ဆရာကြီးနဲ့တကွာဓမ္မမိတ်ဆွေပေါင်းတို့ကိုမင်္ဂလာပါလို့ပမာဏဥစွာနဲ့ခွန်ဆက်တာပါတယ်ဒီနေ့ဟာတာနာတော်နဲ့1564ခုနှစ်မြန်မာတက္ကသိုလ်1382ခုနှစ်ပြည်သူလာဇန်၄ရက်နေ့16ရက်သလ2022ခုနှစ်ဓမ္မစကားဝိုင်းလေးဖြစ်ပါတယ်ဒီဓမ္မစကားဝိုင်းလေးကိုဒါမစတင်ခင်မှာကျွန်တော်တို့အဲဒီမြတ်စွာဘုရားရှင်ရဲ့ပုံတော်ဂုဏ်တော်ညံတော်တို့ကိုပူဇော်ကြော်တော်အဖြစ်နမောတတသုံးညရွတ်ဆိုပြီးတော့ဓမ္မစကားဝိုင်းလေးကိုဖွင့်လှစ်ကြပါစို့ခင်ဗျာနမောတတဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝါတော်အရဟတော်နမတဘုရားဟုတ်ကဲ့မြန်ဒီနေ့စကားဝိုင်းလေးဟာဓမ္မပြုခြင်းမောင်နှင့်မယ်မင်္ဂလာဆောင်ကြမယ်ဆိုတဲ့ခေါင်းစဉ်လေးနဲ့ဒါဓမ္မစကားဝိုင်းလေးပြုလုပ်ကျင့်ပသွားမှာဖြစ်ပါတယ်ဒီစကားဝိုင်းလေးကိုဆရာကြီးမဟာတတ္တမဇောတိကတစားဆရာကြီးဒေါက်တာဦးစိုးလင်းရနေပြီးတော့ဦးဆောင်ဆွေးနွေးတော့မှာဖြစ်ပြီးတော့ panelist များအဖြစ်နဲ့ကိုငင်းချန်းတူမက်ဝင်းလဲလဲအောင်စင်ကာပူဓမ္မလန်းရနေပြီးတော့စီစဉ်ဆောင်ရွက်တော့မှာဖြစ်ပြီးတော့ panelist နောက်တူအနေနဲ့ကတော့ကျွန်တော်တို့ကုဆိုင်ဆိုင်ဝင်းတဲ့မန်နန်ယူအေခေါ်မန်နောက်နောက်တို့မန်လေးတမလန်းကနေပြီးတော့ပါဝင်ဆွေးနွေးတော့မှာဖြစ်ပါတယ်ဒီ MCN moderator အနေနဲ့လည်းဒါကျွန်တော်ဆိုင်ဆိုင်ဝင်းထက်ကနေပြီးတော့ဆောင်ရွက်တော့မှာဖြစ်ပါတယ်ဒီတရားပွဲလေးဒီမစခင်မှာဒီမင်္ဂလာမောင်မယ်ပေါ့နော်ဓမ္မပြုခင်မင်္ဂလာမောင်ဓမ္မပြုခင်မောင်နဲ့မယ်မင်္ဂလာဆောင်ကြမယ်ဆိုတဲ့ဒီကောင်းစဉ်လေးနဲ့ပတ်သက်ပြီးတော့ဒါဆရာကြီးကနေပဲဒီကောင်းစဉ်လေးနဲ့ပတ်သက်ပြီးတော့ဒီအခွင့်စကားလေးကြကြပြီးပါရင်ယူတီလေးစားစားနဲ့ဆရာကြီးကိုဖိတ်ခေါ်ရပါတယ်ခင်ဗျာ။ဟုတ်ပါပါအဖွင့်စကားမပြောခင်ကောင်းစဉ်လေးကိုဘယ်လိုပေးပြတာလဲဆိုတော့နည်းနည်းဟိုကောင်းစဉ်ပေးတဲ့လူတွေကရှင်းပြပါ။ဟုတ်ကဲ့ဆရာအဲကျွန်တော်တို့ဟိုဟာလीခဏနေတော့ရှင်းပြဖို့တော့လှုပ်ထားပါတယ်ဆရာကြီး။အဲဆရာရဲ့စကားလေးကိုအရင်လေးပေါ့နော်အဲဒါဆုံးမစကားလေးအဲ့လိုလေးကြားသိခြင်းလို့ပါဆရာဟုတ်ကဲ့။အဲ့တော့ဓမ္မပြိုးကင်းဓမ္မပြိုးကင်းရဲ့မောင်နဲ့မယ်ရဲ့မင်္ဂလာဆောင်ရမယ်ပေါ့ဘာလို့လို့ဆရာတို့အလေးကျင့်ပေါ့နော်ဆရာစဉ်းစားတာ analyze လုပ်တတ်ရတယ်ဒီကောင်းစဉ်တစ်ခုကိုအပိုက်သုံးပိုင်းခွဲလိုက်တာပေါ့ဓမ္မပြိုခင်းမောင်းနေမယ်မင်္ဂလာဆောင်ရမယ်ပေါ့ဟိုတစ်ခုစဉ်းစားတိုင်းကဟိုအဲ့လိုစဉ်းစားတဲ့အလေးကျင့်လိုချင်တာပေါ့နော်ဆရာတို့အဲ့လိုအလေးကျင့်မစဉ်းဟိုနဲတယ်နဲတယ်လုံးနေမကြဘူးပေါ့ question တစ်ခုမင်းရင်လဲဆရာတို့အဲ့အပိုင်းလိုက်လေးတွေဟိုကအရင်ဆုံးစဉ်းစားလိုက်တာဖြေဖို့မကြိုးစားဘူးဟဲ့လားအဲ့တော့တခုခုပြောမယ်ဆိုမယ်လုပ်မယ်ခြင်မယ်ဆိုရင်ကိုကဒီစဉ်းစားပုံစဉ်းစားနေအရေးကြီးတယ်အဲ့တော့ဓမ္မပြိုခင်းဆိုတာပြိုခင်းဆိုတဲ့ဟာလေးကိုဓမ္မနဲ့တွဲလိုက်တာပေါ့နော်ပြိုခင်းဆိုတာစပြီးတော့ဒီပြိုးထောင်တာပေါ့စတင်ပြီးထောင်ကြတာပေါ့အဲ့တော့ဒီဓမ္မပြိုခင်းဆိုတာဓမ္မတွေကိုမျိုးစေ့ချတာပေါ့နော်အဲဓမ္မတွေကိုမျိုးစေ့ချဒါဓမ္မပြောခဲ့မောင်နဲ့မယ်ဆိုတော့အမျိုးသားနဲ့အမျိုးသမီးပေါ့နော်ငယ်ရွယ်တဲ့မောင်နဲ့မယ်ဆိုတာမောင်နဲ့မယ်တို့ဆိုတာငယ်ရွယ်နှုပြူတဲ့အချိန်ခါလေးပေါ့အဲသူကမင်္ဂလာဆောင်ညမယ်မှာနည်းနည်းပြဿနာရှိတယ်ဆရာတို့ဒီမင်္ဂလာဆောင်ညမယ်ဆိုတာကအဲဆရာတို့လောကလူကတော့ဟိုအိမ်အောင်ပြုကြတာပေါ့ဟိုတယောက်နဲ့တယောက်မင်္ဂလာဆောင်တယ်အဲဒီလိုလောကသဘောမျိုးမင်္ဂလာဆောင်နေလို့ကြလိုက်လို့ရှိရင်ကိုအိမ်တော်ပြုတ်တယ်ပေါ့ယောက်ျားနဲ့မင်္ဂလေယူကြတယ်ပေါ့နော်အဲဒီလိုစဉ်းစားကြတယ်အဲနောက်တစ်ခုကလည်းစဉ်းစားလို့ရတယ်မင်္ဂလာတရားတွေကိုဆောင်ကြတာပေါ့နော်မင်္ဂလာတရားတွေကိုဆောင်ရတာအဲ့တော့ဒီနေရာမှာစဉ်းစားရမှာကအိမ်တော်ပြုတ်တာနဲ့ဒီမင်္ဂလာဆောင်တာနဲ့ပေါ့နော်ဘလို့များဆက်ဆက်ခဲ့လဲဆိုတာလေစဉ်းစားဖို့ကောင်းတာပေါ့အဲ့တော့မင်္ဂလာဆောင်နေဆိုတော့ပထမမိဘအုပ်ထိန်မှုမှာအောက်မှာရှိကြတာပေါ့ဒီဟလာမောင်နဲ့မယ်อ่ะပေါ့เนาะမင်္ဂလာဆောင်တော့အများပြည့်မြမရိုးဟာထုံးစံရတော့မိတ်ကလေးဆိုလဲမိဘတွေရဲ့ဆောင်းရှောင်းမှုပေါ့เนาะဒီသားတွေသမီးတွေကဒီလိုရှိကြတယ်ရှိကြတဲ့အတွက်မိဘတွေဆိုတာကပေါ့เนาะဒီမိဘတွေဆိုတာကိုယ်သားတွေသမီးတွေကိုဆောင်းလျှောက်ထားတာဆောင်းလျှောက်ထားတာဆောင်းလျှောက်တယ်သူကလုံခြုံနေတယ်လုံခြုံနေတယ်ခုအိမ်အောင်ပြုကြမယ်ဆိုတော့အေးဆောင်းမင်္ဂလာဆိုတာကမင်္ဂလာဆိုတာကဘာလဲဆိုတော့မင်္ဂလာဆိုတာအတ္တကုတ္တူတွေပယ်တာကိုမင်္ဂလာ
มิงลาสัวอกุตุริเปไล่แต่ด้วยมิงลาชื่อตระกุตุเวมิงลาสัวกุตุเวมิงลาสัวอกุตุริเปไล่แล้วกุตุกุตุสัวก้าวญูชันนาริไอ้တော့ဒီသာသမီတွေကိုကောင်းကျိုးချမ်းသာဖြစ်အောင်မိဘတွေကစောင့်ရှောက်ထားတာမင်္ဂလာရှိအောင်ဒီသာသမီတွေကိုဟာဒီဒီလိုမင်္ဂလာတို့သားမင်္ဂလာတို့သမီးဆိုမင်္ဂလာရှိတဲ့တို့သားတို့သမီးဒီလိုဒီလိုအဲ့တော့ဒီလိုမင်္ဂလာဆိုတာမိဘတွေကနေပြီးတော့အချိန်ကွာနဲ့ဟုတ်လားအဲဒီမင်္ဂလာရှိအောင်ပေါ့နော်လုတ်ပေးခဲ့တယ်ဒါပေမဲ့အခုကမိဘလက်အောက်ကထွက်တဲ့ခါကျတော့ကိုကိုတိုင်းဒီမင်္ဂလာတရားတွေစောင့်ရတော့မယ်မိဘအချိန်ကွာလုတ်လို့မရတော့ကိုကိုတိုင်းဆောင်ညာရတော့မယ်ဆိုတော့ဒီမင်္ဂလာတရားတွေကိုကိုတိုင်းရွတ်ဆောင်ညာတော့မယ်ဒီနှစ်ဦးနှစ်ဖက်ပေါ့နော်ပေါင်းစည်းကြရတာဒါမလို့မင်္ဂလာတွေကိုကိုတိုင်းဆောင်ရမယ့်အတိတ်ပဲလေပောက်လာတယ်ဒါကိုတိုင်းမင်္ဂလာကိုဆောင်ရတာရင်တော့မိဘအရေးအာဝါဒအောင်မှာမိဘရဲ့ဆောင်ရှောက်မှုတွေနဲ့ကို့မှာမင်္ဂလာတရားချမ်းမြေ့နေရပေါ့နော်ကောင်းကျိုးချမ်းသာတွေဖြစ်နေအခုကတော့ကိုကိုတိုင်းဒီကောင်းကျိုးချမ်းသာတွေကိုဆိုရဲမင်္ဂလာတရားတွေကိုဆောင်ရွက်ရမယ်ဆိုတဲ့ဒီလိုအတိတ်ပဲလေရတယ်အဲဒီဒီဟာကြောင့်မို့အကြောင်းမလို့အဲမင်္ဂလာဆောင်တယ်ဆိုတာကိုကိုတိုင်းမင်္ဂလာတရားတွေကိုစောင့်ရှောက်ရတော့မယ်ပေါ့နော်အဲဒီအတိတ်ပဲကိုလည်းရုံးကန်ရတော့မယ်မင်္ဂလာကိုကိုကိုမင်္ဂလာတရားတွေနဲ့ပြည့်အောင်အကုသိုလ်တွေကိုအဲပယ်ခွာနိုင်အောင်ပေါ့နော်ကိုကိုတိုင်းအဲ့တော့အဲဓမ္မအပြိုကင်းမောင်းနေမယ်မင်္ဂလာဆောင်ရမယ်ဆိုတာကကိုကိုတိုင်းနဲ့မင်္ဂလာတွေဆောင်မယ်နောက်ကိုကမွေးဖွားလာတဲ့သားသမီးယေရနာတွေကိုလည်းဓမ္မလက်ဆင့်ကမ်းမှာပေါ့နော်သူကအဲ့တော့ပြိုကင်းနေလဲသူတို့ပြိုးကြမယ်အဲ့တော့အဲ့တော့ကိုကိုရိုင်းသားသမီးမရှိရဲ့လူတွေကြလဲကလေးတွေကိုတင်ပေးပေါ့ပြိုကင်းလက်ဆက်ကံပေါ့တူတွေတူမတွေဟာလာအဲ့တော့အဲဒီဓမ္မပြိုကင်းဆိုတာကိုယ့်ရဲ့မျိုးဆက်သစ်တွေပေါ့နော်အဲဒီသားသမီးအရွယ်တွေကိုကျွန်တော်တို့ကဓမ္မတွေကိုလက်ဆက်ကံနဲ့ပြုစုပြောတော်ပေးတယ်ပေါ့နော်အဲ့တော့ကိုကိုရိုင်းနဲ့သားသမီးတွေရလာတဲ့အခါမှာဒီသားသမီးတွေကိုကျွန်တော်တို့ကဓမ္မအမွေတွေကိုလက်ဆက်ကံဖို့ဓမ္မပြိုကင်းနေပေါ့နော်စောင့်ရှောက်ရတယ်လို့ကျွန်တော်တို့စောင့်ရှောက်ကြရမယ်ဒါကြောင့်မလို့ဒီကောင်းစဉ်တွေကဓမ္မပြိုကင်းမောင်းနေမယ်မင်္ဂလာဆောင်ရမယ်ဆိုတာကိုကိုတိုင်းလက်မင်္ဂလာတရားတွေကိုရှိအောင်ဆောင်မယ်နောက်ကိုယ့်ရဲ့မျိုးဆက်သစ်တွေပေါ့နော်သားသမီးမြေးမြစ်တွေကိုလည်းလက်ဆင့်ကမ်းမယ်ဆိုတော့အဲဆရာတို့ရဲ့ဟိုရည်ရွယ်ချက်ကောင်းစဉ်လေးနဲ့လည်းဖတ်မိသွားတာပေါ့နော်အဲဒါကြောင့်မလို့ဆရာကဒီဓမ္မပြိုကင်းမောင်းနေမယ်မင်္ဂလာဆောင်ရမယ်ဆိုရဲကောင်းစဉ်လေးနဲ့ပြောမဲ့လူတွေကြီးလာကြတော့လဲဟဲ့လားဆိုင်းဆိုင်းနဲ့နောင်နောင်ငင်းညံနဲ့လဲလဲအောင်လာတော့ဟိုလောကလူကတော့မင်္ဂလာဆောင်ပြီးသားပဲဓမ္မအဲ့ဒီဆောင်ဘူးလားအဲ့တော့မင်္ဂလာနှစ်ခါဆောင်ပါပေါ့ဟုတ်လားအပြုတ်ပေါ့လောကမင်္ဂလာဆောင်ပြီးအခုကနေ့ကဘာလို့ဆိုဓမ္မမင်္ဂလာဆောင်ပါအဲ့တော့လက်ဖွဲ့လေးပါလေပေးကြလိုက်ကြအောင်ပေါ့ပြီးလက်ဖွဲ့ပေးဖို့ကလည်းမမေ့နဲ့အဖွဲ့တွေအော်အဲ့လက်ဖွဲ့မပေးလို့ရှိရင်မင်္ဂလာဆောင်ပြီးလက်ဖွဲ့မပါဘူးဖြစ်နေဦးပဲအော်ဓမ္မလက်ဖွဲ့ပေးလိုက်ကြအောင်အော်အဲ့လိုလေးတွေပေါ့နော်မြိုင်မြိုင်ဆိုင်ဆိုင်ဟလာဒီမင်္ဂလာတွေကိုဟလာဆိုကြားမှာဖြစ်ပါတယ်ကဲဟုတ်ပါပြီကိုဆိုင်ရေးဆက်ပြီးတော့နားထောင်ကြအောင်လို့ဘလို့မင်္ဂလာဆောင်ကြပါလဲဆိုဒီအတွဲနဲ့တွဲပေါ့နော်အဲ့တော့ဗိတ်သိဆရာလုံးတွေကခေါ်ဦးမှာဆိုင်ခဏလေးနော်ဟုတ်လားဗိတ်သိဆရာမကြီးလာဆရာကတော့ဆရာပါပဲလို့ဆရာကလေညံကြည့်ပြီးမိဘဖြစ်တဲ့အတွက်ကြောင့်တို့သားသမီးတွေရဲ့ယင်ထဲကိုဖောက်ဝင်တာအမခံဆရာပါပဲလို့နောက်သားသမီးတွေကလည်းဆရာကိုတကယ်ကိုယ့်ရဲ့မိဘမကချစ်ခင်ကြတဲ့အတွက်ကြောင့်ဆရာယင်ထဲဖောက်ဝင်ပြီးတော့ဒီကောင်းစဉ်လေးကိုရွေးခဲ့တာမဟုတ်ဘူးလားကိုဆိုင်ရင်ဟုတ်ပါတယ်ဆရာမကြီးဆိုင်ဆက်လက်ပြီးတော့ပြောပြပါသေစွတ်တမရဲဆရာကြီးကျွန်တော်တို့ဒီခုနေတဲ့ဘောပေါ့နော်ဆရာကြီးကမင်္ဂလာကိုဒါမင်္ဂလာဆိုတာအကုသိုလ်ပေတာဆိုတာလေးကိုပြောပြီးကြတဲ့ဘောလीဒီဟာလေးမင်္ဂလာလေးရဲ့အသေးပဲလေးကလည်းအရန်ကိုလေးနဲ့လာပါတယ်အဲ့မှာလဲဒါကျွန်တော်ဒီမင်္ဂလာဓမ္မပြုခင်းမောင်းနေမယ်မင်္ဂလာဆောင်ကြမယ်ဆိုတာလေးဒါစဉ်းစားမိပုံလေးကိုဒါတင်ပြပြသေးတယ်အဲ့မှာလဲပေါ့နော်ဆရာကြီးရဲ့ကျွန်တော်တို့ကကျွန်တော်တို့ဟာခုပေါ့နော်ဒီမောင်းနေမယ်တို့အကြောင်းကားဝင်ပြုံးမန်းကိုစင်ပေါ့နော်မင်္ဂလာပါဆရာမညီညီညာညာနှုတ်ဆက်ကြပေါ့ဒီတရားလေးကခေါင်းထဲကိုပြီးဝင်တယ်ဩမောင်နေမယ်ဆိုတာလည်းပါတယ်မင်္ဂလာဆိုတာလည်းပါတယ်ပေါ့အဲ့တော့ကျွန်တော်တို့ဒီဟာပေါ့နော်ဒီငယ်စင်ကလေးကိုကတော့မင်္ဂလာဆိုတာလေးနဲ့ဒါကျွန်တော်တို့ကဟိုဒီစကားလေးကိုခဏခဏတော့ကြားနေရတယ်သိနေရတယ်ပေါ့နော်တို့တူပဲကျွန်တော်တို့ဟိုကြီးလာတော့လည်းမင်္ဂလာဆောင်ကြတယ်ပြီးကြတော့မင်္ဂလာဆိုတဲ့စကားဟာတော်တော်များများတော့ကြားသိပြီမဲ့ကျွန်တော်တို့တကယ်အတိတ်ပဲပေါ့နော်ဒါမင်္ဂလာအတိတ်ပဲအပြည့်နဲ့ကျွန်တော်တို့ကဟိုမသိခဲ့ကြပါဘူးပေါ့နော်အဲ့ခါမှာဟိုဘာဖြစ်လဲဆိုတော့ဟောမင်္ဂလာလို့ဒါစကားပြောနေတယ်မင်္ဂလာရဲ့အတိတ်ပဲကိုလေးနဲ့ဒါမသိခဲ့ကြဘူးပေါ့အဲ့မှာမှ
ဟုတ်ဟိုပြန်စဉ်းစားမယ်ဆိုရင်လည်းကျွန်တော်တို့ဟာဒါသစ္စာဘုရားရှင်ပွင့်ထွန်းပေါ်လာမှဒါလင်ဒီမင်္ဂလာဆိုတဲ့အသေးပေကိုတိချာတိရတယ်အဲ့ဒါကိုမှဒါဆရာကြီးကနေပြီးတော့ကျွန်တော်တို့ဒီဓမ္မပြုခြင်းတဲမှာပေါ့နော်ဒါမင်္ဂလာပါဆိုတဲ့ကြပြလေးကဟိုအရန်ကိုကလေးလေးတွေလဲပေါ့နော်အရန်ဟိုမှတ်မိတယ်လို့ပေါ့နော်ဒါလေးကလည်းဘယ်ကူရှင်းလင်းပြီးတော့မင်္ဂလာရဲ့အသေးပေအပြည့်ဝကိုပေါ်ဆောင်တာပေါ့เนาะအဲ့မှာမင်္ဂလာပါဆိုတဲ့ဟာလေးကလောဘစွန့်တာမင်္ဂလာမုံမျက်ကုတူပါလောဘတွေကိုပယ်လို့သွားနိဗ္ဗာန်ရောက်စေတာပေါ့เนาะဒေါသတွေကိုဒေါသစွန့်တာမင်္ဂလာမုံမျက်ကုတူပါဒေါသတွေကိုပယ်လို့သွားနိဗ္ဗာန်ရောက်စေတာပေါ့မောဟစွန့်တာမင်္ဂလာအဲမောဟစွန့်တာမင်္ဂလာအမောဟစွန့်တာမင်္ဂလာမုံမျက်ကုတူပါမောဟတွေကိုပယ်လို့သွားနိဗ္ဗာန်ရောက်စေတာပေါ့အော်ဒါလေးကဩလောဘဒေါသမောဟကိုစွန့်တာလေးကဒါเนาะဒါဒီအကုသိုလ်ပယ်လို့မင်္ဂလာလေးလဲဆောင်လိုက်တာဆိုတာကိုဒါဆရာကြီးဒီလိုမျိုးအတိတ်ပဲလေးဟိုဖွင့်ပေးလိုက်မှဒါလေကျွန်တော်ဩမင်္ဂလာဆိုတာတော်တော်ကိုဟိုအတိတ်ပဲရှိတဲ့အားလေးပါလားပေါ့เนาะအဲ့မှာမှာဩကျွန်တော်တို့ကအရင်တော့တော့ငယ်စဉ်လေးကမင်္ဂလာမင်္ဂလာလို့ပြောနေမယ်မင်္ဂလာတကယ်တမ်းမဖြစ်ခဲ့ပါဘူးဆရာကြီးရဲ့အခုကျတော့ဘာဖြစ်လဲဆိုတော့ဓမ္မပြုခင်းမှာရှိတဲ့မောင်နှမယ်တွေပေါ့နော်မောင်နှမယ်ဆိုတော့ဒါကလေးလေးတွေရင်သွေးငယ်လေးတွေကိုလည်းပြောတယ်လို့ပေါ့သူတို့ကလေးလေးတွေဟာဒီသူတို့ရဲ့သက်ဆိုင်ရာပေါ့နော်ဒီဓမ္မဒီတင်နန်းလေးတွေကိုတက်ပြီးတဲ့အခါမှာသူတို့လေးတွေအကုသို့စွန့်တဲ့ဟာလေးတွေကိုကျွန်တော်တို့ကကြားတော့အော်သူတို့လည်းမင်္ဂလာရှိလိုက်တာပေါ့သူတို့ကကျွန်တော်တို့တင်ကြားရတဲ့ဆရာဆရာမတွေမှလည်းအော်မင်္ဂလာရှိလိုက်တာပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီတတသမီးလေးတွေကိုစေတနာလေးတွေနဲ့နော်ဒါလုပေးနေပြီးတော့ကျွန်တော်တို့ရဲ့ဟိုကိုပိုင်အချိန်လေးဒီဟာလေးကိုလောဘတွေစွန့်ပြီးတော့ဒီပေါ်မှာလုပ်နေတော့အော်ဒါလေးကလည်းမင်္ဂလာလေးပါလားပေါ့သူတို့ကတတမီးမီးတို့ကနေပြီးတော့ပြောပြီးတော့ဘေးကဟိုမိဘတွေကလည်းဒါလေးကိုကြားသိပြီးတော့သူတို့ကိုယ်တိုင်ကလည်းဒီဟာလေးပုံမှာဓမ္မလေးပုံမှာပေါ့နော်တိလာတော့အော်မင်္ဂလာလေးမိပါလားပေါ့နော်အဲ့တော့ဟိုအားလုံးဟာမင်္ဂလာလေးတွေနဲ့ဆက်ဆက်သွားတာဖြစ်တဲ့အတွက်ပေါ့နော်ဒါဩဒါဆိုရင်လည်းဓမ္မပြုခင်ကဒီမောင်နှမမေတို့အပါဝင်ကျွန်တော်တို့ဆရာဆရာမတွေမောင်နှမမေတွေကဓမ္မဒါဆရာကြီးရဲ့ကျေးဇူးကြောင့်အခုနားဆင်နေရတဲ့ဒီဓမ္မမိတ်ဆွေတွေကရောအကုန်လုံးကမင်္ဂလာပေါင်းနဲ့ပြည့်စုံနေတယ်ဆိုတဲ့အသိပဲလေးနဲ့ဒါကျွန်တော်စဉ်းစားပြီးတော့ဓမ္မပြုခင်မောင်နှမမေမင်္ဂလာဆောင်ရမယ်ဆိုတာလေးကိုဒါခွင့်လက်တာဖြစ်ပါတယ်နောက်ရောဒီဟိုပါနော်ဒီဓမ္မပြုခင်မောင်နှမမေမင်္ဂလာဆောင်ရမယ်ဆိုတာလေးကိုဒါအချက်အသိပဲလေးဖွင့်အားပေးသူတွေ။ဩဆရာကြီးနဲ့တကွာဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါရှင်။အတန်လေးကြားလာမသိဘူးရှင်။ဟုတ်။ကြားပါတယ်။နောင်နောင်ကြားပါတယ်။ဟုတ်ဓမ္မပြုခင်းမောင်နဲ့မယ်မင်္ဂလာဆောင်ကြမယ်ဆိုတဲ့အတိုင်းပဲပေါ့နော်။ဒီနေ့မင်္ဂလာဆောင်ကြမယ်ကျမတို့မောင်မယ်ဆောင်ရဲနှစ်တွဲလေးကိုဒါမြများလေးလည်းလက်ဖွဲ့ကြပါလို့ပြီးလို့ဆိုပေါ့နော်။လက်ဖွဲ့လည်းစိတ်မဆိုးပါဘူးလို့ဒီဓမ္မပြုခင်းမောင်နဲ့မယ်မင်္ဂလာဆောင်ကြမယ်ခေါင်းစဉ်လေးကတကယ်ကိုအထိပယ်အရန်ပြေဝပါတယ်။အဲ့ဒါလေးဘာလို့ဆိုတော့ဒီသွားလို့တွေပေါ့နော်ဒီဓမ္မပြုခင်းကလေးငယ်တွေကိုစာသင်ပေးတဲ့အချိန်မှာဆရာရဲ့ကဗျာဖြစ်တဲ့ဒီမင်္ဂလာပါကဗျာလေးပေါ့နော်အဲ့ဒါလေးကိုလည်းသွားလာလဲမကြမကြရွတ်ရတယ်ကလေးတွေကိုလည်းရွတ်ပြတယ်ရွတ်ပြရင်ရွတ်ပြရင်လည်းမှကိုယ်တိုင်ပြန်လှည့်ပြီးဆင်ញင်လိုက်တဲ့အချိန်မှာအော်တအားကိုအဓိပ္ပာယ်ပြေဝတဲ့ဒါကဗျာပဲပေါ့ကဗျာဆိုတာတဲ့ဒီမင်္ဂလာဆိုတဲ့စလုံးနဲ့လည်းအများအရင်ကြီးကိုအဓိပ္ပာယ်ပြေဝိုက်မှာဆရာရှင်းပြလိုက်တဲ့အချိန်ညမှာဒါပုဗ္ဗရမကိုဒါနားလည်လာခဲ့ရတယ်အဲ့ဒါပါလဲဆိုတဲ့အချိန်ကကျမတို့ကဟိုလူငယ်တဘာဝမင်္ဂလာဆောင်ရတယ်မင်္ဂလာဆောင်ရတယ်အရင်တော့ဒီမင်္ဂလာဆောင်လိုက်ရပါမလဲမသိမင်္ဂလာဆောင်လဲဆိုရဲစကလုံးတော့တုံးလိုက်တာပေါ့ဒီနော်အော်အခုဆရာကပြောဖိုင်းနဲ့မှာဆင်ရင်မိတာအော်ဟုတ်တာပေါ့ဒါမင်္ဂလာဆောင်ရတာပဲဘာလို့လဲဆိုရဲစကကျမတို့လူငယ်တွေတဘာဝဟိုချစ်ကြိုက်ကြတဲ့ချိန်မှာအဲဘာဖြစ်ဖြစ်ပြောလူငယ်ဆိုတာလွတ်လပ်ချင်ကြတယ်เนาะလွတ်လပ်လပ်နဲ့ပုံစပေါ့เนาะအနောက်ဖက်ကင်းကင်းနဲ့နေချင်များတဲ့ဒါစိတ်လေးတွေတော့ရှိကြတယ်အဲဒါပေမဲ့တောင်နဲ့တောင်ဟိုပေါ့เนาะချစ်ချင်းမြတ်တိုင်းနဲ့ဆက်လာတဲ့ချိန်မှာကျတော့အဲဟိုပေါ့เนาะကိုကမင်းကိုယူပြရလက်ထပ်ပြရစေဆိုတဲ့ချိန်မှာအဲ့တော့လက်ထပ်ပြရစေဆိုတဲ့ချိန်မှာအရင်တော့တမန်ကရှန်ကပဲပေါ့เนาะခုမင်္ဂလာပါကဗျာလေးနဲ့ချိန်လိုက်တဲ့ချိန်ညမှာအာတကယ်မင်္ဂလာရှိတာပဲဆရာလည်းကျေးဇူးများကြီးတင်တယ်ဘာလို့လို့ဆရာဆရာဟိုပေါ့เนาะမင်းကိုလက်ထပ်ပြရစေလို့ဆိုလိုက်တာ ਨੇ သူ့ရဲ့တကူကြီးလွတ်လပ်ချင်တဲ့လောဘခုနပြောနေပေါ့နော်သူရှာဖွေတဲ့ဟာဆိုတကယ်ဆိုလွတ်လွတ်လပ်လပ်တယ်သူကလည်းသူအပူပင်ကင်းကင်းနဲ့ဒါတုံးမဲ့ဖြုံးမဲ့ဆိုရင်လည်းရတယ်ဒါမဲ့မဟုတ်ဘူးအဲဒါမင်းကိုကိုတတလုံးရှာကြွေးပါမယ်ဆိုတဲ့အချိန်ကဒါစေရနာလေးကလည်းပါလာသေးရဲ့သူရဲ့လွတ်လပ်ခွင့်လောဘလေးကိုလည်းသူကစွန့်လိုက်သေးတယ်ဆိုတော့ဩဒါမင်္ဂလာမီတယ်ဆိုဟုတ်တာပဲအထူးနည်းလူကောင်မင်းကျမရဲ့ဆိုလလလပပကြွကြွမမော့လေးနေနေတာပေါ့နော်မင်းကိုလက်ထပ်ပြစေဆိုလိုက်တဲ့အချိန်ကျတော့ဩဒါသူရဲ့စေရနာအားကြီးတဲ့အချိန်ကျတော့ကိုကလည်းဟုတ်ခဲ့ပါရှင်ပေါ့လက်ခံလိုက်မိသွားတာပေါ့နော်အဲလက်ခံလိုက်မိတဲ့အချိန်ကျတော့ကိုကလည်းဘာလို့ပါလို့ဆက်လိုက်ရလဲဆင်ကိုကလွတ်လွတ်လပ်ကြွကြမမလလပပနေခြင်းနဲ့ကိုရဲ့စိတ်လောဘစိတ်ကလေးကိုဆက်လိုက်တယ်လို့သူတို့ပေါ်မှာကြောင့်လေကိုကဘာပဲပြောဒါအိမ်တော်ပေါ့နော်အိမ်တော်ရတာပြုတ်လိုက်ပြီဆိုတာနဲ့ဘာပြောမင်္ဂလာတရားနဲ့အညီပါလဲဆိုကြသူတို့ပေါ်နမခံတဲ့နေစဉ်ဆောင်းတမှုတရားစပေါ့နော်ကိုရဲ့ဒီတကူကြီးလွတ်လပ်မှုကိုဒါဆွတ်လွတ်တယ်လောဘကိုဆွတ်ပြီးမှသူတို့ပေါ်မှာစေနာမေတ္တာတရားရင်လည်းကိုကဒါအပြန်အလှန်လေးတွေဒါ
สาวชาวเป็ดพิจารณ์ไปเนาะอ๋อดารีเล่มิงลามีเดียสว่าเขาทำไปยังว่าดารีเรียลว่าสนาวาลาดารีเรียเซนนาลีเรียวาลาสจะซีมากกว่ามาเช็คเข้มีดาเลยอันนั้นมาเวชเนี่ยคุเสียยังมิงลากับยาลีอยู่ช่วงนี้คลีริวซาดินบีเนี่ยมาดารีริวเซนเนเซนลามีเดียเราอ๋อดาเด็กเอกูไปเนาะยังว่าเราตั้งมาตะคามิงลาสาวเนี่ยลูกไปทิ้งให้เราว่าไม่เลยเออคุจะรอเสียกับยาลีเนี่ยเลยนี่เนี่ยมาจะมาในไรในไรมิงลาสาวลูกสาวมันไปสามีดับชินีวาลาสุดาลิวตีลาเกียร์อะไรพวกเนาะไปเล่ารู้คนยิ่งโน้บลูลิมยามิงลาสามชินีสามีเอาไปปีบ่าวใช่แล้วเนาะเอ๊ะคู่มาแบบที่มิงลาสาวเนี่ยสุดที่เบลีอุลิพี่พี่ว่าลิลินันเนี่ยตีตัวละยังน้องว่ากูรีอารมณ์ยิ่งมาตีเกี่ยวกันเนาะอ่ะที่มิงเลสว่าเลยที่มิงลาสาวแต่มาตะขาบพี่ลูกเชนเลยที่อารมณ์มวยเนี่ยมิงลาเกมโอนแต่มิงลามิงลาไอ้สาวกูเรียเทเลตัวเนี่ยแต่แกได้ไปไม่ตีแกทีเสียเย่ดีมิงลาว่ากันยาเลี้ยกูคลีดิวเต็มไปเมื่อสุรมากูว่าไอ้มิงลาสุดเลยได้ไปเลี้ยกูชาจีเอ็คาจารมาดีมิงลาสุดเลยสกาลีเอ็ได้ไปก็มาเก้าหมู่กูเป็ดเพี้ยเช่นเนี่ยไอ้ลูกสาวเสียอีเปียวเดลูเว่บ่เนาะดีอากูโดเป็ดลูกกูโดมีเลยดีมาเก้าหมู่เลยเป็ดไล่ลูกเก้าหมู่ยาวเลยสุราดีฮามิงลาสุราตีละไอ้ลูกได้ไปพี่ว่าเรื่องมิงลาโกตีลายอะไรด้วยกูมิงลาสาวน้องอ่ะเฉลี่ยตัวเบี้ยเย็นดีฮาลูกเบี้ยเบี้ยแต่ยายบอกว่าไปแล้วไปแล้วไปเลยดีกูดีเจ้าพี่เอ็งข้าจะรออย่างโอ้ยมาพี่เปลี่ยนพี่มิงลาสาวจ้าเราบอกตัวเล่นเนี้ยสุดแล้วกูเรียกมิงลาหน้าเป้เลยอย่างอ่ะยังคงตัวเป้ลอยก็ตัวเป้บอกอันนี้ลอยก็เป้มากูว่าตัวเล่นข้าจะรอตัวเจ้าบีบีเช่นเปลี่ยนว่าพี่มิงลาสาวในข้าจ้าตัวตัวยังคงเจ้าไม่ยอมด่าจ้าอีกเลยยังว่าพี่เปลี่ยนไม่ยอมด่าจ้าไอ้มาลาเนี่ยไม่สวยเลยท้องแต่ไหนวันเนี่ยท้องแต่ไหนสาวกูดีดีตัวเช้าวันเนี่ยมาไม่ได้จีสาวพี่ลาเนี่ยเปรี้ยแต่ไอ้แค่ช่วยไม่ได้วะเนาะไอ้เช่นว่าตัวไอ้มาลาเนี่ยตัวตั้งเงินเนี่ยเนี่ยสกายพังเพื่อตัวไอ้โมเดลมาตั้งเงินเนี่ยสกายตัวพี่กูว่าไม่ได้เลยมาตัวตั้งแค่เดียวเท่าอยากขมายาเราตัวไลฟ์เราไม่สบายวันตอนเดียวว่าอยากกระดิ่งนี่เลยอยากขมาเลยตัวเชื่อเพื่อนเป็นแม่เนี่ยไอ้น้องมาเห็นชะได้ซีเจโอ้ดีลมิวมาจุ๊ยไล่ดามิวมโหเป็นเลยซีโอ้ซีตันไหนเนี่ยตัวยีนี่นี่นี่ถือถือเชื่อจุ๊ยจ่ายปงจามิวก่อนกูว่าเราแม่เนี่ยเทมากูเย่อะพี่มีเนี่ยน้าพี่กูปลาไหลอ่ะโดยตัวตมีประกาศเลยนะกูว่ากูเรียลเลยเอาไว้ก่อนนะอะไรอยู่อันนั้นไอ้ชายน้องเราก็ยังใส่เดซูบ่เนาะแต่แกโอ้โหมิงลาสาวเนี่ยโอ้อดีตไปเลยพี่พี่ว่าวันนี้มีชาเก็บบ่าวโลโก้เลยไอ้ตัวมันตีเก็บบ่เนาะมันตีเก็บอะไรมีเลยมิงลาสาวเนี่ยใช่ไหมใส่เดซูเนี่ยบ่ตัวจีไรมันตีไม่ใช่ตัวเราแบบมาแบบตีตัวของมันสกายตบอยู่อันนั้นอะคุณโลมิวมิงลาสาวเนี่ยอดีตไปเลยตีอะไรมิงลาเปลี่ยนสาวเองก็มามิงลาเปลี่ยนสาวเปียซาวมั้ยซื้อแล้วดีลูนี่แหละไปซาวมาแล้วดีไอ้เหยหลูเนี่ยไปเปียซาวมาแล้วเนาะถ้าเป็นแม่เลยอะคูดีเสียอีเจซูเนี่ยเสียตื่นไปได้เจซูเนี่ยดียุคดินั่นนี่ဆိုတာအချိန်တိုင်းအဟောင်းနေချုပ်ပြတ်ပြီးတော့အစ်စ်တွေစားထိုးနေဆိုမင်္ဂလာပြန်ဆောင်ဝင်မဲ့လဲဒီငိမ့်ချမ်းသူပြင်မဲ့လဲရုံနဲ့အစ်စ်စ်ကြီးတွေနဲ့အချိန်တိုင်းမင်္ဂလာတွေဆောင်နေလို့ရပါတယ်ပေါ့နော်အဲ့အနေတကယ်တော့လေအခုဒီဓမ္မပြုခင်းလေးကိုရောက်လာရင်ဓမ္မပြုခင်းမောင်နဲ့မယ်လေးအဖြစ်အာမင်္ဂလာတွေဆောင်ရတဲ့အကြောင်းရင်းရတော့လေအောင်းသွယ်တော့ကတော့မတ်မော်ပေါ့နော်အဲအနောက်မှာတော့အခါတော်ပေးနေရှိသေးတယ်အာအောင်းသွယ်တော့မတ်မော်တရက်ညဘက်ဖုန်းခေါ်လာပြီးတော့ညီမရေဒီဓမ္မပြုခင်းသင်တန်းလေးရဒီ November batch လေးရစနေပြီအဲ့ချိန်ဒီ December batch မှာကဟိုစင်ကာပူကကလေးတွေလည်းပါတယ်ဒီအာတခြားဟိုinternational school อ่ะคลีเลยไปแล้วสอดิซิงกูบักก็คลีเนี่ย culture นี่ติดอย่างรู้คลีเนี่ยไอ้สิ่งนี่ใส่ท่านี่ติดอย่างรู้ดิซิงกูธรรมลันก็ตะชู่ฤกู volunteer ဖြစ်เนี่ยjoin ไปไหนมะล่ะสู่แม่หมอเมล่ะไอ้เฉยมากูก็ซင်းซ่าอ๋อคลีฤกูตะค้ามาเลยซ้ําไม่ตินปูปะเนาะพี่ก็เลยกูเนี่ยอลุกก็เลยอลุกมาเลยญาเป็ดสู่เลยตะค้าฤเปลี่ยนออกดาโมชุบเลยไอ้อูแล้วอลุกดิแล้วปาปาล่ะ report ดิบายสู่ไอ้จะมาลุกดาปะเนาะไอ้เหมือนสอเฮ้ผิดป่ะมะล่ะไม่ติดปอအဲ့နည်းကွာနောက်နှစ်ကြိုင်လဲတမီးကြီးကဟိုဟာအရေးကြီးတဲ့အတန်းရောက်နေပေါ့နော် primary six ဆိုခလေးကိုအချိန်ပေးဦးမယ်ဆိုစဉ်းစားမမော်ချက်ချင်း reply မလုပ်နိုင်သေးတဲ့အချိန်မှာ
นี่ฉันว่าอาเบน่านี่งอกคะแนนได้แล้วมาหมอเลยจนกูญีเมเลยอ่ะจนดิเชนซันซันเราเสร็จด้วยไล่ป่าวมั้ยเค้าเนี่ยสมมุติว่าอาวินเปียวอ่ะนี่เว้ยยาวนอกสะดงป่าละเว้ยน้องๆเองยาวนอกสะดงป่าละสะดงนอกยาวนอกป่าละยาวนอกสะดงป่าขึ้นอ่ะมั้ยไอ้ยาวนอกสะดงป่าเนี่ยอาจารย์ก็เลยอีเย็นตะคอกก็เลยมะเล่นมาโหมันไอ้ชิ้นตะบักก็เลยเปียวผู้ว่าเลยมะเล่นรู้ดิปราหิตโรงงานนี่ป่ะเนาะผู้ตัวเผยเลยมาดินาเกะคลีดิปัญญาเยท่องปั่นลงอ่ะไอ้เฉยนัวแหละไอ้ลูกเว้ยตัวอ่ะชื่อซงอ่ะนี่อ่ากรุ๊ปมามีตินมาဆိုလို့ရှိရင်သူအရှိအနေအောက်ပေါင်းအရင်တန်တန်နဲ့ဟွာလုံးမယ်ဒီဟာလုံးမယ်ကျွန်တော်တွေဒီလိုဒီလိုအာ तू ကတော့အပြောကတော့ရွှေမန်းအရှိအနေပြောပါမလဲအနောက်ကနေစရင်နေလိုက်လို့အဲ့လိုမျိုးပေါ့နော်အာဒီတစ်ခေါက်ကြတော့လဲဟာ तू ကလည်းအခုတစ်ခါလဲလုံးပြန်ပြီပေါ့နော်အဲ့လိုမျိုးဟာအဲ့လိုကျွန်တော်ပြောရတယ်လေနော်နော်ဟာအကြောင်းရှိတယ်ဗျဘာလို့လဲဆိုတော့လေဟာနေပထမဆုံးစားတွေ့တဲ့အချိန်မှာတီးခွင့်ရတဲ့ဒီကုသိုလ်အကုသိုလ်ဆိုတာလေးစကလေးကုသိုလ်အကုသိုလ်ဆိုတဲ့စကလုံးလေးပဲနော်အဲ့လေနဲ့တင်ကျွန်တော်ကအများကြီးကောင်းလဲသွားတာဒီဘဝပေါ်ခံယူတဲ့ပုံတွေဒီလုပ်ငန်းခွင်မှာထားတဲ့သဘောထားတွေမိသားစုပေါ်ခံယူပုံတွေဒီကျွန်တော်စိတ်နေစိတ်ထားတယ်အများကြီးကောင်းလဲသွားတာအဲ့ခါကျတော့ဆရာကလည်းအရင်ကျေးဇူးတင်တယ်ဒီအများရန်လဲပေါ့နော်အဲ့တော့စိတ်ထဲမှာလည်းဟိုဆရာကျေးဇူးဆက်နိုင်ဖို့အများရန်ဆန္ဒရှိတယ်ဒါမှမဟုတ်ကိုရီးယားလည်းဒီဟိုကလေးတွေတောင်းဝန်ရှိနေသေးတော့ပေါ့နော်ဒီကျွန်တော် ultimate dream ပေါ့နော်အမြင့်ဆုံးဆန္ဒပြောရဆိုလို့ရှိရင်ဒီကလေးတွေဝန်ထုတ်လွှတ်ချနိုင်တဲ့နေကြလို့ရှိရင်ဆရာနောက်လိုက်ပြီးတော့ဆရာလိုရာတွေအကုန်လိုက်ဖြည့်ဆည်းပေးမယ်လို့အဲ့လိုဆန္ဒထားတာပေါ့နော်အဲ့ဒါတော့ဖော်ရပြီအဲ့ဆင်ဟာဟုတ်တယ်ဟုတ်တယ်ဘုရားအဲ့ဒါမလဲအဲ့ဒါမလဲဝမ်းသာတာရေမတူတူတယ်ဆိုတာလေဟိုကိုညာကြီး give promise keep promise နော်ဆရာကြားပါပြီနော်ဟုတ်ပါပြီဒီဆရာကြီးဟာတတူရတူတငယ်ချင်းလေးတွေနောက်တစ်ခုကလည်းဒီကျွန်တော်တို့ဒီဟာပေါ့နော်ဒီ single မှာဒီ covid ကြောင့်မလို့ဒီ online discussion လေးစလုပ်တော့ဒီဟို monthly ကနေမှာဟာជីជីတူတူရဲ့မအနီးရဲ့ဟိုအများတန်းဝင်ပြီးတော့ support လို့မျှဝေပေးတယ်ခင်ဗျာအဲ့မှာတည်ရတာလေမန်နီယာတို့ကဒီကလေးလေးတွေလို့ဆိုလို့ရှိရင်သူဟိုဓမ္မအသီးလေးပြောပြပေးတယ်ပေါ့နော်အဲ့ဒါကြောင့်အရင်အားကြတာ။အော်ဓမ္မမျိုးလေးလည်းလုံးလို့ရပါလားပေါ့နော်။အဲ့ဒါကြောင့်ဟိုကိုကိုရိုင်းကလည်းဒီဓမ္မအသီးတွေမပြည့်ဝသေးဘူးဆိုပေမဲ့ကိုနားလေတလောက်လေးတော့အများနဲ့မျှဝေပေးဖြစ်တာပေါ့နော်။ဒီအလုံးမှာပဲဖြစ်ဖြစ်ဒီတငယ်ချင်းတွေပဲဖြစ်ဖြစ်အများနဲ့မျှဝေပေးဖြစ်တယ်။နောက်ကလည်းပြန်တွေးကြည့်တော့ဒီကျွန်တော်တို့ဒီအသက်35နှစ်ကျော်မှတည်ရတဲ့ဒီဆရာရဲ့ရိုးရိုးရှင်းရှင်းဓမ္မလေးတွေပေါ့နော်။ဘဝတည်းရအောင်ကျင့်သုံးနိုင်အောင်သင်ပေးတာလေးတွေကဒီလောက်တော့အကျိုးရှိရဆိုလို့ရှိရင်လို့ဒီကလေးလေးတွေငငယ်ရရသာတိခွင့်ရမယ်ဆိုလို့ရှိရင်ဘလောက်များအကျိုးများလိမ့်မလဲပေါ့နော်အဲ့တော့စိတ်ထဲမှာအမြဲရှိနေရတာပေါ့နော်အဲ့လိုနဲ့ဒီကျွန်တော်ရက်ဆွဲတော့မမှန်ပြီးတော့ဒီလူကြီးရဲ့ discussion မှာပြောကြတော့ဒီဟိုဒီလူကြီးရဲ့ dramatic discussion ဆိုတော်တော်များများဖိုးဖိုးလိုက်တဲ့တန်ရအတွက်ထုတ်ပိုက်ဖို့ကြိုးစားနေကြတာပေါ့နော်အဲ့ချိန်မှာဒီ anti တယောက်ကကြတော့ပြောတာဟာသာသနာတော်အတွက်နိုင်ငံနဲ့လူမျိုးအတွက်ဘလို့ပိုင်ပညာဆိုဟာအဲ့တော့ကြည့်ရတော့ဒီ anti ကတော်တော် vision ကြီးပါလားပေါ့နော်စိတ်ထဲမှာအဲ့လိုဖြစ်သွားတယ်အဲ့နဲ့ပြီးတော့မေးကြည့်တော့ anti တော်စဉ်းစားလာတယ်နောက်အဲ့ဒါနဲ့နောက်ဟိုတကယ်ဟိုနောက်ပိုင်းနောက်လာတဲ့တည့်ရက်မှာကျတော့ဒီဟိုဆရာကြီးဥစဉ်ရောင်းတဲ့တမင်ညမလေးစင်မောနဲ့ဒီဆရာကြီးတို့နဲ့ဒီဓမ္မ discussion လို့တော့ညမလေးစင်မောကပြောတယ်သူကျောင်းကနေမှာတဲ့ဒီကလေးလေးတွေလည်းဟိုဓမ္မလေးတွေသင်ပေးဖြစ်တယ်ပေါ့နော်အဲ့ဒါဆရာကြီးကပြောတာဟာဒါဆိုလို့ရှင်လဲတဲ့အခုနဟိုအန်ဒီတော့စစလောက်ပြောတာအဲ့ဒီဟိုညမလေးစင်မောနဲ့ချိတ်ဆက်ပြီးတော့ဒီကလေးသင်တန်းလေးလောက်ကြပါလားအဲ့လိုကျတော့ကျွန်တော်အရင်ရောင်းဝမ်းတာပါဟာဒီဆန္ဒရှိရတွေပေါ်လာပြီပေါ့နော်ဒါပေမဲ့လည်းဟိုအဲ့ဒါဟိုကိုရီးယားစပူပူကြတယ်လေဘယ်ရစားမယ်မှမသိပါဘူးနော်အဲ့ဒါကျွန်တော်တောက်လျှောက်အများနဲ့နားဆွင့်နေခဲ့တာအဲ့ဒါနဲ့ဒီဟိုမမောခေါ်လာတဲ့အချိန်မှာအမဆိုင်မတော့ပဲချက်ချင်းဖြစ်ဖြစ်သွားတာပေါ့နော်အဲ့တော့ရောင်းနောက်စရုံးပါတာနေဝင်းလင်းလျောင်းခင်ဗျာစီးတဲ့ရေဆဲတဲ့ကတင်ဆက်လို့ရတော့တာပေါ့ခုကိုယ်ဆိုင်နောက်နောက်လို့ဟုတ်တယ်အဲ့ဒါနဲ့ပဲလေနောက်နောက်ရေးမှာနေတိုင်းညတိုင်းမင်္ဂလာတွေဆောင်နေကြတာတောက်ကြလေးကလွဲရေလေတောက်ကြလေးကလွဲရေဟိုမပြုခင်းလေးမှာအမောင်နဲ့မယ်လေးတွေဟိုမှာမင်္ဂလာတွေဆောင်ကုသိုလ်တွေပြုကြတယ်ကိုယ်ရည်လည်းဒီအလုတ်ကပြန်လာလို့ရှိရင်ပင်မဲမေမဲ့လေပေါ့နော်ဒီကလေးတွေဝင်လာလို့ရှိရင်မင်္ဂလာပါတသားမိမိတို့ရေဆိုကိုရည်လည်းအမောတွေပြေးပြီးတော့မင်္ဂလာတွေဆောင်ဖြစ်နေကြတာပေါ့နော်ပြီးတော့အဲကိုရည်တွေမဟုတ်ဘူးကို့အဖေနဲ့အမေပါပါတယ်မင်္ဂလာဆောင်နေတယ်ဒီလားအခုဒီမင်္ဂလာဟိုတစ်ခါလေးကြရင်ဒီဓမ္မပြုကင်းလေးနဲ့ညဘက်ဆက်ပြီးတော့စီဝေးလေးလောက်ကြရင်နည်းနည်းလေးညမိုးချုပ်တဲ့ဆိုတာအတမီလေးတမီငယ်လေးနောက်နေ့ကျောင်းတက်ဖို့အာအဲ့ရနောက်ကျမှဆိုလို့ဆိုပြီးတော့အာအမေကတမီလေးကိုခေါ်ပြီးတော့တိတ်ပေးတယ်အာပြီးလို့ရှိရင်မနေ့ကျလို့ရှိရင်လည်းကလေးတွေအကျောင်းထမင်းဖို့လေအမတို့မနေ့အဲ့ရထအာနောက်ကျနေမှဆိုလို့ညဘက်မိုးချုပ်လို့လေအဲ့ဆိုလို့ရှိရင်အမေကတခါရဲ့ပြင်ဆင်ပေးပြီးသားအဲ့လိုမျိုးလေးတွေပြီးတော့အဲငင်းချမ်းသူဓမ္မပြုခင်းဝင်နေလို့ရှိရင်အာတမီကြီးကိုလေကျူရှင်သွားကြို့ဖို့အချိန်လိုလို့ရှိရင်အာအဖေကနေပြီးတော့အနေနဲ့တားလို့နေနေအဖေတော့ကြူလိုက်မယ်ဆိုအဖေကလည်းအဲ့လိုကြူပေးရဲ့အဲ့ဒါကိုရီတွေမဟုတ်ဘူးအဖေနဲ့အမေပါမင်္ဂလာဆောင်လို့ကြားလာဘောပါရီဆိုပြီးတော့လေအခုကိုရီဖြစ်နေတာဖြစ်နေတာဟုတ်မလဲကတော့ရောင်နောက်စတုံးပါကဲအဲမလဲတော့ရောင်နောက်စတုံးပါနောက်လေးကိုဆိုင်ရော
จ้าหน้าสะดงบาล่ะสะดงหน้ายังบาล่ะแกเรียนพี่ว่าแม่สื่อเนาะจนสะดงหน้ายังบาแล้วล่ะบ่สะดงหน้ายังบาแล้วโอเคสะดงหน้ายังบาล่ะนี่แหละบ่บ่แม่เลยตะเกกูดาธรรมปิゅเกเลยอ่ะเลยมิงลาเตียเนี่ยตะเกยว่าบ่เนาะพี่ส่งเนี่ยพอคุณน่ะเปิ้ลแม่เลยเปิ้ลโหลမျိုးดามีตาสุริอารมณ์อ่ะแหละดาบาเปิ้ลไว้มุกคุณนี่ลောက်ไก่ไปเนี่ยดาเนี่ยดามิงลาเลยฤดิเบ้สุราวเลยดาตรีปิゅมิลาเลยบ่เนาะเอ้มาเนี่ยแม่เลยซ้อรงอ่ะแหละเลยคุณน่ะเปิ้ลโหลမျိုးบ่เนาะอ๋อมิงลาเตียเลยหาดูโหลเว้ตู้เนี่ยตู้ดาคุณน่ะเปิ้ลမျိုးบ่เนาะดาสนอเนนาคายเนี่ยดาโลภกุศีซ้นจายเนี่ยดามิงลาเตียเลยสะส่องลาแก่จ้ะเด้อบ่อะหลุนี้เนี่ยนอกแท้มิงลาเตียก็แลแทดูลาเด้อะห่าบาลีเลยสรอกตมีเลยะไล่ตาตมียรณาเลยกูอ่ะยะไล่ตามันน่ะตะแกงจะตัวเลยมิงลาบาเว้บาลุสรตู้ปอมาท่าได้ชิชิมิตตาเตียช่วยเมปิสุยะได้เสนาเตียอ๋อดาดิแลดามิงลาเตียเว้มีเด้อบ่เนาะดาลีเตียดากูไม่เก็บในมิงลาเตียฤาเว้บ่พี่รอจ้ะรอไอ้มาเนี่ยโหตมีเลยะลาได้เฉยมาจ้ะรอเลยสรอกเนี่ยตมีเลยะเตี่ยวแท้สุดแล้วชิงจ้ะรอจ้องจ้าไซต์တဲ့စိတ်တရားများခဲ့တယ်မလဲဟိုများခဲ့တဲ့ချင်းကြတော့လေအာဒီသမီးလေးအတွက်ဒီသမီးလေးအတွက်ဆိုရင်လေဟိုစူးစမ်းရှာဖွေတယ်ပေါ့နော်ဒီအသက်ပညာနဲ့ဥစ္စာတမတွေကိုဒါသမီးလေးတယောက်တည်းရှိရဖြစ်တော့ကြောင့်မလို့အပိုင်ပြောသူ့ကိုဒါပြည့်စုံအောင်ပေးခဲ့ပေးရမယ်ဟိုသူဟာပေါ့နော်အားမငယ်အောင်လို့လုပ်ခဲ့ပေးရမယ်ဆိုတဲ့စိတ်နဲ့ပဲကျမတို့ကဒါဥစ္စာတနာဆိုလို့ဒါရှာဖွေခဲ့ကြတယ်ပေါ့နော်ဒီခါဒီစားလို့ဆိုရင်ဟိုညတကောင်17နိုင်17ကျော်မှပဲထမင်းစားရတဲ့ရက်တွေတောင်ရှိခဲ့တယ်ပေါ့နော်ဒီခုနပြောမျိုးဒီအသက်ပညာနဲ့ဒီဥစ္စာတနာပေါ်မှာပဲဒါကကိုကဒီဟာကြီးရှိမှပဲဒါဟိုသမီးလေးတို့အဆင်ပြေမယ်ဒါကြီးပေးခဲ့မှပဲကို့အတွက်ကအဆင်ပြေမယ်ဒါမိဘဝတရားကြည့်မယ်လို့ကိုကထင်ရတာပေါ့နော်တကယ်တမ်းကျတော့ဟိုကျမတို့လေဆရာနဲ့တွေ့ရတော့အရန်ကန်ကောင်းပါတယ်ဘာလို့လဲဆိုတဲ့အချိန်ကဆရာနဲ့တွေ့တဲ့အချိန်ကမှပဲမဟုတ်ဘူးဒီအသက်ပညာပါရှိမှဒါလည်းလက်ရှိပစ္စုပန်ရောတန်တရာရောဒါအကျိုးရှိမယ်အကျိုးများမယ်ဆိုတာလေးကိုလည်းဒါသိခွင့်ရလာတဲ့အချိန်ကတော့အော်အဲ့မှလည်းကျမတို့ကလည်းဟိုသမီးလေးကိုလည်းဒါဆရာရဲ့ဓမ္မရည်နဲ့ new generation မှာဟို observer အနေနဲ့ဝင်နှောက်ထောင်နဲ့မိတ်ဆက်ပေးဖြစ်ခဲ့တယ်ပေါ့နော်မိတ်ဆက်ပေးဖြစ်တော့သမီးလေးကလည်းဒါခုနပြောမျိုးကျမတို့ကတော့မကောက်တပြီမသွားနတ်တာချောင်းကျိုးလေးတွေပါသူကကြတော့အရွယ်နဲ့မမြအောင်သူ့ရဲ့ပါရမီခံလေးလက်ရှိတော့သူကရခဲ့တယ်ပေါ့ဟောအဲ့လိုလေးရလာတဲ့အချိန်မှာကျမအနေနဲ့လေဒီဓမ္မပြုခင်းလေးကိုသင်တဲ့အချိန်ကျတော့ဟိုမိဘတွေကိုမျှဝေပေးခြင်းနဲ့ဆန္ဒလေးဖြစ်လာခဲ့တယ်ပေါ့နော်အမကိုကိုလိုမျိုးပဲပေါ့နော်တခြားမိဘတွေလည်းဒါပါပဲပြောပြောဟိုဒီအသိပညာအသက်ပညာတတ်မိုးလေးတွေသိပြီးမှဒါကလေးတွေကိုဒါမိဘတွေအနေနဲ့ဒီအမအမွေနှမျိုးလုံးပေးနိုင်တော့ဒါအကောင်းဆုံးပဲဆိုတာလေးကိုဒါသိစေခြင်းနဲ့စေနာနဲ့ကျမမျှဝေခဲ့တဲ့ဟာလေးကိုဒီကဓမ္မမိတ်ဆွေတွေလည်းကျမမျှဝေပေးခြင်းပါတယ်အဲ့ဒါဘာလဲဆိုတော့ကျမဟိုကလေးမိဘတွေကိုကျမဗိမိတာရနဲ့နာရဝိန်တထေးအကြောင်းပေါ့နော်ကျမလည်းဒါအဲ့ဟာလေးကိုလည်းကျမလည်းဆွဆွမြဲမြဲကိုဒါကျမအနေနဲ့တော့ဒါအတူယူစရာဖြစ်ခဲ့ပါတယ်အဲ့တော့မိဘတွေကိုလည်းမျှဝေပေးဖြစ်ခဲ့အဲ့တော့ကျတော့ဒီနာရဝိန်တထေးနဲ့ဗမိတာရမင်းတို့ဟာမြတ်စွာဘုရားရှင်ကိုကုမြောက်ခွင့်ရကြတာချင်းနဲ့တူတယ်သွားပြမကိုယ်ပဲစီကရင်နဲ့သောတာပန်လည်းတည်ခဲ့ကြပါတယ်နှစ်ဦးစလုံးဟာနှစ်ဦးစလုံးမှလည်းတားကိုစီရှိကြပါတယ်တားကိုစီရှိကြတဲ့အချိန်မှာကျတော့တားနှစ်ဦးစလုံးကလည်းပြောရမယ်ဆိုရင်တော့စိုးကြတယ်ဆိုကြတယ်ဆိုတာကအဲ့မှာပါလဲဆိုချင်တာဟိုမိမိတာလာမင်းကကြလဲသူကတားလေးကိုကြတော့သူချစ်တဲ့ဆိုတဲ့အချိန်ကတော့ဘာလို့ပြောဒီတားလေးပေါ်မှာဒါဘယင်းနေတက်တဲ့ပညာတွေဒါဒါမျိုးတော့သူသင်ပေးမှာပေါ့နော်ဘာလို့ပြောသူမရှိတော့ဆိုရင်ဒါတော့ဘယင်းဖြစ်မှာပဲပေါ့အဲ့တော့ကြတော့အသိပညာပိုင်းမှာကြတော့မြတ်စွာဘုရားရှင်လည်းရှိတယ်သူကိုယ်တိုင်လည်းဟိုတောတာပန်ဖြစ်ပေမဲ့လဲတားကိုကြတော့အသိပညာပေးဖို့အတွက်ကိုသူ့မှာဒါသတိမရခဲ့ဘူးပေါ့နော်အနာရဘိန်တထေးကကြတော့သူကလည်းဟိုတာသမီးရှိရဲ့တမီမင်းကလေးတွေကကြတော့ခုနပြောမျိုးနေ့စဉ်တန်လာအပါ2000ဆုံးကတ်တယ်ဆိုရင်လည်းဝေယဝိဆန်နဲ့ဝိုင်းဝန်းခုလုပ်ပေးတယ်သူတို့ကိုယ်တိုင်လည်းအားထုတ်တယ်သူတို့ကိုယ်တိုင်လည်းတရားတွေရကြတယ်ဘိမိတာရမင်းဒါပေမဲ့အနာရဘိန်တထေးကပေါ့နော်ဒါပေမဲ့သူ့ရဲ့တားလေးကကြောင့်စိုးနေရဘလို့မကူမင်းရအောင်ဒါပေမဲ့သူကကြတော့ညံရှင်လိုက်တဲ့အချိန်မှာသူ့ရဲ့တားလေးကိုပေါ့နော်ဒါမျက်စောပြရှင်မှာတရားတော်နာတရားတော်နိုင်တိတ်ကိုတရားပေးမယ်ဆိုတဲ့အချိန်ကတော့သူ့တားလေးကအိုက်ခဲအခါတော့အိုက်ငွေတရားကိုရအကျဉ်းနာနဲ့တရားနာတဲ့စီကိုသွားတယ်ဒါပေမဲ့တရားမနာအောင်တစ်ခါကျအိပ်ပြီးပြန်လာတဲ့နေ့တွေလည်းရှိတယ်ပြန်ရောက်လာရင်သူကအဲ့ပတ်စံကိုရမှာပတ်စံမရအောင်ဆိုရင်လည်းသူထမင်းကိုမစားဘူးအဲ့လိုမျိုးဟိုခဏပြောမျိုးတရားရတာတဲ့ပတ်စံရကျင်တာပို့နေခဲ့တာပေါ့နော်အဲ့နဲ့ဒီတပတ်ဆယ်ရက်လောက်ကြာတဲ့အချိန်မှာကျတော့ဒီအနာရမင်တစ်ခေတ်ကဒီကနေ့တော့တရားကိုတေချာနိုင်ယူခဲ့ပြီးမှဒါအဖေကိုပြန်ပြီးပြောပြအဲ့လိုမျိုးပေါ့နော်ပြန်ပြောပြနိုင်တယ်ဆိုလို့ဆိုရင်အတပြားတထောင်ပေးမယ်ဆိုတဲ့အချိန်မှာဟိုလောဘဆဲဆတ်တက်ပေးလိုက်တာပေါ့နော်တရားကနေတထောင်ဆိုတဲ့အချိန်ကတော့တထောင်ဆိုတဲ့အချိန်တော့လူချင်းစိတ်အားတော့ပိုကြီးလွှားတာပေါ့နော်အဲ့ချိန်မှာတရားနာတဲ့အချိန်မှာသူဆွဆွဆက်ဆိုင်နိုင်ယူတာပေါ့ဘာလို့ဆိုတော့ तू ကပြန်ပြောပြမယ်ဆိုတဲ့စိတ်နဲ့နိုင်ယူရတဲ့ဟာဖြစ်တတ်ကြမလို့အဲ့မှာလေတရားနိုင်နိုင်နိုင်နဲ့မှာ तू ကသောရပန်တည်ရွားခဲ့တယ်ပေါ့နော်။အော်အဲ့ဒါလေးကိုကြည့်လိုက်တဲ့အချိန်မှာသောရပန်တည်ရွားတဲ့အချိန်ကျတော့ဘာပြော तू ရဲ့ပစ္စပန်ဘဝအတွက်လည်းကောင်းသွားတယ်လို့တနည်းအားမှာကျလည်း32000ကလွတ်သွားနိုင်ပြီပေါ့နော်။သောရပန်တည်ရွားပြီဆိုတဲ့အချိန်ကျတော့အော်ကျမတို့မိဘတွေက
อมวยไปตะปุ๊ดโหลเลยปอเนาะใบมีดารามิงเค้าเนี่ยตัวอัตปัญญาก็ไปไล่ได้เฉยมาอติปัญญาไม่ရှိได้เฉยๆတော့ตาโกไรว่าอผ่าตัดแต่ที่กูจู้หลุมีราเกเลยปอเนาะบาพี่รู้เลยสรว่ามันตะเกเลยส่วนเนี่ยอิมตันมากกูหน่ําย้อเสียก็มาเลยเพราะฉะนั้นญัสวะพญาရှင်เนี่ยญัสวะพญาရှင်เนี่ยผู้เหมี่ยวควญยาเลยกูโกไรเนี่ยเจ็ดเนี่ยมาเนี่ยตารมิโหจ้ะတော့ตาอติปัญญาไม่ไปแค่ไล่ไหนมูสรแต่หามาไอ้นักกูเลยจุมาเลยအရှင်ကြီးမလားဩဒါဘာပြောဆရာရဲ့ကျေးဇူးလည်းကြီးတယ်ဗောနော်ဆရာပြောမှလည်းကျမတို့ကဒီအသိပညာတတ်ပညာကိုဒါကျမတို့ကသိလာတာသိလာပြောမှလားဒီခုနမျိုးမျိုးဗိမ္မာတရမင်းနဲ့အနာရဘိန်တထေးရဲ့ဖြစ်စဉ်ပေါ်မှာဒါပို့ပြီးမှကိုက်ညီမှုရှိမှပို့ပြီးမှကျမတို့တွေလည်းဒါမျိုးပေးရမယ်ဆိုတော့တိလီရလာပြီတဲ့ချိန်မှာဩအဲ့လည်းကျမကနေမှဒီရင်နွေးငယ်ရဲ့မိဘတွေကိုလည်းအဲ့ဒါမျှဝေပေးဖြစ်ခဲ့တယ်ဗောနော်မျှဝေပေးဖြစ်ခဲ့တာတော့ဒါကတော့ဘာပြောဒါမင်္ဂလာတပါးပါပဲဒီလိုမျှဝေပေးနိုင်တယ်ဆိုတော့ကိုယ့်ရဲ့တိရနေမှဒါမိဘတွေအမျိုးလေးတိရအောင်ဗောနော်အဲ့နဲ့ဓမ္မမိတ်ဆွေလည်းကျမအနေနဲ့ဒါလေးကိုမျှဝေပေးတာပါမလဲနေနဲ့ဩဆက်ပြီးတော့မှဟောဖြစ်ပေးပါအောင်ဩအဲ့ဒီအနာတဖိန်တတိအနာတဖိန်တတိအကြောင်းလေးကမလဲအမဟိုတတိရမိသွားတာဒီ batch 3တုံးကလေအေးအောင်မောင်နှမလေးနှစ်ယောက်သူတို့ရဲ့မိမိကကြတော့သူတို့မုတ်ဘိုးပေးပြီးတော့ဒီဓမ္မပြုခင်းလေးကိုတက်ခိုင်းတာလေနောက်ဆုံးကြတော့အဲ့ဓမ္မပြုခင်းအဲ batch လေးလည်းပြီးလည်းပြီးတော့အဲ့မောင်နှမနှစ်ယောက်ကလေသူတို့ရတဲ့မုတ်ဘိုးလေးကိုလေဒီဓမ္မယုံပြန်လှူလိုက်တာလေအိုးအရေးကြီးဖို့ကောင်းတယ်အဲ့ဒါလေးတွေရတယ်ဟုတ်တယ်အဲကိုရီကိုရီအာမင်္ဂလာဆောင်ရဲ့လက်ဖွဲ့လေးတွေကအဲ့ဒါလေးတွေပဲပေါ့နော်ပီတိလေးတွေပြန်ရတာပေါ့လက်ဖွဲ့တော်မှာအဲ့35တဲ့ရနေပြီဟုတ်တယ်ဒါကဒီ batch နော်အရင် batch က38လားမသိဘူးနော်မနော်ခုနကလေဟိုမိဘတယောက်အနေနဲ့ဒီအတက်ပညာတွေသိပညာပြရမယ်ပြောလေအခုလောလောဆယ်ကျွန်တော်စိတ်ထဲမှာဆွဲနေရလေအဲ့ဒါပဲဗျဘာလဲဆိုတော့ဒီကျွန်တော်တို့ဘွားရဲ့ဟိုဘောနော်အချိန်တော်တော်များများပါဘောနော်တမုတ်ပုံတပုံလောက်ကအနည်း20လောက်ကဒီအတက်ပညာသိပြီးသားနဲ့ပဲအချိန်ကုန်ခဲ့တာဘောနော်အဲ့တော့ပြောလို့ရှိရင်ဒီတက်ခဲ့တဲ့ကြောင်းနေသင်ခဲ့တဲ့စာတွေအများကြီးပဲဒါပေမဲ့ဘာကြံခဲ့လဲမေးလို့ရှိရင်လေတို့တော့ပါလောက်မကြံခဲ့ဘူးဘာလို့လဲဆိုတော့ဒီကျွန်တော်တို့ကဒီအတက်ပညာသင်ယူတဲ့အချိန်မှာဒီဟိုပြောရရင်ဟို certificate နဲ့ပတ်စံလဲဖို့လောက်ပဲစိတ်ထဲရှိခဲ့တာပေါ့နော်အဲ့ခါကျတော့ဘာတစ်ခုမှတေချာဟိုတုံးတက်ဆုံးပြက်တာမလုပ်ခဲ့မိဘူးပေါ့နော်အဲ့ဒါလည်းဒီဆရာပြောပြတော့မှသိရတာပေါ့နော်ဆရာပထမဆုံးဒီဒုတိယတစ်ခေါက်တည်းနဲ့ singular ဆရာမေးတယ်ဟိုပညာဆိုတာဘာလဲပေါ့နော်အဲ့မှာဆရာပြောပြတယ်တုံးတက်ဆုံးပြက်ပြီးသိလာတဲ့ရာပညာညာပေါ့နော်ဟာအဲ့ခါကျတော့မှဟိုလည်းကိုယ့်ကိုပြန်တုံးတက်မိတယ်ကိုလျှောက်ခဲ့တဲ့ပညာရေးခီးလမ်းပေါ့နော်ဟာဟုတ်တာပဲလို့ဒီအတက်ပညာသင်ငယ်တခြားမှာဟိုအချိန်တိုင်းကဒီပတ်စံအတွက်ပဲ certificate နဲ့ level လောက်ပဲစေကူတဲ့ရှိခဲ့အောင်အဲ့ဒါဘယ်မှာ potential လာလဲဆိုတော့ဒီကျွန်တော်လုပ်ငန်းခွင်ဝင်တဲ့အချိန်မှာ potential လာဘာလို့လုပ်ငန်းခွင်မှာကျတော့လူပေါင်းစုံတွေ့ရတယ်အဲ့တော့ဘယ်လိုမျိုးလဲဆိုတော့ဒီ main လောက်တက်လာဆိုလို့ရှိရင်လောက်တက်ကြတယ်ဒါပေမဲ့ဘာကြောင့်လောက်ရလဲသိလားဆိုလို့ရှိရင်မသိဘာလို့ဆိုတော့သူကဘာကြောင့်ဒီလောက်ရလဲဘာကြောင့်ဒီလိုလောက်ရလဲဆိုတော့ထက်ကမမေးခဲ့တော့သူတို့ရင်ထဲမှာဆုံးဖြတ်ချက်ညာမှာအဲ့ဒါကြပါလဲဆိုတော့တခြားပုံစံနဲ့ပြဿနာလာတဲ့အချိန်မှာသူတို့မလုတ်တက်ကြတော့အဲ့တော့ဒီလုတ်တက်တာပါပဲဆိုတော့လုတ်အဲ့တော့လုတ်တက်ရုံဆိုလို့ရှိရင်အလုပ်မှာပေါ့ပဲဖြစ်နေရောအဲ့တော့သုံးသက်ဆုံးပြတ်တဲ့အကျင့်လေးပါလာတယ် analyze လုတ်တက်တယ် decision ချတတ်တယ်ဆိုတော့မှသာဒီ management level ရောက်လာတာပေါ့နော်အဲ့တော့ဒီအတက်ပညာရှာတဲ့အချိန်မှာကြတော့ဒီသမီးသုံးနဲ့အတွက်ပဲဆိုတော့ပြဿနာမရှိပြင်မဲ့ပါလဲဆိုတော့ဒီဟိုအကြောင်းကျိုးတွေကိုသိစားသုံးသက်ဆုံးပြတ်တဲ့အကျင့်မှာပါလာခဲ့တာဒီကျွန်တော်ဒီတရားဓမ္မလုတ်တဲ့အချိန်မှာကြတော့ဒီတမသင်္ကပ္ပမှာအားနေလာတော့ကျွန်တော်တွေ့ရတယ်ကြာအဲ့တော့အဲ့ဒါနဲ့အိုးလို့ဒီဟိုနှစ်ပေါင်းများစွာပေါ့နော်ဒီအတက်ပညာတွေသင်ခဲ့တဲ့တစ်လျှောက်လုံးမှာဒီအကြောင်းကျိုးကိုသုံးသက်ဆုံးပြတ်တက်တဲ့ဒီတမသင်္ကပ္ပလုပ်တဲ့အချက်လေးကို abstract လုပ်နိုင်ခဲ့မယ်ဆိုလို့ရှိရင်လို့ငါတို့ဘွားတွေလည်းအများကြီးပြောင်းလဲလာခဲ့မှာပဲပေါ့နော်အဲ့ဒါနဲ့ဒီတမပြုခင်းလေးမှာလည်းဒီကလေးလေးတွေကိုဒီသုံးသက်ဆုံးပြတ်တဲ့အချက်လေးတွေရအောင်လုပ်ပေးဖို့လည်းဟိုကျွန်တော်တို့အတူစူးစမ်းဖြစ်ခဲ့ကြတာပေါ့နော်အဲ့တော့နောက်ကလည်းပါလဲဆိုတော့ဒီတမပြုခင်းလေးပေါ့နော်ဒီတမပြုခင်းလေးမှာလည်းဒီသင်ယူရတာကြီးအများကြီးပဲဗျဒီကျွန်တော်ကတော့ဒီအပြန်နေထွက်ကြည့်တာပေါ့နော်ဒီဟိုဓမ္မပြုခင်းလေးဘာဖြစ်လို့အချိန်နဲ့ဒီတညတညတည်းဒီ teamwork ကောင်းကောင်းနဲ့သွားနေနိုင်လဲဆိုတော့အဲ့ဒါဘာသွားတွေ့လဲဆိုတော့ဒီစေနာပေါ့နော်ဒီ cost တွေပြုစုတဲ့ဆရာဆရာမတွေဆိုလို့ရှိရင်သူတို့အရန်ပင်ပန်းတယ်ဒါပေမဲ့အဲ့ဒီပင်ပန်းမိမဲ့လဲဒီကျွန်တော်တို့ကတခုခုဒါလေးပြင်ကြရအောင်ဒီလိုလေးသင်ကြရင်မကောင်းလားပြောလို့ရှိရင်အကုန်လုံးကဘာသူမှစိတ်မစိုးဘာလို့ဆိုတော့အဲ့မှာဘာသွားတွေ့လဲဆိုတော့ဒီအကုန်လုံးကလူနဲ့ပြဿနာကွဲတယ်ပေါ့နော်ပြောတနည်းပြတော့ issue နဲ့ person ပေါ့အဲ့တော့ကွဲကြတယ်အဲ့တော့das ဖြစ်ရှင်းရမယ့် issue ငါ့ကိုပြောနေတာမဟုတ်ဆိုတော့ဘယ်သူမှစိတ်မစိုးအကုန်လုံးပဲ why ဖြစ်ရှင်းလိုက်ကြတာပေါ့နော်အဲ့ခါကျတော့မှအော်ဆရာပြောတဲ့အမင်းတို့တွေကဒီရုပ်နဲ့ရုပ်တရားကိုမကွဲဘူးပေါ့နော်အဲ့ဆရာကနားလည်းပြန်ဝင်လာတာပေါ့နော်အဲ့ခါကျတော့အာကိုလည်းကို့ဘွားလည်းပြန်သုံးသက်ကြည့်မိတာပေါ့နော်ဟုတ်တယ်ကိုဆိုင်ရဲ့ဒီကျွန်တော်ဆိုလို့ရှိရင်လည်းဒီကျွန်တော်ဘွားရဲ့အနီးကပ်ဆုံးရန်သူကြီးပေါ့နော်သူနဲ့တွေ့ရင်လဲပြိုတာကြီးပဲအဲ့သူကနည်းနည်းဆိုတာနဲ့ကိုကဒေါသထွက်ချင်နေတာပေါ့နော်ဘယ်တော့မှအော်အော်ဒေါသထွက်ဆရာအကြောင်းနဲ့ဆုံလို့ဒီအယုံလေးနဲ့ဆုံလို့ဒီစိတ်လေးဖြစ်နေတာပါလို့ဘောအတွင်းဝင်ခဲ့မိပြီပေါ့နော်ဒီနောက်ခွက်လည်းဒီကျွန်တော်တို့ဒီကိုစားရဲ့ဒီတပတ်6ရက်ပေါ့နော်တပတ်6ရက်ညနေ6:00ခွဲလောက်ကနေ10:00လောက်ထိဒီဓမ္မပြုခင်းဆရာဆရာမတွေအင်းနဲ့အားတိုက်သွားနေတဲ့အတွက်လေစင်ကအရန်လုံးလုံးတဲ့နေရာကိုစားရဲ့
แกวอกาวลิดิจนออชาวะดิมอนมาเรอะตั๊ดจาตั๊ดจาเดียวเป็นหน้าจาเราเนาะแต่ไอ้มามาม่าที่อาชีพอ่ะนี่มาอเมยได้มาม่าแม่ๆเนี่ยป่ะเนาะสุตุยเดียวหลุမျိုးติยะมามาเป็ดมากั่วไอ้คันซิซี้ตัวเปิ้ลหลบไปเนี่ยกูใช้โกใช้โจี้พี่แล้วเว้ยเราก็เลยเลยตะแกมูยเออสุตุยตะแกมูยเลยเว้ยชื่อนี่มาม่าแม่ฉีดแต่เนี่ยกูใช้เนาะดิฉัยนี่เราจี้พี่แล้วมาเราก็เลยเลยตะเล่งเย็นตะเล่งเย็นปาละดีนี้ที่ไปบอกมากูใช้เจ๊ซุติมาเนี่ยกูหว่าเล็กกุญญ์นี่โหไอ้หลุမျိုးป่ะเนาะကိုငိမ်းပြောတဲ့ဟာလေးကိုဒီချက်နည်းနည်းလေးပို့ပြီးတော့အနှစ်ပြည့်တဲ့ဟာလေးကိုပိုင်းတော့လုပ်ပေးခြင်းလို့ပါအမှန်မှားတော့ဆရာကြီးကျမလုံးဝမမှန်တော့လို့ပြောရတာပါဒါပေမဲ့အခုကိုငိမ်းလေးပြောလိုက်တဲ့အချိန်မှာလေသူ DPK ကိုကြည့်လိုက်တဲ့အခါမှာတဲ့ person နဲ့ issue ကွဲတယ်တဲ့အဲ့ဒီတင်မကဘူးကိုငိမ်းရဲ့ကိုဆိုင်တို့ရဲ့ဘာကြောင့်မလဲဆိုတော့ teacher တို့ကဆရာကောင်းကလမ်းညွှန်ခဲ့တဲ့တူကြဒါလည်းဆရာအမြဲ refer လုပ်ရတာလုံးဝမှာဖြစ်လို့လုပ်တာပါဆရာပြောတဲ့လမ်းစဉ်နဲ့ဘန်တိုင်းဆိုတဲ့နေရာမှာတီချာတော့ပန်းနိုင်ကိုရဲ့ပန်းနိုင် vision ပေါ့နော်ဒါမဲ့တမ်းမှန်လို့ပြောရင်လူတွေအများကပြောလိုက်လို့ရှင်စိရဲ့ဒုက္ခငြိမ်းတဲ့နိဗ္ဗာန်ဆိုတဲ့ဒါတောင်ကုတကူတွေပဲဖြစ်နေပြန်တယ်ငါဆိုတဲ့အတ္တလေးမှာပဲဟောငါတို့စိရဲ့ဒုက္ခငြိမ်းတယ်အခုကျမတို့ DPK ကကြတော့အဲ့လိုမဟုတ်တော့ဘူးဆရာရဲ့ငါကကွာတစ်ထက်ကွာတာဘယ်လောက်ထိကွာလဲဆိုရင်ကျမတို့ရဲ့ vision ပန်းနိုင်ကကျမတို့ only စိရဲ့ခတ်သိမ်းငြိမ်းဖို့မဟုတ်ပဲနဲ့တကယ်ဆရာအမြဲခဏခဏပြောရဲမြတ်စွာဘုရားကျေးဇူးကြီးရဲ့အဲ့ဒီအတွက်သာသနာတော်အတွက်ကောင်မြတ်စွာဘုရားယေရှုကြီးရပါဘုထမှန်ပြီကျမတို့ညံ့ဝေပြီးတယ်ဆရာယေရှုအရန်ကြီးတယ်အဲ့ဒါကြောင့်မကျမတို့သာသနာတော်အတွက်ဒါပြီးနိုင်ငံအတွက်ဒါမှမဟုတ်သာသနာမျိုးဘာသာသာသနာအတွက်ဒီရင်သွေးငယ်တွေကအရန်ကြီးကြီးတယ်ကျမတို့နိုင်ငံအခုလက်ရှိဖြစ်နေတာကအကြောင်းမျိုးမျိုးအခြေခံမကောင်းဘူးအဲ့ဒီအချိန်မှာကျမတို့ဒီအခြေခံ၎င်းလေးကိုတိဆောက်ပြီးဆိုရင်သွေးငယ်အတွက်အဲ့တော့ကျမတို့ DPK team တစ်ခုလုံးဝင်နှလုံးကုန်တန်ပြီးသာသနာတော်အတွက်ဆရာယေရှုအတွက်ရင်သွေးငယ်အတွက်အဲ့ဒါ vision ဖြစ်သွားတယ်ဆရာ။တမ်းမှန်လူမျိုးဆင်းရဲခက်သိငိမ့်တာတော့မဟုတ်ဘူး။အဲ့ဒါတခု။တခါဆရာပြောတဲ့လမ်းစဉ်။လမ်းစဉ်မှာကြာလဲကျမတို့ကဘာလဲဆိုလူတွေကလူလို့ပြောတဲ့အတွက်ကြောင့်အလုပ်တွေလုပ်နေကြအခက်ခဲမျိုးစုံရှိကြတယ်။ဒါပေမဲ့ကျမတို့မှလေဆရာပြောတဲ့တခုနော်အရင်တော့ဆိုကျမတို့ကလေအကောင်းနဲ့ပဲတွေးတာ။အာနိဗ္ဗာန်ရောက်ဖို့ချမ်းသာချမ်းသာတွေးရ။ဆရာပြောလိုက်တဲ့အချိန်ညမှာကျမတို့က negative ကလေလောဘဖြစ်ရင်ဖြစ်မှန်သည့်ဒေါသဖြစ်ရင်ဖြစ်မှန်သည့်မောဟဖြစ်ရင်ဖြစ်မှန်သည့်ဆိုတော့အဲ့ဒီ negative လေးကနိဗ္ဗာန်မျက်မှောက်ပြုနေတယ်ဆိုတော့ကျမတို့ကြုံတဲ့အခါမှာတကယ်ကို negative လို့ကြုံလေကျမတို့အနှုတ်လက္ခဏာကနေပြီးတော့အေးဒါလေးကဖြစ်ပြီးပြတ်တာပဲတို့ဒီဉာဏ်ကုသိုလ်သွင်းရအောင်နော်ဟာအကောင်းလေးတွေ့ရင်လေကြည်နူးတဲ့နောက်မပါဝါနဲ့နော်တယောက်တယောက်လေးအဲ့ဒါကောင်းတာဆရာသိဖြစ်စေခြင်းနဲ့တီးမှာအဲ့ဒါပဲကောင်းမှလည်းဟေးတို့တွေသတိထားတော့နော်တို့တွေကြည်နူးမိတယ်နော်လောဘလေးဖြစ်သွားပြီနော်ဒါလည်းဖြစ်ပြီးရင်ပြတ်တာပဲနော်ညာကုသိုလ်ပဲနော်အဲ့တို့မောင်နှမတွေအားလုံးကအဲ့ဒီမှာမှတ်မှတ်ကိုစင်းရပြောတယ်အဓိကကိလေသာဆင်းရဲနဲ့ခန္ဓာဆင်းရဲပဲတချို့ကြီးတဲ့ကိလေသာဆင်းရဲကိုကျွန်တော်တို့ဖြုတ်မှမဖြစ်တယ်ဆိုတော့ကိုစင်းကလည်းအမြင့် warning ပေးတော့အဲ့တော့ကျွန်တော်တို့ကနောက်ဆုံးပြောရင်ဆရာရဲ့မွေးရတဲ့သားသမီးများ DPK များကကျမတို့တွေကခလေးတွေအားလုံးဒီအမောဟဖြစ်ပြီးညံအသည့်တွေမျိုးစေ့ချရမကောင်ကျင့်သုံးတဲ့အတွက်ကြောင့်ဆရာဖြစ်စေခြင်းနဲ့နိဗ္ဗာန်တတိုင်းတိုင်းလေးကိုဖြစ်နေတယ်ဟုတ်လားကိုဆိုင်တို့ကိုငိမ့်တို့ကပယ်လေးမင်္ဂလာပါတယ်တချာရေးအဲတချာဖြစ်ဆက်ပြောပေးတာကျေးဇူးတင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဟိုပါဗောနော်ဒီဇင်မော်လင်းကအောက်တိုဘာ3ရက်နေ့တုန်းကဗောနော်စပြီးတော့ဒါဆရာကြီးကိုဟောဓမ္မပြုရင်ဒီလိုမျိုးကလေးငယ်တွေအတွက်တင်တန်းလေးဖွင့်အောင်ဆိုတော့ကျွန်တော်အရန်ပျော်သွားတယ်ဗာပျော်သွားလဲဆိုတော့ဟိုကျွန်တော်တို့ကအဲ့လိုကလေးလေးတွေနဲ့ဒီလူငယ်လေးတွေကိုအဲ့လိုမျိုးမျှဝေခြင်းနဲ့စိတ်ဆန္ဒလေးရှိနေတာဗောနော်အဲ့ဒါတကယ်လက်တွေ့မှာဟောအောက်တိုဘာ3ရက်နေ့ကနေစတယ်ဗောနော်အဲ့မှာလဲဆရာမကြီးတော်ဆန်းဆန်းကဟိုဒါဆရာကြီးကဟောစပြီးတော့ဥဆောင်ငိုင်းလိုက်တာနဲ့ဆရာမကလည်းစပြီးတော့ဟိုဟာလုတ်တယ်ဗောနော်အဲ့ခါမှာကျွန်တော်တို့ကဟို15ရက်လောက်ဆိုရင်အောက်တိုဘာ15ရက်မှာဗောနော်ဒါမှတ်မှတ်ရကျွန်တော်တို့အအောင်လုတ်လိုက်တယ်ပေါ့နော်ဒါအနောင်းလုတ်တယ်ပြီးတော့ course တွေကိုလည်းအဲ့မှာတည်းကပြအောင်လို့လုတ်တဲ့ခါမှာဒီတလအတွင်းမှာဒီ course လေးတွေကလည်းပြီးသွားတယ်ဒါကတကယ်နဲ့တကယ်ကို team spirit ပေါ့နော်တကယ်ကိုချစ်စရာကောင်းတဲ့ lovely team spirit ဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဟိုခုဒီကျွန်တော်တို့တာဝန်ယူကြတဲ့ဒီဓမ္မပြုခင်းဟိုပါပေါ့နော်မောင်နဲ့မယ်ဒီမှာလည်းဆရာမကြီးကလည်းသူ့တာဝန်သူယူပြီးတော့လှုပ်ဆောင်တယ်သူ့တူပဲဟိုဆရာမဂျူတို့ကလည်းဒါဒီဟိုစလုံးပေါင်းလေးတွေအားစပေါ့နော်ဒီလိုမျိုးလေးတွေဟိုတုံးတင်တုံးတိုက်တာလေးတွေဆရာမကြီးတို့ကလည်းဟိုညွှန်ပြပေးတယ်ပြောပြပေးတယ်ပေါ့သူ့တူပဲမန်နီတို့ဒီမက်ယူတို့ပြောကြမတ်တွေတွေဆွေတို့ပေါ့နော်အာသူတို့ကလည်းသူ့နိုင်တဲ့ဟာသူ coach တွေဆိုရင်လည်းဒါထက်တဲ့ဝင်ဝင်ကိုအလုပ်လုပ်ပြီးတော့သွားကြတယ်ပေါ့နော်ဒါသူ့တူပဲကျွန်တော်နိုင်တဲ့တာဝန်တော့လည်းနောက်ကသူတာဝန်ယူတဲ့ဟာလေးတွေပေါ့နော်ပြီးတော့ကိုတူရတို့အဲ့လိုဓမ္မပြုကင်းဒီအဖွဲ့လေးတွေပြီးတော့မက်ကီခိုင်တို့ဆိုရင်လည်းဒါကြပြားလေးတွေကိုဒီလိုမျိုးစစ်စစ်ပေးတယ်ပေါ့နော်ဆရာကြီးကလည်းမင်္ဂလာကြပြားတို့ပြပင်ကြပြားတို့ဒီလိုအဖြည့်ပေးတဲ့အခါမှာကျွန်တော်တို့ကဟို
ยอมเลยสุดตู้เล็กกูตู้เล็กตัวอะไรอะไรดีบ่ไอ้มันงามป่าหูสุดเลยสีดนาลีดีเนี่ยเป็นเล็กตัวอะไรขามาจันนุรุเจ้าหนี้พี่ส่งมาเลยจันนุรุจูดกูที่ลูกพี่ลาบ่เนาะบาจูเลยสุดเหรอกลิ้งเงี้ยลีดีอ่ะตู้ตรงลีเนาะบีบีส่วนเนี่ยตู้ด้วยมูจิลีดีอ่ะสามิงลาวาเช่นมิงลาวาขมยาบ่เนาะพี่ว่าไอ้กูได้หาลีดีไอ้มาโอ้บ่เนาะมีบ้านอยู่กูยี่ปีได้หาลีดีอ่ะตู้รอลีติดติดตาตาตู้ท่าtransform ဖြစ်သွားတဲ့ဟာလေးတွေကိုတွေ့ရတယ်ပေါ့အဲ့ခါမှာကျွန်တော်တို့ကလည်းဟောဒီအကြောင်းဒီတူးလေးတွေကလည်းဟိုဖြစ်ပါလားဆိုတာလေးကိုပို့ပြီးတော့တိလာတယ်ပေါ့အဲ့မှာတော့ကျွန်တော်ဘာနဲ့သွားချင်ပြီးတော့ဩတကယ်တမ်းကျကျွန်တော်တို့ကယုံနံပေါ့နော်ဒါယုံဆိုတာလေဒါကျွန်တော်တို့ကပထဝီတေဇောအာဘောဟာရောပေါ့ဒီတက်ကြီးလေးပါနဲ့အဓိကသွားတယ်ပေါ့နော်နန်းဆိုတာလေကျွန်တော်တို့ဒီနန်းလေးပါပေါ့နော်ဒီဒီတညာလေသူမက်ရမဲ့အလုပ်ကိုသူလုပ်တယ်ဝေနာလေသူခန်းစားမဲ့ဟာကိုသူခန်းစားတယ်စီနာလေးကလည်းလှုပ်ဆော်တဲ့တော့ကသူ့အနေနဲ့သူလှုပ်ဆော်တယ်ပေါ့နော်တိတိတဲ့ဝิญဉ်လေးကလည်းသူ့အနေနဲ့သူတိပြီးတော့သွားတယ်။အော်လုံးနဲ့နန်လိုပဲပေါ့နော်သူ့လှုပ်သူ့လှုပ်ပြီးတော့ငါမပါတဲ့ချိန်ကျတော့ဒါပြဿနာမရှိတော့ဘူးပေါ့နော်။ပြဿနာကင်းသွားတယ်ပုဂ္ဂိုလ်တ attva ကင်းသွားထို့တူပဲကျွန်တော်တို့ဓမ္မပြုကင်းလေးဓမ္မလည်းပေါ့နော်ကျွန်တော်တို့ကဒီလိုငါမပါဘဲနဲ့ဒီလိုစီနာလေးတွေဒီဟာလေးတွေကိုကောက်ကောက်ပြီးတော့လှုပ်တဲ့ခါမှာကျွန်တော်ရဲ့ဒီ thin spirit လေးကပို့ပြီးတော့ပြည်ရင်လာတာပေါ့။အဲ့မှာမှအော်ဆရာမကြီးကလည်းပြောလိုက်တော့မဝင်းလဲအောင်တို့နော်ဒီကိုငိမ့်တို့လည်းလာကူကြမှာလာဟိုအပြစ်ကြမှာဆိုတော့ကျွန်တော်တို့ကဟိုကိုငိမ့်တို့ဟိုလင်မယားကလည်းဘာပဲဟိုပါမောင်နှံကလည်းဘာလဲဆိုတော့စင်ကာပူရဲ့ idol လေးတွေပေါ့နော်ဒါစင်ကာပူတမန်တော်ဒီဒါဆိုဆရာကြီးကလည်းကြည့်ကြည့်ပါဟုတ်ကြွေးပါဟုတ်ကြွေးပါအော်အရန်ကိုဝမ်းသာတော့ပေါ့နော်ဘာပဲပြောဟောကျွန်တော်တို့ဒီဓမ္မပြုခင်းမှာဒီလိုမျိုးလေးတွေလာပြီးတော့ကျွန်တော်တို့ဟိုစေတားလေးနဲ့ဆောင်ရွက်နေတဲ့ဆိုရဟာပါပေါ့နော်ဒါကြောင့်လည်းကျွန်တော်အနေနဲ့ကတော့ဓမ္မဒီမောင်နှမတွေကိုဓမ္မဟိုမိတ်ဆွေတွေကိုလည်းဖိတ်ခေါ်ကြပါလေကျွန်တော်ဒီဓမ္မပြုခင်းထဲမှာပေါ့နော်ဒီလိုမျိုးလေးတွေဝိုင်းဝန်းပြီးတော့ကျွန်တော်တို့ပို့ပြီးတော့ကောင်းအောင်လို့လှုပ်ဆောင်သွားအောင်ဆိုတာလေးလည်းဒါဖိတ်ကြားကြပါလေကိုငိမ့်တို့ကိုဝင်းလက်တို့လည်းမဝင်းလက်တို့လည်းကျေပါတယ်ဟုတ်တယ်ကိုဆိုင်ရေဒီဒီချိန်ကြီးကလေခုနမုတ်ကျွေးပါဆိုလို့လေဥမာကိုဆိုင်ကဒီမှာမင်္ဂလာဆောင်ကြွလာတယ်ဒီနေ့ဓမ္မမိတ်ဆွေအကုန်လုံးကိုဆိုင်ကမှာကိတ်မုတ်နဲ့ကော်ဖီနဲ့တိုက်လိုက်မယ်ပြီးရင်ဟုတ်တယ်ဟုတ်တယ်ပုံမှန်ဆိုတော့ကျွန်တော်ကအဲ့လိုမျိုးတိုက်နေကြပါဘောเนาะဒီဟိုကနေပြီးတော့သူတို့ပင်ပန်းလေးဆိုရင်ကျွန်တော်ကိတ်မုတ်ပုံလေးနဲ့အဲဒီကော်ဖီပုံလေးနဲ့ဘောเนาะဒါဘာပဲပြောကျွန်တော်နန်အဟာရပေါ့အာရဒါနာပြုလေးရှိပါတယ်အဲ့လိုမျိုးပင်ပန်းနေပြီဆိုရင်ပေါ့နော်ဟုတ်ကဲ့ဟိုဟာဖြစ်တယ်ဆိုရင်ကျွန်တော်တို့ဟုတ်ကဲ့ခုပြောထားတဲ့ပေါ့နော်ဒါကျွန်တော်တို့ဒီဓမ္မစကားဓမ္မပြုကင်းမောင်းနဲ့မင်္ဂလာဆောင်ကြမယ်ဆိုတာလေးပုံမှာမူတည်ပြီးတော့ဟိုဆရာကြီးနေနဲ့လဲဒါဖြစ်ဆော့ဆုံးမဩဝါဒစကားလေးပြောကြပေးဖို့ဒါပန်ကြပါတယ်ဆရာကြီးမနော်ဟိုပြောကြားစရာတော့မလိုပါဘူးနားထောင်ကောင်းကောင်းနဲ့နားထောင်နေတာဖွဲ့ရညင်းညင်းဟုတ်ကဲ့အဲဒီလိုဟိုဓမ္မပြုကင်းလေးအပေါ်မှာပေါ့နော်ဝိုင်းဝန်းဆောင်ရွက်ပေးတဲ့အတွက်ဇေယျတော့အလွန်ကျေးဇူးလဲတင်တယ်ဝမ်းလဲဝမ်းမြောက်တယ်ပေါ့ဟိုဇေယျလိုချင်တဲ့ဒီ team spirit ပေါ့နော်အဲ team တစ်ခုဖြစ်လာတာဇေယျဒီ team ဖြစ်ဖို့အများကြီးပြောခဲ့တယ်ကြာလှပြီဒါပေမဲ့မဖြစ်ခဲ့ဘူးပေါ့နော်အကြောင်းကြောင်းပေါ့ဒါပေမဲ့ဒီဓမ္မပြုကင်းမှာဒီ team တစ်ခုဖြစ်သွားပြီးအောင်မြင်မြင်နဲ့ပေါ့နော်အဲဒီလိုဝိုင်းဝန်းဝန်းဝန်းပြီးတော့ဟိုဆောင်ရွက်လာနိုင်တာပေါ့နော်အဲဇေယျလိုချင်တဲ့ဟာတစ်ခုဖြစ်သွားတာပေါ့ team spirit တော့အဲ့တော့လေအများကြီးဝမ်းသာတယ်ပေါ့နော်ဇေယျတို့ကဇေယျဖြစ်ချင်တဲ့အားလေးတစ်ခုပုံစံလေးတစ်ခုပေါ်လာတယ်ပေါ့နော်နောက်အဲ့ဒီ team spirit ရဲ့ဒီအောင်မြင်မှုပေါ့ဒီအောင်မြင်မှုဆိုတာဒီကလေးလေးတွေကပြောင်းလဲသွားတယ်ကလေးလေးကအလွန်ပြောင်းရလွယ်တာသူတို့ကအာယုံမများသေးဘူးပြီးတော့သူကဆရာဆရာမတွေလည်းချစ်တတ်တယ်သူတို့ရဲ့အားလေးကဆရာဆရာမပြောရင်တော့မှတ်တယ်ခါကြမိဘပြောတာဒီလောက်မမှတ်ဘူးဆရာဆရာမပြောရင်တော့မှတ်တာလားဆိုတော့အဲ့ဒီချစ်ဆရာကောင်းတဲ့ဒလေးဟိုအလေးကျင့်လေးတွေပေါ်မှာအဲ့ကျွန်တော်တို့ဒီဘက်ကနေပြီးတော့ဟိုထည့်ပေးနိုင်တာလေးတွေလည်းဆရာတို့ကြားတော့ပေါ့နော်အဲနံပါတ်1ကတော့အလုံးဝမ်းမြောက်ဝမ်းသာဖြစ်ရတာပေါ့ဒါကတော့ဘယ်ပေါ့နော်အဲနောက်တစ်ခုကတော့ဆရာဒါလေးဘာလေးပြောချင်တာလဲဆိုတော့ခုနကဒီကောင်းစဉ်လေးနဲ့ပေါ့နော်မင်္ဂလာဆောင်ကြမယ်အမောင်နဲ့မယ်ဆိုတော့အခုတွေ့ရတာလဲမောင်နဲ့မယ်နှစ်စုံတွဲဆိုတော့ပေါ့နော်အဲဆရာကဘာလေးဒါလေးကိုပြောချင်တာလဲဆိုတော့ကျွန်တော်ကတရားတွေလုံးလို့ရှိရင်အဲလူကဟိုလောဘဒေါသမောဟအစွန်းအမယ်ရွတ်တာပြောကြတယ်အဲ့တော့ဒီလောဘဒေါသမောဟကိုလည်း use လုပ်တတ်တယ်ဆိုတာသိမသိကြဘူးပေါ့နော်ဒီလောဘကိုပဲ use လုပ်သွားတာပဲဒေါသကိုပဲ use လုပ်တယ်မောဟကိုပဲ use လုပ်တယ်အဲအဲ့ဟာကလေဆရာကဟိုဒီလိုလက်စွာဖေဟာသူမိတာရှင်ရသိဘဝမှာပေါ့နော်သူဖျားစုပန်တဲ့ခါမှာလက်စွာဖေဟာသူမိတာဟိုကသူမိတာသူမိတာမျိုးသမီးအဲ့တော့ဂျာဝင်းရှိခုယူပြီးတော့လက်စွာဖေဟာကိုယောက်ျားလေးကပန်းပေးတာမဟုတ်မိန်းကလေးကတခါတည်းပန်းပေးပြလိုက်တာ
ไม่ไม่เหมือนการเชื่อสุไลเดียบอนะไม่ยูยูเชื่อสุดีบัวเดียบอูแต่แต่ลงลงจุยามันรู้สุอ่ะคนเอาว่าน้องน้องอ่ะเบื่อละไซน์เนี่ยแต่แต่ลงตัวว่าแต่แต่ลงมาอูเลี้ยดีเชื่อกับอะไรที่ลงจุยามเลยสุเราดีด้วยมีแต่เดียเชื่อเปล่ากว่าเบื่อตัวแต่แม่ดีเชื่อกูจังว่ายูสต์ลงเลยยะที่ว่าเดียเบื่อเชื่อไปหาเชื่อเดียเบื่อนี่เดียเนี่ยมันใช่มูดีลุทิ้งยานะมาบุลีพี่จันโรพยายามพูดอะไรว่าชิบอมูดีวีพูดอะไรเช่นเนี่ยสาระยัดนะแต่แม้ที่ชิบกูยูสโลกเด็ดที่ยังรู้จักเจนนะจันโรว่าที่ชิบกูยูสโลกพี่เหรอแม้สวาพยายามเล่นแต่เนี่ยสิ่งนี้เรื่องนี้ลูกเอาปานวีพี่ไปเลยตุกูไรเนี่ยแต่เนี่ยสิ่งนี้เลิกเลยไอ้จงโอ้จันโรว่าที่คนนั้นว่าลูกบ่คนนั้นว่าน้องน้องพี่อดลูกบ่เนาะน่าดูอินเตอร์เฮียโลภะเปตุตาโอปัสสันติยาไปแม้ไม่ตั๋วตัวหัวปัสสันติยายาจึงละตั๋วได้โลภะปอมาฉีกันเลยだแม้ดีโลภะกูอนาตะเป็งเทียยตั๋วยูสลุดเด็ดฮะดีกองเตียซนไอ้บีเปลี่ยนเปลี่ยนละเด้เอ้อสุเป็งตะปริเยเวงากูเปียวปะตะทองไปแม้สุเปลี่ยนเปียวกูจาละตั๋วบาละมาだตะดิมาครูดูฉีกันนาเวだแม้ตูบาผิดเด้ติชันนาทองกะบีนาเลยอ๋อเปลี่ยนเปียวกูอ่ะだแม้โลภะกูรอเบสลุกเกเรดีโลภะกูยูสลุกเกเรเสียเปียวจินนะเอ้อจินนะรูอ่ะดีโลดีโลเนี่ยหุ่นยานเชียมาไม่กูช่วยพี่ของเราได้ไหมเดี๋ยวเราอ่ะนั่นล่ะซีเซียสุดาติเป็นยานีบีโอซีพี่ของเราได้ไหมนั่นล่ะติเป็นไหมได้ไหมบาปิดาซีพี่ตัวได้ปีนี้เดี๋ยวจะนะเสียงเมียนบีโอบาร์เรย์ยีปีนี้เนี่ยสีใบเนี่ยยีเวนชูระยีเชนจาระคู่เล็บดูได้ดีได้ไหมปีนี้มาพิจารณาแล้วอาคิมิดิจาบาปิดาปีนี้พิจารณาเลยนี่ล่ะฮัลโหลบาร์ดูได้ดีได้ไหมไอ้โหลบาร์กูมีสอบเบียบาร์เราของเราได้ติล่ะปีนี้พี่ของเราตัวจริงๆแล้วลูกบ้านสมัยก่อนวิ่งเล่นน้ำมันฟูไอ้ลูกบ้านกูปีนี้ชิลเลยต้องใช้ได้ยังล่ะปีนี้ต้องใช้ได้เลยเช่นก็งานมันไปเปลี่ยนยากได้ลูกบ้านไหนเปลี่ยนที่เปลี่ยนยากได้ย้อนจริงนะสุดาจริงๆแล้วเอลูรีมาเส้นทางเกมีบุกเนาะพี่อ่ะพูดมาจริงๆแล้วจิโลติกเลยได้จำลูดีมิงลามาอุนันเลยชิมาเลยไม่จับกันเนี่ยดีชิกูรอยูสโลเดมจริงๆmisuse from loan net ป่ะเนาะจนว่า waste from loan net misuse loan net ตัว use loan debt ลงเฉยหละอู้ตู้บ่ตู้คุณน้องๆเปล่าตัวนี้ซีจนาฤป่ะเนาะดิอัจฉิปอมามูตีပြီးတော့ป่ะเนาะโหอัจฉิก็เนเน่เยอะมันเนาะเดี๋ยวเนี่ยเดี๋ยวโหซีนาเนี่ยปิ้วสุเนี่ยล่ะซีนาปูมาနေเลยดิอัจฉิปอมามูตีเนาะอ่ะเปียวซีนาจริงดิหละตู้ด้วยลงไปได้โหว่าแลเปลี่ยนลงไปได้ซะไอ้ห่านี่อ่ะมาล่ะป่ะเนาะအဲ့တော့ဒီအချက်ပေါ်မှာမူတည်ပြီးတော့အဲကျွန်တော်တို့ use တော့ကောင်းအောင်ကောင်းကျိုးတွေဖဲထိရောက်တယ်နိဗ္ဗာန်ထိရောက်တယ်အဲဒီဒီလိုပေါ့နော်အဲ့တော့အဲ့တိုင်းမှာပဲနောက်ဆုံးဘုရားမှာမြတ်စွာဘုရားဟလာတောထွက်တယ်အဲတောထွက်ပြီးတော့ဘုရားဖြစ်တဲ့ခါကျတော့အဲဒီသုတ္တရမင်းကြီးရှိကိုကပိလဝေကိုပြန်လာတယ်ပြန်လာတော့ရတော်ရထွက်မတွေ့အဲတော့မတွေ့တော့မြတ်စွာဘုရားကိုယ်တိုင်ကြွအဲရှင်နဲ့နောက်လည်းပြောကြတယ်မင်းဘာမှမတန်းနဲ့ဆိုတော့အတူကျေးဇူးရှိခဲ့တယ်ကျေးဇူးဒါလည်းသူ့ကိုကျေးဇူးရှိတယ်ပါရမီဖြည့်ခဲ့တာအဲ့ကတော့ဆိုမလားအဲ့ကြမ်းမှရတရမင်းကြီးကမင်းတောထွက်သွားလို့စံပယ်တယ်ဆိုလဲပယ်တယ်ဟိုတင်ငန်းရောင်ဆိုလဲတင်ငန်းရောင်ပဲဝတ်တယ်ညနေတာမစားတော့သူလည်းမစားတော့ဘူးအဲ့ဒါပေမဲ့ဘယ်ပေါ်မှာအခြေခံခဲ့တာအချစ်ပေါ်မှာအခြေခံခဲ့တာဒါပေမဲ့အဲ့ဒီအတိုင်းလိုက်လုပ်တဲ့အတွက်ပြောချင်တာကဟုတ်လားဒီကုသိုလ်တရားကြီးကသူလည်းအများကြီးဖြစ်နေဒီပေါ်မှာဇာတို့ကနော်အဒီလိုไอ้ไดแมอมวยไปတော့มั้ยอมวยไปတော့มั้ยตาတော့อยากล่ะล่ะอมวยดาวเนี่ยอมวยดาวซะไอ้อมวยไปมั้ยซะขอได้တော့กูยินเว็บไปไล่ตาด่าเว้ยอมวยอ่ะเปลี่ยนจี้ดูอ่ะบ้ามาซินซ่าเสียมึงพี่อ่ะบ้ามูไปแกล่ะนั้นတော့อ่ะ तू ย่ามาเว้ยไม่รู้ตาตนะอมวยอ่ะตะเกยมามีบ้าไปไหนเนี่ยอมวยอ่ะตาตนะอมวยอดิกะทุกข์ซินเยอะกังลงเหงมาโหปะสันอมวยไปด่าก็กုံซ้อมมาดิอ๋อโหบะลောက်มาลงล่ะหมอกูอาจารย์ๆๆဟုတ်လားအဲ့တော့ဒီလို၃လဲတဘွားစားပဲဆိုတော့ဒီသာသနာ့အမွေပေးလိုက်တာအဲ့တော့မြတ်စွာဘုရားကပဲတားဟိုတားလာသူဟိုနန်းတော်မှာဆိုတာသူအမွေလဲရသာသနာ့အမွေလဲပေးတယ်ဆိုတော့ကျွန်တော်ကဒီလမ်းကြောင်းကိုအိုက်တော့ပေါ့နော်ဘယ်မှသွားမကြည့်နဲ့ဒီဘုရားပဲကြည့်လိုက်ဟုတ်လားဘုရားတို့ရတော်ရရတို့ကိုသက်ဆိုင်ရာတွေကြည့်လိုက်ဟုတ်လားဒီနေရာမှာတွေ့အဲ့တော့ဆရာဘာပြောချင်တာတော့အဲ့တော့တားတော်ရဟုလာတယ်မဟုတ်ဘူးလေညီတော်နန္ဒမင်းသားပါเนี่ยตะไบจ้องไล่ปုံลูกขอตัวละซอมแม่นี่วะขอตัวละไอ้ดอกจ้องไล่ปုံตัวละไล่ปู่ละบ่จ้องอย่างละกว่าไม่
ยังนี่มาเลยอยู่เลยบ่ตองขนาดเดียวไปตัวยังอยู่อ่ะยังอยู่ไปเลยเป็นนี่ช่วยอ่ะมาเลยบ่ตองตัวเปลี่ยนไปแล้วนะมันน่ะเคลียร์เนี่ยมิงลาสร้างขึ้นน่ะไอ้โดมาเบ้ขอตัวนับพี่ขอตัวนับตะมีเล็ดด้วยอ่ะหัวสนับน่ะเคลียร์เนี่ยเหมียวหูมาอีผิดตัวนะเออเนี่ยแหละจริงๆแบบนี้มิ้นตะมีหลุจริงกาดาอยู่อ่ะมั้ยสรุปมิ้นตะมีดีนับตะมีหลุจริงแล้วตัวกาดาเจ็ดอ่ะแต่แม้เจ็ดเย็นเนี่ยตัวอดิเวปอกဒီလောဘကိုယူဆလုပ်သွားတာပဲပြောချင်တာဆရာပြောချင်တာဟဲ့လားနတ်သမီးခေါ်ပြရဲဆိုလဲဒီကောင်ဒီဒီကနေဟိုလောဘပြောင်းခိုင်းလိုက်တာပဲအာယုံပြောင်းခိုင်းလိုက်တာပဲအဲ့တော့အဖွဲဒီအာယုံတော့မပြောင်းကြသေးနဲ့ဦးနော်ခဏနေဆိုလိုက်ပါတော့ဆိုတော့ဒီတော့ဒီအချစ်ကိုပဲယူဆလုပ်တတ်တယ်ပေါ့နော်အဲ့ဒီဒီဟာလေးတွေကိုဟိုဆရာကပြောပြချင်တာပါလောကကြီးမှာအချစ်နဲ့လည်းကင်းလို့မရဘူးဘာပြုတ်လို့လဲဆိုတော့ကျွန်တော်အချစ်ဆိုရင်လူတွေပဲဆိုတာခွေးလေးတွေအကြောင်းလေးတွေလည်းချစ်ကြတာပဲလေတပင်ပန်းမလေးတွေလည်းချစ်ကြတာပဲအင်္ဂလိပ်လိုလား left ခုသုံးလိုက်တာပေါ့နော်ဆိုတော့အချစ်ဆိုတာတတ္တဝါရှိအချစ်ရှိတာအချစ်ကကင်းလို့မရဘူးဒါနာမည်တွေကဟိုမင်္ဂလာဆောင်ကြတယ်ဆိုလောကသုံးကြတော့လင်မယားယူတယ်ဆိုမဟုတ်လေဘယ်မင်္ဂလာမသူမင်္ဂလာတရားတွေဆောင်တာလည်းမင်္ဂလာဆောင်တာပဲအဲ့ဒီတိုင်းပဲအချစ်ဆိုတာလည်းကျွန်တော်ကလင်မယားချစ်ချင်မှာမဟုတ်ဘူးဟိုတပင်လေးတွေလည်းချစ်တာပဲတတ္တဝါလေးတွေလည်းချစ်ကြပဲပေါ့နော်ဒီလောကမှာအချစ်တယ်ချစ်စွာမေတ္တာပေါ့အဲ့တော့လွန်အောင်ပြောရင်ဟိုကိလေသာပါသွားတဲ့ဟာကြတော့အဲဒါကျွန်တော်တို့လောကအချစ်လို့ခေါ်ပါပေါ့ကိလေသာမပါတဲ့အချစ်ကြမေတ္တာတရားပေါ့ loving kindness ပေါ့နော်အမှန်တော့ဒီဟာလေးပါပဲအချစ်ဆိုတော့ရှိတဲ့တဘောတဘာဝတရားပဲဟုတ်လားအဲ့တော့ချစ်တက်ဖို့ရေးကြီးတယ်လေဩဒါပဲဉာဏ်နဲ့ချစ်တက်ဖို့ရေးကြီးတယ်အဲဒါပဲလေအချစ်ကတော့မကင်းနိုင်ဘူးအဲပြောချင်တာတတ္တဝါတွေအားလုံးလည်းမြတ်စွာဘုရားသူသားတော်ရာဟုလာလို့ပဲအတူတူချစ်တာပဲအဲဒီအချစ်ကဒါပေမဲ့သူကညံနဲ့ချစ်သွားတာအဲကျွန်တော်တို့ကနော်အဲ့တော့ကံနဲ့ချစ်မှလားညံနဲ့ချစ်မှလားပေါ့နော်ကုသိုလ်ညံကံချစ်ညံမှဆရာနောက်ခေါင်းစဉ်ကိုပြောကံချစ်တို့ညံချစ်တို့ပြောလို့ရတယ်ကံနဲ့ချစ်မှလားညံချစ်မှလားတွေလို့လို့ရနေပြီနော်ဟုတ်ပါပြီဒါကြောင့်မလို့ဆရာကအဲဒီမင်္ဂလာပေါင်းမဲတွေကိုအချစ်ကိုပဲနိဗ္ဗာန်ရောက်တည်ထိအဲယူဆလုပ်သွားလို့ရတယ်ဆိုရဲเสียละพั่วไปไล่พี่เออละพั่วเยอะๆมาจุ๊ยอะไรโหไปบ้าป่ะกูซ้ายอ่ะคอฟฟี่เนี่ยเกยละมาจุ๊ยอะไรดิมาเสียอะยังละพั่วไปละโอเคเสียเจซุติมาเลยเสียละพั่วด้วยเลยเอาพี่จัดดิโหละพั่วอ่ะอารมณ์อายังนี่ว่ะเว้ยชินโอเคว่ะอาจารย์นี่เนี่ยเจซุว่ะก็ยังด้วยละเนี่ยเนี่ยมาบ่ได้ล่ะอตันอตันจ้ะแล้วมีเอาอตันแม่มีอะไรเอ้าอมาแล้วก็แกไม่เลิกพั่วไล่นะเอ้าบาบิแกกูเอ๊ะคําว่าซะไล่ป่าวโอเคล่ะเสียเจ๊ดมาเลยถ้าสุดแล้วน่ามาเปล่าไล่โอ้สวัสดีกุญญิ้งเนี่ยแม่เล่ยคุณน่ะดิกุญญิ้งจ้างหนูอ่ะบาเปล่าไล่เลยสุดแล้วนี่แม่เล่ยอ่ะเจ้าเนี่ยนี้ซ้องยันดูอยู่เว้ยเออเปล่าเย็ดไล่ตาบ่น้าถามเนี่ยใส่แท้มาบ่ฮู้แม่เล่ยตะแกนว่าไอ้หล่มบ่ฮู้ติล่ะอ่ะบาลุเลยสุดแล้วเฉยๆเราก็ดีธรรมปิโยกินกะเลริโอตีนไปไล่แต่เฉยๆมาพวกเราเนี่ย question นี้ริโอ question ท้ายไปท่าได้เฉยๆตัว question นี้เมจ่าได้บ่เนาะเมจ่าได้เฉยๆไอ้ธรรมนี่โหจม้าอนิเนี่ยตาสิทธิ์ဝင်ซ้ายเนี่ยโกไรสินชินมีไล่แต่เมกุนนี่บ่เนาะไอ้อะไรโหญ่เวงเนี่ยกุญญิ้งเจ้าหนูเปล่าได้หาเลริโอเลยเปลี่ยนไปมาชี้ป้าบะสิရှင်အဲ့ဒါပါလဲဆိုတဲ့အချိန်ကတော့ကလေးလေးတယောက်ကမေးတယ်ပေါ့နော်။ဟိုကပေါ့လေဒီဝရနဲ့အာဇာတက်ကားတဲ့ဘာကုတို့တွေလှုပ်ထားလို့တို့ရာပြစ်စေကဗုဒ္ဓဖြစ်ကြမှာလဲတဲ့။အဲ့လိုလေးမေးတာ။မေးတဲ့အချိန်မှာလေကျွန်တော်တို့တွေကလေကလေးငယ်တွေမေးတဲ့မေးခွန်းကြကျွန်တော်တို့ကဟိုတိုင်းရှည်တိပြီးဖြေပေးရတာပေါ့နော်။ဆရာပြောလို့မျိုးဟိုတို့နဲ့ဆက်တဲ့ဟာလေးပဲပြောပေးရမယ်ပေါ့နော်။ဟိုအဲ့ဒါနဲ့ဒီမှာလေအစတသက်အကြောင်းတော့ပြောပြပေးလိုက်တယ်အစတသက်ကတော့ဒါကဘာပြောဟိုသူကအဖတတက်ကံကိုကျူးလွန်ခဲ့တဲ့တက်ကြောင့်လို့ဒါကံ၅ပါးမှလည်းဟိုကဖြစ်မိတယ်တဏှာမှလည်းသူကငရေချမယ်ဒါပေမဲ့သူကမျက်စွာဖျားရှင်နဲ့တွေ့လိုက်တဲ့အချိန်မှာကျတော့သူဒီကိုးကွယ်တဲ့အထဲမှာဥပက္ခတကာအထဲမှာကျတော့သူကအတလုံးဆုံးဖြစ်သွားတဲ့ကုလူလေးတော့သူရှိတယ်အဲ့ဒါကြောင့်မို့သူလည်းဒါကောင်းတဲ့ဟာလေးဖြစ်မယ်အဲ့ကျွန်မအဲ့ဒါပဲဖြေခဲ့ပြီးမှဒီဝရဟာကိုကျွန်မမဖြေခဲ့ပါဘူးမဖြေခဲ့ပဲနဲ့ဒီဝရဟာကိုကျွန်မပြန်ဆင်ခြင်လိုက်တဲ့အချိန်ကတော့ကျွန်မတို့တစ်ချောင်းလုံးတည်ထားတာဒီဝရဒီအဆိုးဆိုးတယ်မကောင်းဘူးကျမတို့အဲ့လိုပဲတည်ထားကြတာဒီကနေ့ကျတော့ဒီဝရက်ကြီးပြန်လည်မှုတဲ့အချိန်မှာကျတော့ဒီတန်ငါးတွေကပြောတာပေါ့နော်အာမြတ်စွာဘုရားရှင်ကိုအမြဲတမ်းဒုက္ခပေးနေတဲ့ဒါဒီဝရက်ကြီးတော့ဒါသွားပြီပေါ့သွားရှာပြီပေါ့ဆိုတော့မြတ်စွာဘုရားရှင်မဟုတ်ဘူးသူကျေးဇူးတယ်လေငါပုံမှာရှိတယ်ငါဖျားပုံမှာရှိတယ်ပေါ့အဲ့လိုပြောတဲ့စကားလေးကိုဒီကလေးမေးဖို့မေးလိုက်တဲ့အချိန်မှာကျမတင်ညာပြန်ပေါ်လာပြီးပြန်ဆင်ရင်တဲ့အချိန်မှာကျတော့မမေးရကျမတည်ထားတာတကွာကျတော့ဒီခဏဒီဝါ
ยังเต้นเนี่ยก็เลยบูมเองแต่เสร็จแล้วเทนช้าเลยบอกไอ้เรื่องนี้มาอะไรเราไม่มีเลยบางทีเราเลยสุดเลยจะดีแค่นี้ว่ายังเต้นอย่างบ่เนาะดีก็เลยบูมเองอุ้ยเห็นมาเทรนต้องเรียนออกมาไปก็เลยบูมเองเนี่ยตุยช่วยเนี่ยเนี่ยอุ้ยเห็นเขายาวแล้วอุ้ยเห็นเขายาวแล้วเพียวๆเนี่ยเมียไอ้เปลี่ยวอะไรเฉยมาจ้ะรอที่ช่วยเนี่ยอุ้ยเห็นเขาเล็บเป็นเนี่ยแค่นี้ว่ายังเต้นตุยได้เฉยมาจ้ะรอโอ้เตียลานาจ้าล่ะบ่เนาะเออกระบุมันเนี่ยนูล่ะได้เฉยๆอ่ะตู้น้ํามาช่วยยังไม่ชื่อได้เฉยๆตัวแห่เป็ดชายเนี่ยดียะเตยอยู่ตุ้ยได้เฉยๆอ่ะแม่เนี่ยบาเตียกว่าမျိုးဖြစ်တာလေဗောเนาะตัวตีခန့်ញင်းเตียောက်နှလုံးသွင်းနေဆိုတော့ချင်အဲ့ချိန်မှာတီးခန့်ញင်းเตียောက်ဘယ်မှာဟိုမျိုးရှိတာလဲဆိုရင်မှာခြေဖြက်လက်ဖြက်နှာခေါင်းဖြက်အပိုင်းမိုက်ဖြက်ပြီးရှာတဲ့အာဇက်တော်လေးဗောเนาะအဲ့မှာကျတော့မြတ်စွာဘုရားရှင်ဒါအလောင်းတော်ဆိုတော့ဆိုတော့မြတ်စွာဘုရားရှင်ပါရမီဖြည့်ခဲ့တယ်ဗောเนาะအဲ့မှာတီးခန့်ញင်းပါရမီဖြည့်ခဲ့တယ်အဲ့တော့ဒီခြေဖြက်လက်ဖြက်ပြုမှုခဲ့တာကျတော့ဒါဒီဝရတ်ဗောเนาะတကယ်တမ်းကျင့်တော့ကျမတို့ကအစိုးလို့ဟိုဖြစ်လိုက်ပြင်မလဲတေချာပြန်ဆင်ခြင်းလက်ချင်တီးခန့်ញင်းပါရမီဖြည့်ဖြက်ဖြစ်အောင်ကျတော့ဖြည့်စည်းပေးခဲ့တာဗောအဲ့တော့ခုနကကိုငင်းညံနူကကျွန်တော်ရဲ့အနည်းဆုံးရင်တူကမလဲလို့ပြောတာအဲ့ဒါတကယ်ညံတော့မဟုတ်ဘူးရှင်ဘာဖြစ်လို့ဆိုတော့ဒါတိခဏ်ရဲ့ပါရမီဖြည့်ခွင့်ရနေရတကယ်တမ်းကြတော့လေသိလားအဲ့လိုမျိုးပေါ့ပြီးတော့ကျတော့လေကျမလည်းလေပြောပြအောင်မယ်သိလားမဲအဲ့ဒါရည်စားဘွားကိစ္စတော့ခုကတညာပေါ်လို့ပြန်ပြောပြအောင်ပါသိလားအဆောင်မနေတဲ့ချိန်ညရည်စားဘွားချိန်တဲ့ချိန်ညတော့ကိုလည်းအသားဖြူတယ်ဆိုရင်တော့ကိုဘယ်တော့ချက်ရောင်လေးကြိုက်တာပေါ့နောက်6ရောင်ဝက်ဆက်ကလေးတော့ပေါ်ဖို့ပြီမှန်နဲ့မှာကြည့်တော့ကိုကိုကိုအတော့ကိုအစင်ပြေးနေတာအဲသူမြင်လဲကြွေလောက်ပြီပေါ့နော်တခါတည်းပေါ့ဆိုတော့ကိုလည်းပို့ပြီးတော့မှာဆောင်ရှိရနေစအောင်နဲ့ခဏကသူကရောက်လာဆိုင်ကနေနဲ့ဖွက်ချက်ဖို့ဆိုရောက်လိုက်မှအဲ့မှာလုံးကြည့်မှတော့မျက်မှောက်ကြီးကြောက်လာဘာဖြစ်လို့လဲဆိုရချင်အဲ့ရောင်ကြီးမကြိုက်လို့တဲ့ဟုတ်တယ်မကြိုက်တော့ဘာလို့မှာဆိုသူကလဲတဲ့ဟေးမလဲဘူးဆိုရောဆိုမလဲဘူးဆိုရင်မခေါ်တော့ဘူးတဲ့ဟုတ်တော်ဟုတ်ဆိုမှလေကိုကလေအဲ့ဒါကိုသွားလေးပေးရတာတိလားအဲ့တော့အဲ့တော့ကျတော့ကိုကလေအတူချစ်တဲလိုပဲထင်နေတာဒါပေမဲ့အခုဆရာရဲ့ဓမ္မတွေနဲ့ဆင်ញင်ကြည့်လိုက်တဲ့အချိန်မှာအဲ့တော့ကိုကကိုရဲ့လှခြင်းနဲ့လောဘကိုကြိုက်နေတဲ့လောဘကိုစွန့်ပေးလိုက်ရတာသွားလေးပေးလိုက်တယ်ဆိုကြဲဟိုကလေဟောဘာပြောသူ့ကိုလေဒါစိတ်ချမ်းသာပါစေဆိုရက်စေတနာလေးနဲ့ဒါဖြစ်နေတာပါလားဆိုခုမှပြန်ဆင်ញင်မိတာပေါ့နော်ဒါပေမဲ့အဲ့တော့ကိုကလေအဲ့လိုမျိုးလေးလေတီးခံခဲ့ရတဲ့ဟာလေးလေရှိတာပေါ့နော်အဲ့လိုမျိုးအဲ့တော့ကျတော့ကိုကြီးညန်းတူကြီးဒါကလေအနည်းဆုံးရန်လို့မဟုတ်ပါဘူးဒါအနည်းဆုံးတော့ပါရမီဖြည့်ဖက်တွေပါလို့အဲ့ဒါလေးကမှပြောပြချင်ပါပါအဲ့တော့မလဲဆက်ပြောပါဦးကိုကြီးညန်းတူကနော်တော့လေညီလုံးနဲ့နှစ်ယောက်ကသဟာသာဒလေးဖြည့်အောင်နေနေပေါ့နော်အချင်းချင်းတယောက်နဲ့တယောက်ကျေးဇူးပြုနေကြတာပေါ့ဟုတ်တယ်နော်နော်ရေဒီဟိုဟာလေဓမ္မပြိုးကင်းလေးရလေတကယ်တော့လေဟိုကိုရီတကယ်မင်္ဂလာဆောင်ဖြစ်နေရနော်ကုသိုလ်တရားတွေဖြစ်နေတာသိလားသူတို့လေးတွေမေးတဲ့မေးခွန်းလေးတွေပေါ်မှာကိုရီးယားလည်းအဲ့လိုမျိုးကိုကိုကိုပြန်ပြီးတော့တတိတွေထားဆင်ခြင်ပေါ့နော်သူတို့အတင်ပေးနေနေကိုရီးပါအကျိုးရှိနေရလေအဲနောက်နောက်တို့ဒီအနီးတို့ဟိုဟာဆိုလို့ဆိုလို့ရှိရင်လည်းလေအဲဓမ္မဂုဟုတ္တတွေအရန်များတာပဲအာနောက်နောက်တို့ပုံမြင်ပြောပြပြီးဇင်မွန်လေးတို့ပုံမြင်ပြောပြပြီးဆိုကိုရီးပါခလေးနေတဲ့သူပျော်နေရသိလားနားထောင်ခြင်းလို့လေအဲ့လိုမျိုးဒီဓမ္မပြုခင်းကဟိုဆရာဆရာမအားလုံးပါပဲဟိုတရားနဲ့တရားသူ့ရဲ့တတောင့်တနေရာစီကနေအကုန်တော်ကြတယ်ခုနကိုဆိုင်ပြောသွားသလိုပဲဒီချေကြီးဆန်းဆန်းလာဆိုလဲတကယ်ကိုတင်းနှံမှုခေါင်းဆောင်ကောင်းအရန်ပီတာတယ်တကယ်ဆုံးဖြတ်ချက်ကြရမယ်နေရာမှာဆိုလို့ရှိရင်ဒီချေကြီးကအာပြက်ပြက်သားသားဆုံးဖြတ်ချလိုက်တယ်အဲ့ဒါမှပဲအလုံးတွင်ပြီးတော့ဖြစ်တာလေအလုံးတတောင့်တနေရာစီကနေအကုန်ကိုကလေဒီအစတော့ပေါ့နော်ဒီဒီစင်မှာအတန်းလေးမှာကူညီမယ်ပေါ့ကိုတွေလဲကိုသမီးတွေကလဲ bench tree နဲ့ပေါ်မှာနှစ်တန်းလုံးမှာပါတယ်ဆိုတော့ကိုရီးယားပြီးလို့ရှိရင် A16 လေးပဲဒီလိုမျိုးဟိုပြီးတော့ရထင်တာပေါ့ဆက်ပြီးတော့ဟိုအောင်ဖြစ်ဒါပေမဲ့အခုဓမ္မပြုခင်းတင်တဲ့လေးကဆရာဆရာမဒီမိသားစုလေးကြီးကလည်းတန်ရုံးစင်နေတွေ့နေပြီးတော့ကိုရီးလည်းတလိမ့်ပြီးတလိမ့်သူပြောသလိုတလိမ့်ပြီးတလိမ့်ပါလာပေါ့နော်အဲ့လိုအကောင်းနေလေးပဲပြုဟိုမြင်နေရဒါမဲ့လေခုနကလေဘာပြောလဲခုနကငင်းချက်လို့လည်းမဲ့ तू ကအဲဆရာရဲ့စကားနားထောင်ပြီးတော့ရုပ်နဲ့ရုပ်ဤတီယာကိုရဲသလိုလို့ကိုဟိုပြောသွားပြီးတော့လေလေကြီးမိုးကြီးပြောသွားပြီးတော့လေအဲ့မှာကိုရီလည်းဒီမှာတင်တန်းမှာဝင်ကြည့်နေနေသူ့ကိုလက်ချက်တစ်ခုလောက်တင်မှာဆိုပြီးတော့ငင်းချမ်းသူပထမဆုံးလက်ချက်ပြင်ရတဲ့အခါမှာ तू ကသူပြင်ဆင်ထားတဲ့ဟာကိုမလဲစီကိုသူကအတန်ဖိုင်လေးပို့လာမလဲကနားထောင်ပြောဟာလို့ပြောကောင်းလဲမကောင်းဘူးတဲ့စမင်းသားအတန်နဲ့ဘယ်သူကနားမှာလဲ तू ကအမှန်မှားတကယ်တကယ်ပြောတဲ့ mood မရောက်သေးဘူးပေါ့နော် तू ကအတန်လေးဟိုဟာလေးတွင်းနေဆိုတော့ तू အတန်ကအဲ့လိုမျိုးဖြစ်ပြီးတော့ဟိုနာတော့ဟိုတမျိုးလေးဖြစ်နေအောင်ပေါ့နော်အဲ့ဒါနဲ့ကိုကအဲ့လိုမျိုးဟိုဟာပြောလိုက်တဲ့အခါကျတော့သူကအဲ့မှာဒေါသတွေအတွက်သူကသူတော့ရုံနဲ့ရုပ်ဤတရားကွဲတယ်လို့ပတ်စံနဲ့ issue ကွဲတယ်လို့
โอ้ดาตีนแล้วจะจองเจอแล้วอ่ะพี่รอดีซะซုံးลูกเนี่ยสรปอกုံนี่ป่ะเนาะซုံးลูกแล้วไม่เอาพุ้งลูกแล้วไม่เอาพอกันพอกันอะไรจังก็เลยอันนี้ก็ซုံးอย่างนึงซะแต่แม้เลยว่าเสียเจซุเนี่ยอู้รอโหอายุปลายใส่ดาวเนี่ยสรเลยอ่ะอายายจนต้องปิดต่อเลยอภิเจ้าอยู่รออายายโตลาอยู่ครับเสียเลยเจซุอายายตมาครับไอ้ตัวเลยอ๋อပြီးတော့သူတင်ပြီးတော့လေအဲ့ဒီကဆရာဆရာမကြီးကဆရာကြီးတင်သွားတော့ကောင်းလိုက်တာဆိုချီးကျူးရဲဆိုတော့လေโอเคသွားတာပေါ့နော်ဟုတ်တယ်ဆရာကြီးမှဆရာကြီးဆရာကြီးဆိုပြီးတော့ဆရာဆိုင်တော့ကလေးရံချစ်ဘူးဆရာဆိုင်ရချောလို့ရဲ့ဆရာကြီးကျမတို့ဓမ္မပြောခင်ဆရာဆိုင်ပေါ်တာနဲ့ဆန်းဆိုင်ခန်းလိုက်ရအော်တိုမြုပ်သွားတာဟုတ်တယ်ရောက်ပါတယ်ဟုတ်တယ်အာနောက်တော့လေအဲ့ကလေးလေးစီကနေလေတင်ရင်းနဲ့ကိုကတင်ယူရတာလေးရှိသေးတယ်။အဲကလေးတွေဥမာတင်ပေးတယ်ပေါ့နော်ဒီကိုနှုတ်စိတ်အာအမှုတွေမှာဒီအလုတ်သုံးခုမှာဘယ်ဟာလေးကအရင်စားဖြစ်လဲပေါ့စိတ်ကလေးကအရင်စားဖြစ်တယ်။အာစိတ်ကလေးကပြောချင်စိတ်ဖြစ်လို့ပြောလာတယ်စိတ်ကလေးကလှုပ်ချင်စိတ်ရှိလို့လှုပ်လာတယ်အဲကလေးလေးကိုပြောပြတယ်ပေါ့နော်အဲ့တော့စိတ်ကလေးကအရေးကြီးတယ်စိတ်ထားကောင်းဖို့ပထမဆိုတာကိုဆိုင်တင်ငန်းစာလေးလေအာကိုဆိုင်တင်တဲ့တင်ငန်းစာလေးစိတ်ထားကောင်းဟုတ်ပထမမှာစိတ်ထားကောင်းတဲ့ကလေးလေးတွေကဘာဖြစ်အောင်လဲဆိုတော့အဲ့မှာဒါလေပြုံးပြနှုတ်ဆက်တတ်ရမယ်တဲ့အဲ့မှာလာပြီထီကိုကအရင်တော့အဲ့လိုမျိုးတိတ်မျောမပြုံးတော့ဘူးအခုလည်းမပြုံးပါဘူးမျက်နှာမကြီးနဲ့ပြုံးနေအဲ့သူတို့ကပြောတယ်အရင်တော့ဒီစုပုတ်ပုတ်မျက်နှာယုံကဘာလို့များကြိုက်ခဲ့ရလဲပေါ့နော်အဲ့လိုမျိုးပြောတယ်အဲ့နဲ့ဒီဟိုကလေးလေးတော်ပြောပြတယ်ကိုဒီအတီချိန်ငယ်တော့ကလို့မပြုံးတော့ဘူးလို့ဒါပေမဲ့ပြုံးပြလိုက်ဟိုပြုံးပြလိုက်တဲ့ခါကျတော့လို့အဲတဖက်သားမှာလဲကိုဒီဒီဟိုပါတော့စိတ်ချမ်းသာသွားရတယ်ပေါ့စိတ်ချမ်းမြေသွားရတယ်ပေါ့အဲ့လိုမျိုးလေးဖြစ်သွားတယ်လို့အဲ့ဒါနဲ့ဒီအဲကျုံပြနှုတ်ဆက်တဲ့ဟာလေးကိုတော့ဒီကိုကိုကိုလည်းပြန်ပြီးတော့တင်ယူရတယ်ပေါ့နော်ဘယ်သူကဘယ်ကျွန်တော်တို့စတွေ့ရလေလေအဲ့လိုပဲအဲ့ကောင်မလေးကိုစတွေ့ရလေအမြဲတမ်းမပြုံးစုပုံနေရပြီအဲ့နဲ့စတွေ့ရစိတ်ထဲမှာဖြစ်တာပေါ့နော်ဩသူ့ပြုံးစီချင်လိုက်တာပေါ့နော်အဲ့နဲ့ကျွန်တော်အမြဲတမ်းစူးစမ်းတာသူသူပြုံးမယ်ဆိုလို့ရှိရင်ဘာပဲလုပ်ပေးရလုပ်ပေးရပေါ့နော်အဲ့မဲ့လုံးလိုက်တယ်တလို့ရည်ရဲဆိုတော့ပူပူပူဆိုလာရည်ပေါ့နော်လုံးလိုက်တယ်လေတလို့ရဲ့တခါလေးကြောက်လို့ရှိရင် तू ကအဲ့လိုပဲကိုဟိုလုတ်ပေးစေချင်တယ်ကိုအဲ့လို तू ပြောသလိုပဲပြုံးအောင်လုတ်ပေးစေချင်တယ်အိမ်မှာဆိုလဲတလို့ပဲ तू ကဟိုမိဖို့ချောင်းဝါသနာပါတော့လေအာအိမ်မှာတခါလေးကြောက်လို့ရှိရင်ကိုစားတယ်မလားဆိုရင် तू ကချက်ပြုတ်ပြဒါပေမဲ့ကိုအကြိုက်နဲ့မကြိုက်တဲ့ခါကျတော့ဘာတွေလုတ်ထားတာလဲဆိုအဲ့လိုမျိုးတွေကိုအဲ့လိုမျိုးတွေဖြစ်ကုန်တာပေါ့နော်အဲ့လိုကြာတော့ तू อ่ะအဲ့မှာကိုယ်ဟိုဟာပြောတယ်ဒီအဲ့ဒါလည်းဒီဓမ္မပြုခင်းကလေးတွေတင်ပေးတဲ့တင်တဲ့လေးနဲ့ဟိုဟာဖြစ်တယ်ပေါ့နော်အဲကလေးလေးတွေဘယ်လိုတင်လဲဆိုတော့ဒီမှန်ရှိမှရက်ပြီးတော့ပြုံးပြနေကောင်မလေးပေါ့အဲကောင်မလေးကမှန်ရှိမှပြုံးပြနေလို့ရှိရင်ပြုံးပြတဲ့ပုံလေးမြင်ရမယ်မင်းပြရင်မင်းပြတဲ့ပုံလေးမြင်ရမယ်ပေါ့နော်တသမီမီတို့ဒီဟာကြီးကတဘာဝတရားပဲမြတ်စွာဘုရားရဲ့တရားတော်တွေဆိုတာလေဒီတဘာဝတရားတွေကနေရရှိလာတဲ့ဒီအသိပညာတွေပဲပေါ့နော်အဲ့ဒါနဲ့ကောင်းတာလုပ်ရင်ကောင်းကျိုးတွေရမယ်မကောင်းတာလုပ်ရင်မကောင်းကျိုးတွေရမယ်ဆိုပြီးအဲကလေးလေးတွေအဲ့လိုမျိုးသင်ပေးနေကြ။အဲ့မှာ तू ကအဲတရက်ကြာတော့ကိုကဒီ customer ကြောင့်ခကြီးကြောင်များတဲ့ customer ကြောင့်ကိုကမပြောပြရဘူးပေါ့နော်။အဲ customer တော့ကိုကတော့စေတနာလေးနဲ့ဒီနောက်ဆုံးfashion လေးပေါ့နော်ဒီနောက်ဆုံး fashion လေးကို design နဲ့မှထည့်ပေးပြီးဆွဲပေးတယ်။ဒါပေမဲ့အဲ customer အရင် particular သူကခကြီးကြောင်ဟိုမဖြစ်ဘူးပေါ့မရဘူးသူတို့ဒီအရင်တော့ process အတိုင်းပဲဒီပုံစံအဟောင်း design အဟောင်းကိုပဲလိုချင်နေဆိုပြီးတော့အဲ့လိုမျိုးကြကြီးကြောင်များတဲ့အခါမှာသူ့ကိုအဲ့လိုမျိုးပြောပြရတယ်။အဲအဲ့တော့ကျတော့သူကပြောပြ။နေဟိုမှာဓမ္မပြုခင်မှာကလေးတွေတင်ပေးနေရဒီကန်ကန်အကျုပ်ပေါ့နော်ဒီကောင်းဒီအိမ်မှာလည်းအဲ့ငါတို့ကအဲ့လိုမျိုးကြကြီးကြောင်ကြားလိုက်ပေါ့စိတ်ဝါစီလောက်တာရင်နည်းနည်းရှော့လိုက်ပါလား။သူကအဲ့လိုကအော်ဟုတ်တယ်လို့ဒီမှာကလေးတွေတင်နေနေလဲကိုယ်တွေလဲလိမ်မာသွားတယ်ပေါ့နော်ဓမ္မပြုခင်မောင်နဲ့မယ်လေးတွေဖြစ်သွားတာပဲအဲ့ဒီက teaching stress learning ဆိုတာတကယ်မှန်တယ်ပဲအဲ့ဒီကလေသူများကိုပြောပြတော့မယ်ကလေးတွေကိုပြောပြတော့မယ်ဆိုမှကိုပြောလိုက်တဲ့စကားကဘလောက်ခိုင်ပါလဲကို့အတီဘလောက်ခိုင်ပါလဲဆိုတာအများကြီးပြင်ဆင်ခြင်းပြတ်တာခင်ဗျအဲ့တော့ဒီနောက်ခွေးကြဒီဟိုကလေးလေးတွေဒီ10ရက်ပေါ့နော်10ရက်10နာရီဆိုတော့သူတို့ဟို transform ဖြစ်တန်သလောက်လည်းဖြစ်ပါတယ်ဒါပေမဲ့လည်းဒီသူတို့မှာအသေးဝနာတတိမရပါနော်တစ်ခါတည်းလည်းပြန်ပြီးတော့သူတို့ပြန်ကြည့်လို့မရတာလေးရှိတော့အဲ့ကျွန်တော်တို့လည်းအခုကြတော့ဒီဟိုပြန်သုံးသပ်ကြည့်တာပေါ့နော်ဟိုဒီသင်ခန်းစာလေးတွေကိုဒီ online learning လေးလုပ်နိုင်ကောင်းမယ်လို့အဲ့ဒါဆိုလို့ရှိရင်ဒီနေရာနှက်ကလေးတွေလည်းဘာလို့မဆိုဟိုအချိန်ကြီးဝင်ပြီးတော့လေ့လာခွင့်ရမယ်ပေါ့နော်အဲ့လိုမျိုးလေးသိမိတာပေါ့အခုကြတော့ဒီကျွန်တော်တို့အတွက်ကကြတော့ဟိုဘာအကျိုးမြတ်ရလာလဲဆိုတော့ဒီကျွဲကူးရေးပါပေါ့နော်ဟိုအရင်တော့ကတော့ကျွန်တော်တို့ဒီဟိုလူမှုပရိုက်တာတွေပဲလုပ်ဖြစ်တာပေါ့လူမှုပရိုက်တာတွေလုပ်ဖြစ်တော့ဒီသမီးတွေကတော့မြင်တယ်အော်ဖေဖေမေလူတွေကူညီရမယ်ဆိုတော့သူတို့စိတ်ထဲမှာရှိလာတာပေါ့
อันนี้มากูดีธรรมะพระให้ได้เลยฉันว่าโอ้ซาบิเดลชาวลันเปียดตัวดีธรรมะมิวสิคเลยโอ้โหเจ้าจำรู้ว่าเนี่ยมิวสิคชาบิบิดาเปียดตัวละวะนะแต่ว่าชาเย็นตุลีเรียวเปียบยานี่เนี่ยกูเย็นตุลีเรียวบัดคาร์เรธรรมะมิวสิคชาบิบิดาเปียดตัวละใช่ไหมอะไรดีว่าอันนี้เชฟปิโซ่เจซูว่าดีอันนี้เชฟปิโซ่ที่เปียดตัวละวะนะที่ว่ากูเป็นเลเวลยิ่งมาลามาเนี่ยดียกขึ้นยิ่งคุณลงยิ่งลามาวะนะอะไรโซลูชันที่ลูกจ้างเลยพี่จะโซลูชันกูเอ็กกูไปมิวสิคเลียตามันกันในโซลูชันอ่ะเป็นกองกองเป้าลำมาไว้ป่ะนะไอ้ตัวเลยดีอันนี้ชิบิโซ่แต่มันน่าจะเปลี่ยนอย่างผมก้องสวยอ่ะเออกูใช้โน่นน้องโน่ก็ดีแต่มาพิจารณาเนี่ยตายไปเปลือยมิวสิคเลยเปลือยมิงอะไรสามเปลือยมิวสิคใช่ไหมเปลี่ยนวังโอเคว่ะโอเคว่ะคุณเราไลน์ลิขิตน่าจะรอดูกันเนาะไอ้มาลีโอ้จันนรุกูบอกเนาะดีแต่มาพิจารณาดูดาโอ้บอกเนาะคลีลี่ดีอยู่เต็มจ้าปีเนี่ยขามาตุลุลีดีดีตรงนี้เราเนี่ยบอกเนาะดาดีทรานส์ฟอร์มลี่ดีพิจารณาเราด้วยอะไรวะไอ้มาจันนรุโอ้เป็นมาส่วนติงเนี่ยดีว่าลีบอกเนาะดาสิ่งของสิ่งนั้นเขาชิบุปธรรมสุริฮาลีอูดาเต็มไล่ดาวเนาะไอ้นี่เต็มไล่ปีรอไอ้มาดีน้องเยี่ยจารอลีดีคลีงเงี่ยลีเดียวกันตัวอาพิจารณาสุรอหัวบอกเนาะก็ตั้งแต่อะไรตัวอะไรที่เปียสิลิวตุเกลัยดาวเนาะที่เปียสิลิวยีเรื่องนี้นี่ลูเรตุเกลัยดาวเกลัยได้ใช่ไหมไอ้เปียสิลิอะไรตัวเรไก่เดเรแต่เมื่อตัวอะไรตัวเต็นอะไรบ่เนาะจันทร์ตัวเต็นอะไรบ่อะไรสุดหรอตัวเราเขาสิทธิ์ใช่ไหมบ่เนาะตัวมันเขาเนี่ยกูว่าเขาเอาน่าตัวเราเขาบ่เนาะไอ้ลูลีเต็นอะไรตัวเปียสิลิวตัวมันแต่เพนเอเรตัวไอ้ลูเปียสิลิวลูกเปียไลเดเรแต่ตัวเราเขาสิทธิ์ใช่ไหมเช่นน่ะเรอ๋อไอ้ลูจ้าเลี้ยงเราเลี้ยงกูวันนั้นดีพี่ตัวเราเนาะอ่ะปั้นแต่เมื่อไอ้มาบาลีตัญญาบอลาเลสุรอ๋อโอ้กูว่าเงี้ยตรงอ่ะเลยบ่เนาะจันทร์ว่ากูปุ่มมาส่วนที่เปียสิลิวดีกูกูจะบอกจ้าเลยบ่บาลีจะบอกจ้าเลยสุรเปียสิลิวอ่ะลูกเลี้ยงจูซ่าเลยตัวเราลูกลีดิวเลยลูกปีรอชาพุยเนี่ยบ่เนาะแต่เจ้ากูสาเนี่ยมุ่งส่วนนั้นมาแต่ตัวเราเพ่ไปปีรอจันทร์ว่าไอ้ลูกเปียสิลิวดิวจุยเด้ลีท่าลีสีเลยบ่เนาะไอ้ลูกเปียสิลิวจุยแต่เมื่อตัวบ่าวไม่ใจเลสุดหรอไอ้ลียิงเอาเนี่ยจ้าหนอนจ้าหนอนติ้งไม่ใจบ่เนาะยิงเอาเนี่ยแต่ชอบเลชอบเดี๋ยวเนี่ยยาวดีเนี่ยยาวเนี่ยพี่ว่าโยกอะไรเลยพี่แต่เดี๋ยวบ่เนาะไอ้อาจารย์มุจจ้าหนอนยิงเอาเนี่ยจะไม่ใจดอกจ้าหนอนแต่มีอ่ะแต่พี่ว่าพี่สิลีดูเปลี่ยนตัวจุยดาบ่เนาะไอ้อะไรเปลี่ยนมีดอกจ้าหนอนตัญญาโปล่ะตัญญาโปล่ะโอ้ด่าเสียเจสุบ่าบาเลสุดหรอจ้าหนอนลีโอ้ตัดดีเลสตัดดีเลสีนี่ดอกโอ้ด่าลีอ่ะโอ้ตัญญาลีจ้าหนอนปอดว่าเนี่ยสาวจ้าหนอนตัดอามีไล่ดาวอ๋อดาเนี่ยตัญญาลีบาลาบ่เนาะดาลีอ่ะอ๋อดีตัญญาลีก็เลยกูอ่ะอำมาว่าลุลุไม่เอาจ้องไต่ใส่เนาะบ่เนาะเราอายุชิมาใส่ผิดเด้บ่เนาะอารามระปิสิโอลีจนตั้ววินมีดาบ่อ๋ออายุชิมาเว้ใส่ผิดดาอายุเนี่ยก็ดาอถอกปั่นเว้จนใส่มาดาอธิกบ่อ๋อใส่เนี่ยแหละบาเป็ดตั้วแล้วสรอ๋อเอ้าสื่อยิงเรากุตุลงยิงไจ้เด้อกุตุลงยิงไม่ไจ้ผู้สุดเด้อซ้นตะบาติดนี่มาเนาะไอ้เนาะไม่เข้าผู้ตะเกณฑ์นั้นจ้ะรอโหကျွန်တော်တို့อ่ะโหตัญญาลิปอล่ะวะล่ะดาลิอ่ะแหละอาจารย์ไต่ส่ายลงนี้ပဲဖြစ်လာတယ်อาจารย์ชုပ်တော့လဲดาลิอ่ะမရှိတော့ဘူးဆိုတာလေကျွန်တော်နှလုံးတွင်းလိုက်တော့ကျွန်တော်မှာไอ้กุตุอกุตุဆိုတဲ့ဟာလေးอ่ะဟိုอ่ะမဖြစ်တော့ဘဲねကျွန်တော်ဟိုအမောဟလေးဖြစ်သွားတာဗောเนาะဒီဘောမှာอ่ะမကြိုက်တဲ့လောဘမကြိုက်တဲ့ဒေါသလည်းမဖြစ်တော့ဘူးကြိုက်တဲ့လောဘလည်းမဖြစ်တော့ဘူးဗောเนาะဒါပါပြောဆိုကျွန်တော်ခုနကกุตุရောอกุตุရောအဲ့လိုမျိုးလေးပြောလိုက်တာဒါပေမဲ့အဲ့ပုံမှာကျွန်တော်လွတ်မြောက်ခွင့်ရတော့ကျွန်တော်ဘာလေးကိုသွားတတိယမိလဲဆိုတော့ဩဆရာကကုသိုလ်ကိုလည်း upgrade လုပ်လို့ရတယ်ပေါ့နော်တူတူပဲအကုသိုလ်ဆိုရင်လည်းဒါလေးကိုကျွန်တော်တို့ကစင်ကြင်လိုက်တာနဲ့ပေါ့နော်ဩဒါလေးကဒါကုဟိုငါမဟုတ်ဘူးဒီအတ္တမဟုတ်ဘူးပေါ့နော်ဒီဟာလေးကအချောင်းချိုးလေးပဲပါလားလို့ကျွန်တော်စင်ကြင်လိုက်တာနဲ့ကျွန်တော်ကအမောဟဖြစ်သွားပြီလို့ဩဒါလေးကဟိုမင်္ဂလာရှိသွားတာနိဗ္ဗာန်လေးတတိုင်းတိုင်းဒါဝင်သွားပါလားဆိုတဲ့ဟာလေးကျွန်တော်တွေးလိုက်တယ်ပေါ့ရလိုက်တယ်ပေါ့အဲ့မှာကျမဩဆရာကတော့ပြောတယ်ကျွန်တော်တို့ဟိုအကုသိုလ်နဲ့လေကျွန်တော်တို့ကတစ်ခါလေးမှကြတော့ကျွန်တော်ကဟိုသွားတဲ့ခါမှာအကုသိုလ်ဆိုတဲ့နွားတိပုတ်ကြီးကိုလည်းမှီလိုက်ရတာရှိတယ်ပေါ့နော်အထူးတူပဲကုသိုလ်ဆိုတဲ့ဖောင်ကိုစီးလိုက်ရတာလည်းရှိတယ်အဲ့တော့နိဗ္ဗာန်တစ်ဖက်ခန်းကိုကျွန်တော်တို့သွားဖို့အတွက်ဆိုကုသိုလ်လည်းဖြစ်ခြင်းဖြစ်မယ်ကျွန်တော်အကုသိုလ်လည်းဖြစ်ခြင်းဖြစ်မယ်ဒါပေမဲ့ဘယ်ဟာပဲပေါ်ပေါ်ဒါလေးကိုကျွန်တော်တို့ကဟောအကြောင်းတိုက်ဆိုင်လို့လားပေါ်လာတယ်အကြောင်းချုပ်တော့လည်းချုပ်တယ်ပေါ့နော်ဒီဟာလေးဟိုသွားပြီးနှလုံးတွင်းတဲ့ခါမှာငါဆိုတဲ့ခါလေးကမပါတော့ဘဲနဲ့ကျွန်တော်တို့ပိုင်ငင်တဲ့လောဘလည်းမရှိတော့ဘူးပိုင်ငင်တဲ့ဒေါသတွေလည်းမရှိတော့ဘဲနဲ့ဒါလေးကမောဟကင်းပြီးတော့ပေါ့နော်ဒါနိဗ္ဗာန်လေးကိုတတိုင်းတိုင်းချိန်နေပါလားဆိုတာလေးကျွန်တော်တော့ပြီးတော့ဟိုတဘောပေါက်သွားတယ်ပေါ့နော်အဲ့ခါမှာဩဒါဆိုရင်ကျွန်တော်တို့ပုံမှန်ပေါ့နော်ဒါဓမ္မပြုခင်မှာဆိုလဲကျွန်တော်က MC လဲလုပ်တယ်အပြောကြတော့ကျွန်တော်တို့ host လဲလုပ်တယ်အဲ့လိုမျိုးလုပ်တဲ့ခါမှာဟိုတခါလေးမှာအဲဒီကလေးလေးကိုလက်ခံတဲ့ခါမှာတော့ကလေးလေးတစ်ချက်နှိပ်လိုက်တိုင်းမှာအဲဒါကလေးလေးနှိပ်တယ်ဆိုရင်ကျွန်တော်ကကာယဝိညာဉ်လေးပေါ်တာပေါ့နော်အထွတ်တူပဲကျွန်တော်တို့ကခုနလိုဆိုရင်ဒါကျွန်တော်ကတညာလေးပေါ်သွားတာပေါ့ဒါဓမ္မပြုခင်ဒီကလေးလေးတွေပေါ်မှာမူတည်ပြီးတော့အာယုံရှိတော့စိတ်ပြတ်တော့ကျွန်တော်တညာလေးတွေပေါ်တယ်တစ်ခါတည်းကျတော့လေသူတို့လေးတွေဟိုဟိုဟိုဟာပေါ့နော်ရပါစီဆိုတဲ့စေတနာလေးတွေလည်းကျွန်တော်တို့ကပေါ်တယ်ပေါ့
ทุกทุกเว้ยคาลิมาจ้าเราเลยบาดเจ็บเลยสอตัวเราอะไรโอ้ฉันนึกตีนไล่เตะฮาลีดิวยาตัวจ้าเลยที่ฮาลีดิมาโอ้โน่ตัวเราเปียงเนี่ยตัวจ้าเลยสุดเลยสิ่งสินาลีเนี่ยสุดเลยฉันรู้ว่าฮาลีเปียงขันซาเลยสุดเลยตอนนี้ได้วินนะบ่โน่สิ่งเช่นนั้นเลยสิ่งมาขันซาเลยฮาลีโป้ละเลยบ่ไอ้ดอกวินนะเว้ยโป้โป้ตัวนี้เว้ยโป้โป้โน่โน่รู้ขันเจ้าเราสินาลีเว้ยโป้โป้ยกายวิญญาณลีเวปอบอนะเปียปอบอชุไลเดดิอาลีปอมาอ๋อชุบเปี่ยวลีเวสิบาลาสุเรฮาลีตนวินไลเดคามาจารอดีมิงลามองเมดิเยอปอมาบุติพี่รอจนรุดีดิบาลียะเนซมิงลาลีดิเนผิดเนนะดามิงลาลีดิผิดนี่รอบาเจ็ดดอลเลยสุรจนนิพพานโหเลตะไดนๆชิมี่นี่นะทุกๆเว้ยจนรู้ว่าตะคาลีมาจ้ะรอจนว่าดีธรรมะปิ๊กเกี้ยวินเนี่ยคําจนเนี่ยอลุตบาวะอย่าว่าจนว่าอลุก็เนเน่มาได้แต่ตะโบမျိုးရှိတယ်ဗောเนาะอลุมาได้แต่ตะคาลีมาจ้ะรอเลยไอ้ลูแพลนนี่ซวยอ่ะราหรือลุอ่ะราหรือดาမျိုးนี่มาတယ်ဗောไอ้คําจนบาเปียนซินซ้ํามิเลยซออ๋องารู้อลุมาတယ်ဆိုราလဲဒါအစွန်းတစ်ဖက်ပဲอลุเน้တယ်ဆိုราလဲအစွန်းတစ်ဖက်ပဲတကယ်တမ်းကျတော့အာယုံရှိမှစိတ်ဖြစ်တာတစိတ်တည်းမှာတခုပဲလုတ်လို့ရတာဒီဟာလေးကိုကျွန်တော်နှလုံးသွင်းလိုက်တဲ့အခါမှာကျွန်တော်အဲ့အစွန်လေးလွတ်သွားပါဘော။အော်ငါတကယ်နဲ့အာယုရှိမှစိတ်ပြတာဒီစိတ်လေးကိုပဲဟိုဟာဖြစ်နေတယ်ဆိုရယ်အလုံနဲတယ်ဆိုတာလည်းမရှိဘူး။များတယ်ဆိုတာလည်းမရှိဘူး။အလုံနဲလို့ဟိုကြိုက်တယ်ဆိုတော့နော်ဒီလောဘလည်းမရှိတော့ဘူး။အလုံများလို့ဟိုမကြိုက်ဘူးဆိုတော့ဒေါသလည်းမရှိတော့ဘူး။အော်ဒါလုံနေတုံးမှာပဲဒီစိတ်လေးကဒီဟာလေးကိုပဲဖြစ်နေပါလားဆိုတာလေးကိုဟိုတော်ပြီးစင်ကျင်တဲ့အခါမှာဒီကျွန်တော်အမောဟလေးဖြစ်သွားတယ်ပေါ့နော်။ဒါဒီလိုမျိုးလေးတွေပဲပဲကျွန်တော်တို့ကဟုတ်ပါဘောเนาะဟိုဓမ္မပြုကင်းလေးတွေမှာဓမ္မပြုကင်းမှာလက်နေကျွန်တော်တို့ဟိုမင်္ဂလာလေးတွေမိနေတယ်ဆိုတဲ့ဟာလေးတွေပေါ့เนาะထို့တူပဲဒါတတမီမီတို့ကလည်းဒါမင်္ဂလာလေးတွေမိကြတယ်ထို့တူပဲကျွန်တော်တို့ကလည်းเนาะဒါဟိုဓမ္မမောင်မယ်တွေကလည်းဒါမင်္ဂလာလေးကိုစောင့်ကြရတယ်ပေါ့เนาะဒါကလည်းဆရာကြီးရဲ့ဟိုကျေးဇူးတောက်မှုပဲဟာဟိုဖြစ်ပါတယ်အဲ့အဲ့ဒီမှာကိုစမ်းရေဟုတ်ကဲ့ဟုတ်အဲ့မှာလေးကျွန်တော်ဟိုဟာလေးဒါမျိုးဖြစ်တာအဲ့မှာလေကျွန်တော်ဟိုပါတမီလေးကိုကြာတော့တမီလေးကပုံမှန်ဆိုတော့သူကဓမ္မပြုခင်းလဲတက်တယ်ပြောကြတော့ဆရာကြီးရဲ့ဒီ level 1မှာသူက observer အနေနဲ့သူကဝင်နားထောင်မှုတော့ဆရာကြီးတရားဆိုသူကတဘောကြရတယ်အဲ့လိုမျိုးလေးနားထောင်နေပေါ့နော်နားထောင်တဲ့အခါမှာသူကတော့အချောင်းကျိုးအနတ္တလေးကိုဟိုပို့ပြီးတော့နှလုံးတွင်းပစ်တယ်ပေါ့ဒါပေမဲ့သူကအချောင်းကျိုးတော့မပါဘူးသူကအနတ္တလေးကိုတော့ပို့နှလုံးတွင်းပစ်တယ်ဥမာတစ်ခါလေးဟိုမိုးချိန်နဲ့မိုးကွာပြတ်တယ်ဆိုတော့အတမီဟိုပါရလာဆိုတော့ရရတယ်ပေါ့နော်ဒါအနတ္တပဲပေါ့ဒါမှမဖြစ်ဘူးသူကအဲ့လိုမျိုးလေးတွေသူကပြောတာပေါ့နော်သူကပြောတာဆိုတော့ကျွန်တော်လဲဗာလေးကွာဖြစ်လဲဆိုတော့ဟုတ်ပြီသူအနတ္တကိုတော့ဒီလိုတော့ဟောဖြစ်ပြီပေါ့နော်ဒါပေမဲ့ကလေးအနေနဲ့ဒါပို့ပြီးတော့အနတ္တမှာပညာပါအောင်လို့ဆိုပြီးကျွန်တော်ကတော့ဟိုဥပမာလေးတစ်ခုပေးလိုက်တယ်ပေါ့တမီးလို့ဓာကြီးလို့ဒီမှာလို့ဒါလေးကဟိုဖန်ခွက်လေးရှိတယ်ပေါ့နော်ဒီဖန်ခွက်လေးဟာလို့နော်ဖန်ခွက်လေးဟာခုချိန်မှာကြက်ွဲထွားတယ်ဆိုတော့ဒါသူ့တက်တန်းကုန်သွားပြီလို့မဟုတ်ဘူးဒီဖန်ခွက်လေးကိုသူယူတည်တည်နဲ့တတိလေးနဲ့ကင်မယ်ဆိုရင်တော့ဒီဖန်ခွက်လေးတည်တနှစ်လဲဟုတ်တယ်နှစ်နှစ်လဲဟုတ်တယ်သုံးနှစ်လဲဟုတ်တယ်ပေါ့နော်အဲ့တော့တို့တူပဲလူတွေမှာလဲပေါ့နော်ဒါတော့ဆရာကြီးပြည့်တရားရိတ်တွေမှာလဲပါပါတယ်ဘာလဲဆိုတော့လူတွေမှာလဲတဲ့တက်တန်းရှိတယ်ပေါ့နော်ဒီတက်တန်းဒီဟိုမှာဟိုအနည်း60ဒီနေရမယ်ပေါ့နော်ဒါဒီလူဟာအနည်း60နေရမယ်ဒါပေမဲ့သူကားတဲ့ဟိုပါပေါ့နော်ကိုကိုကိုဂယူမဆိုင်ဘူးတတိနဲ့မရှိဘူးကုသိုလ်ကောင်းမှုတွေမရှိဘူးဆိုရင်တော့သူဒီအသက်40ဆိုလဲတေကောင်းတေသွားနိုင်တယ်30ဆိုလဲတေကောင်းတေသွားနိုင်တယ်ဒါပေမဲ့အဲ့လိုမဟုတ်ဘူးသူကအသက်တန်းကတော့60ပဲနေရမှာဒါပေမဲ့သူကုသိုလ်ကောင်းမှုတွေကိုလုပ်တယ်ပတိလေးနဲ့နေတယ်နော်ကန်စိတ်ဥဒ္ဓဟာရဆိုတဲ့ဓာလေးတွေကိုမျက်တအောင်နေတယ်ဆိုသူအသက်80လဲဟုတ်တယ်90လဲဟုတ်တယ်ပေါ့နော်အဲ့တော့ဟိုဘာလို့ပြောချင်လဲဆိုတော့အကြောင်းကျူးဆိုတာရှိတယ်တမီးပေါ့နော်ဒီအကြောင်းကျူးဆိုတာအကြောင်းလေးကိုဖြည့်ဆည်းလိုက်မှပဲအကျိုးတစ်ခုဆိုတာဖြစ်ပေါ်လာတာညော်လင်းစရာတော့မလိုဘူးဒါအနတ္တတဘောပဲเนาะအစ်စ်တွေကတော့ဒီအစားထိုးနေတာပဲတမီးလေးပေါ့เนาะဒါလေးကိုဟိုဟွာပေါ့เนาะဒီအချောင်းကျိုးလေးပုံမှာပို့ပြီးတော့ကျွန်တော်ဟိုကလေးရဲ့နေထားအတိုင်းရှည်လေးနဲ့ပေါ့เนาะတည်အောင်လို့တော့ကျွန်တော်အဲ့ဖန်ခွက်လေးဥပမာလေးနဲ့သူ့ကိုပြောပြလိုက်တယ်အဲ့လိုပြောနေနေကျွန်တော်စိတ်ထဲဘာပေါ်လာလဲဆိုတော့အော်ဒီတမီးလေးလို့ဒါကျွန်တော်တို့ကပြောနေတယ်ပေါ့เนาะတကယ်တမ်းကျတော့ तू ကလည်းဒါယုံနိုင်ပဲပေါ့เนาะဒါဒီတမီးလေးဆိုတာလည်းဒါယုံနိုင်ပဲထို့တူပဲကျွန်တော်ဓမ္မပြုခင်းဓမ္မဟိုဟာကလေးလေးဆိုတာလည်းယုံနိုင်လေးတွေပဲပေါ့เนาะဒီယုံနိုင်လေးတွေလို့ကျွန်တော်ကဟိုကောက်လိုက်တဲ့အခါမှာကျတော့ဘာဖြစ်လဲဆိုတော့ဟိုတမီးရယ်ဓမ္မပြုခင်းကကလေးတွေရယ်လို့မဟုတ်တော့ပဲねအားလုံးကအတူတူဖြစ်သွားတာစိမ့်ဖြစ်သွားတာပေါ့เนาะနောက်စိတ်ထဲမှာလည်းဒါစေနာဆိုရင်လည်းဒါတမီးပုံမှာထားတဲ့စေနာလိုမျိုးပဲဒီဓမ္မပြုခင်းပုံမှာရှိတဲ့ရင်တွင်းငယ်တွေကိုကျွန်တော်ပို့ပြီးတော့ထားတတ်လာဟုတ်လားစိတ်နှလုံးလေးတွေထားတက်လာတယ်ဒါကြောင့်ဟိုလှုပ်ဆရာလှုပ်တဲ့လှုပ်တင်လှုပ်တိုက်တဲ့ဟာတွေအကုန်လုံးကိုဒီဟာမှာလှုပ်ပေးတယ်ပေါ့နော်အဲ့ခါမှာဘာဖြစ်လဲဆိုတော့ဟာတမပြုတ်ကြီးကလည်းခုနပြောလို့ကလေးငယ်တွေကအစဒါသူတို့တွေဒီမင်္ဂလာလေးနဲ့နော်ဒါနေတက်လာတယ်လှုပ်တက်လာတယ်ပေါ့နော်ဒါဒီဂျိုးကျေးဇူးလေးတွေဒီလိုမျိုးတွေရပါတယ်ဒါလည်းဒါဆရာကြီးရဲ့
เนาะอธิกแลญญ่นเดเนาะดาธรรมเจซุฤบาดาจังเนี่ยเสียยูดาเรารู้นี่เนี่ยเนาะเนี่ยเจซุติมีกระบาเรทุดูเวโหเจซุสว่าเจซุရှင်เราอ่ะเจซุสัตตะอ่ะมาบ่เนาะดาจังพวกเราเนี่ยเราอ่ะโหเจซุสัตหน่ายอ๋อรู้แล้วดาเราอารมณ์ส่งแยกจ่าดาဖြစ်ပါတယ်လို့ဒါပြောကြရင်းနဲ့ဒါเสียဟိုနှီးကုန်းချုပ်ပါတယ်ဒါကြောင့်ဆရာကြီးကိုလည်းဒါလေးစားစားနဲ့ဖိတ်ခေါ်ရပါတယ်ဆရာကြီးနှီးကုန်းချုပ်လေးကျွန်တော်တို့ဟိုဒါဆုံးမဩဝါဒပြောကြပေးဖို့ပန်ကြရပါတယ်ဟုတ်ပါပြီအဲ့တော့တွေ့ထူးတော့မရှိပါဘူးဒါပေမဲ့ဆရာကဘာလေးဟိုဟိုကျန်တဲ့လူတွေပါတိုက်တွန်းနေတာလေဆိုတော့အခုလို့ပေါ့နော်ဟိုကိုကပြန်တင်ပေးရမယ်ဆိုတော့လေတင်ရင်းနဲ့လေကိုကကိုပို့သတိပြုမိသွားတယ်เออပြောကျင်တာကိုကသူများကိုတင်ရတယ်ကိုကလည်းစဉ်းစားတာပေါ့တော့ကလည်းလို့ဆိုတော့ပြောကျင်တာဒီ responsibility ပေါ့နော်ဆရာဒါဟုတ်တာသဘောကျတယ်ကျွန်တော်တို့အတရားလေးနားလိုက်အဟုတ်သားပဲကောင်းတယ်အဲ့အလောင်းเนี่ยဘာမှမဖြစ်ဘူးအဲဆရာအဖွဲတွေကိုပြောကျင်တာကိုဘာတစ်ခုတာဝန်ယူမလဲဆိုတော့ဒီတာဝန်လေးတစ်ခုယူလိုက်လို့ရှိရင်တမန်နဲ့မတူတော့ကိုတကယ်လုပ်တာတကယ်လဲလုပ်ရတာအဲ့ဒါကိုကကျွန်တော်တို့ကိုအများကြီးပြောင်းတယ်ကျွန်တော်ဗာလေးပြောပြလဲဆိုတော့ကျွန်တော်တို့ကလို့ငရဲလေးကြောက်တာမဟုတ်ဘူးလို့တိတ်လေဟောငရဲအပေရွယ်တဲ့ပြောနေတကယ်တမ်းကြောက်နေရလဲမဟုတ်ဘူးဟုတ်နိဗ္ဗာန်လဲအားလိုချင်တာလဲမဟုတ်ဘူးအဲကျွန်တော်တို့ပါကဘူးအပန်းမီเจ้าမဟုတ်ပါအဲ့လောက်လည်းမပါဘူးအဲ့တော့ကျွန်တော်တို့ကဗာလုပ်တဲ့တော့ဟိုဒီတော့ဒီစိတ်သက်လေးတော့ရှိရမယ်ကိုတီးတဲ့လောက်လေးသူများကိုတီးစေခြင်းနဲ့စိတ်သက်အဲ့အနည်းဆုံးတော့ကျွန်တော်အဲ့စိတ်သက်ကိုရှိစေခြင်းနဲ့ကျွန်တော်မှလေဒီလိုဖြစ်လာတာကအဲ့စိတ်သက်လေးကြောင့်မို့အဲကျွန်တော်သိတယ်လို့လေသူများကိုသိသိစေချင်တာပဲအဲ့တော့နဲတာများတယ်မဟုတ်ဘူးအဲကိုတိတာလေးကိုသူများကိုမျှဝေပေးချင်တာအဲ့တော့ကိုတိတာလေးကိုမျှဝေပေးဖို့ကြာကိုတာဝန်ယူရလေကိုတိတာလေးကိုဘယ်လိုပြောပြရမလဲဆိုတော့ဆိုတော့အဲ့ရလေးရှိလာတဲ့အတွက်အဲကျွန်တော်တို့လုံရင်းလုံရင်းနဲ့ပဲဟလာဟိုကပြုတ်သွားတာပါအဲ့တော့ဘာပြောချင်တယ်ဆိုတော့ကျွန်တော်အပယ်လဲဒီတိုင်းကြီးနေနေအပယ်ကြောက်ပါတယ်လို့လည်းအများတိုင်းဖြစ်နေတာမဟုတ်ဘူးနိဗ္ဗာန်လဲလိုချင်လိုက်တယ်လို့အဲ့လောက်ကျွန်တော်တို့ပါရမီမပါပါဘူးဆိုတော့တစ်ခုခုလေးကိုကိုယ့်ကိုတာဝန်လေးယူကြည့်ပါဟဟလာငါဘာလေးကိုပြောပြမယ်ကိုတိတာလေးကိုဟိုဆရာပြောချင်တာကအဲ့လိုလေးလိုလိုက်လို့ရှင်လေးအများကြီးပြောင်းတယ်ဆရာပြောသူတို့ဟလာပြောရင်ပြောရင်နဲ့ကိုဆိုင်သူသမီးလေးပြောရင်နဲ့သမီးလေးလည်းယုံတယ်မယ်ဟိုဘယ်ယုံတယ်ဆိုတာဒါနဲတဲ့ပြောချင်တာဆရာပြောချင်တာကအဲအတိတစ်ခုမဟုတ်ဘူးthe same ဖြစ်သွားပြီဒါပြောချင်တာအဲ့လိုလေးညံတဲ့တခုပေါ်ဖို့ရေးကြည့်တယ်ဒါကကိုယ်ကိုယ်တိုင်ပေါ်တာကိုသူများပြောလို့ပေါ်တာမဟုတ်ဘူးသူများပြောတာကိုဆိုင်ဟာမင်းတို့အားလုံးကလည်းယုံတယ်ပါကျန်တာဟာအဲ့ဒါနဲ့ तू နားထောင်တာနဲ့ तू တကယ်ပြောနေတဲ့အခါမှာသဘောပေါက်သွားတယ်နဲ့မတူဘူးကိုယ်စိတ်ထဲမှာအဲတကယ်ကိုယ်စိတ်ထဲကတကယ်ပေါ်သွားပြီဒါ तू က तू ပေါ်တာအဲ तू ကအဲ့လိုပေါ်ပါလို့ဘယ်သူမှလုပ်တာမဟုတ်ဘူး तू ပြောရင်ပေါ်သွားတာအဲ့ဒီကြမ်းမှာဆရာကပြောချင်တာလဲဆိုတော့ဟိုအချစ်ကလေခဏလေပြောတာတယောက်တည်းချီရတယ်နဲ့အများကြီးချီရတာပိုတောင်ကောင်းသေးတယ်သူကအချစ်ကညလိမစ်တက်ဘောင်းလေးဖြစ်နေသူ့ပဲသူကလက်ပြီးဟိုကလက်ငါလည်းဘယ်သူမှမချီအောင်တော့ဟာပြဿနာပဲဆိုတော့အဲ့လို the same ဖြစ်သွားရင်သူကချစ်ပြီကအဲ့လိုဖြစ်သွားတာပြောချင်တာအဲဆရာတို့ကလေအဲအရဆက်မျက်နှာမေတ္တာပို့ဆိုအဲ့ဒါတတ်တက်ဖြစ်ပြောချင်တာအဲ့လိုဖြစ်သွားအကုန်တူသွားတာတတ်တော်အတိုင်းကိုအဲ့လိုစိတ်မျိုးထားနိုင်သွားတာไอ้ไส้ผิดอ่ะเสียပြောจินน่ะไอ้ลูกไส้ผิดมาด่าเตยจ้ะเสียပြောจินน่ะตบาวาเตียนตะคู่โอ้เสียပြောจินน่ะรอบตะคู่อ่ะคณะคณะပြောด่าเสียเจตุตินน่ะคุณน่ะเอาน้องอ่ะแหละပြောไล่တယ်ป้อเนาะเฮ้ยแน่ๆตัวแม่ยันตัวหมอบป่าวว่าด่าอายุงเล็บป่าวตัวเจตุอยู่น่ะติขันได้เอาปารมีผิดไปเล็บป่าวสรุปโลกเลยပြောเลยไอ้น้องไอ้จินเราอ่ะเออโลบะဖြင့်လဲအော်လောဘလေးဖြစ်သွားပါလားလို့သတိပြုမိသွားတာခဏကိုဆိုင်ကတညာလေးပေါ်သွားပါလားဆိုအဲ့လိုဖြစ်တိုင်းကအမောဟဖြစ်တယ်အမောဟဖြစ်တိုင်းကဉာဏ်ကုသိုလ်ဖြစ်တယ်နိဗ္ဗာန်ပို့တယ်ဟာကျွန်တော်တို့ကဘလို့ဟိုနမောရှင်လေးတရားကိုအခက်ကြီးထင်တယ်အဲ့ဒါအကုန်ပဲအဲ့ဒါအကုန်ပဲဆိုတာဆရာတို့ကလမ်းကြောင်းမြင်နေပြီအဲ့ဒီတိုင်းကသာတွင်တဖြည်းဖြည်းသူဉာဏ်ရင့်လာလိုက်တာ ਨੇ ကိုယ်လက်ခန္ဓာ၅ပါးယုံနေတဲ့ပါကျန်တိုင်းလက်ခန္ဓာ၅ပါးယုံနေတဲ့ပါဒါကြီးလဲအကြောင်းတိတ်ဆိုင်ရင်ဖြစ်ပြီးအကြောင်းကင်းချုပ်ပြောင်းနေတာပဲလို့အဲ့ဒီအတိတ်တစ်ခုဝင်သွားတာနဲ့လေအကုန်လုံးအတူတူမြင်သွားတာပြောချင်တာကဆရာပြောချင်တာကဉာဏ်ထဲမှာအဲဒီယုတ်တင်တဲ့နေလဲစိတ်ဆိုးလို့မရတော့ဘူးမာတာလဲစိတ်ဆိုးလို့မရဘူးပြောတာလဲစိတ်ဆိုးလို့မရဘူးအဲတိသွားပြီလေယုတ်ကစိတ်ဆိုးလို့မမရပဲလေဟဲ့လားဝေဒနာလဲစိတ်ဆိုးလို့မရဝေဒနာလဲပေါ့တဏှာလဲပေါ်ပြီးချုပ်တာပဲဆိုတော့အဲဆိုတော့လောကကိုမြင်တဲ့
บาลีပြောကျင်တယ်လဲတော့တန်ပြားပဲပေါ့เนาะတွေးလို့ဓာတ်ဖြစ်သွားလို့ရှိရင်အဲ့ရတက်တက်ဖြစ်လာတာပေါ့အဲ့တန်ပြားပဲဖြစ်တာဒါပေမဲ့တန်ပြားတန်ဖို့နဲ့ဓာတ်တန်ဖို့ကမတူဘူးလုပ်ငန်းဝင်တော့ပါဆရာပြောကျင်တာ3 4နဲ့ဒီလိုလွတ်တက်တဲ့နဲ့ဉာဏ်တစ်ခုဖြစ်တာပဲဉာဏ်တက်တက်ကြီးတော့မဟုတ်ဘူးဒီ3 time နဲ့ဘာဖြစ်သွားလဲဉာဏ်ဖြစ်သွားတာနောက်တစ်ခုကဒီကလေးတွေအခုသင်ပေးလေးလို့ဟိုသူတို့ဟိုလေးတွေလိမ္မာသွားတော့ကိုယ်ကပျော်ဟတယ်ဟိုစိတ်ချမ်းသာတယ်ပေါ့เนาะဆရာပြောကျင်တာအဲ့ရလေဟိုထမင်းစားကောင်းလို့ယာသူတို့ကောင်းကောင်းတဲ့ကားကောင်းကောင်းစီးရတဲ့ဝေဒနာချမ်းသာတယ်သူကမတူဘူးဆရာပြောကျင်တာသူအဲ့ဉာဏ်ချမ်းသာလို့ခေါ်တယ်သူကဒီဟာတွေလုတ်ပေးနေချမ်းသာတာဘာနဲ့မှမတူဒီသူတို့လေးတွေအတိလေးတွေရတာရဲ့သူကိုယ်မှာစိတ်ချမ်းသာပျော်ရတာပေါ့နော်အဲဆရာပြောနေတာအဲ့တော့ချမ်းသာတော့ချမ်းသာတွေပဲဟိုဝေဒနာချမ်းသာနဲ့ပျော်ရတာကောင်းကောင်းမွန်စားနေရတာကောင်းတာပျော်ပျော်တာပေါ့ဒါဝေဒနာချမ်းသာရကျင်တာဒါပေမဲ့လေအဲ့လိုညင်နေပေါ့နော်တီးခွင့်ရတာသူလေးလည်းညင်ဖြစ်ပြီးတော့အကိုလည်းညင်နေဖြစ်ပြီးတော့ချမ်းသာတာကြတော့ဘာနဲ့မှပြောပြောလို့မရဘူးဒီညံချမ်းသာတာကိုယ်တိုင်ခံစားကြည့်မှပဲအဲ့အချိန်မှာသိရတာပေါ့နော်နောက်တစ်ခုကလွတ်မြောက်တဲ့ချမ်းသာအဲ့လိုပေါ့နော်အဲကိုယ်ကိလေသာလွတ်မြောက်ပြီးရုပ်တင်နေတဲ့လောကကြီးကိုအမြင်ကြီးလိုပြောင်းသွားတယ်အဲ့လွတ်မြောက်တဲ့ချမ်းသာလည်းဘာနဲ့မှတူလို့မရဘူးပြောပါဆိုတော့ဆရာပြောလို့မရဘူးပြောချင်တာဒါခုနကလိုကလေးတွေတင်ပြလိုက်တော့ဟာလူလေးဖြစ်နိုင်တယ်ကိုယ်လည်းပြောရတယ်ပြောတာအဲ့ဒါဘာဘလို့ပြောရတာမဟုတ်ဘူးညံချမ်းသာနဲ့ပြောရတာဝိညာဉ်ချမ်းသာတိုက်ကောင်းကားကောင်းကောင်းစီးလို့စားကောင်းစားလို့ရာသူကောင်းလို့အဲ့နဲ့မတူဘူးအဲဆရာအဲ့လိုလေးတွေနောက်ပိုင်းသဘောပေါက်လာမှာပါဒီဓမ္မရတပေါ့နော်ဒီဟာလေးတွေ ਨੇ အဲ့တော့ဒီဟာလေးတွေကိုအခုဆရာသူတို့ပြောခြင်းနဲ့ပေါ့နော်သူတို့မှခံစားနေရပြီဆိုတာဆရာတွေ့ရတယ်အဲ့ဟာလေးတွေကဒီကျွန်တော်တို့ဒီပြာဒီဓမ္မပြောခြင်းလေးကိုတင်းလေးလို့တာဝန်ယူလှုပ်ဆောင်လိုက်လို့ရလာတာအဲ့ဒီချမ်းသာလေးတွေကဆရာပြောတင်တာနော် one land one တာတယ်အဲ့ဟာလေးလည်းအခုကိုယ်တိုင်ခံစားရပြီဘလောက်မှမကြသေးဘူးလေကြည့်အောက်တိုဘာနိုဝင်ဘာဒီဇင်ဘာဟုတ်ဇန်နဝါရီဒီချမ်းသာတွေရနေဒါကိုတကယ်လက်ဖြစ်တကယ်ရတာပဲပြောချင်တာကြံတဲ့လူတွေကိုလည်းဆရာကကိုနိုင်တဲ့တာဝန်လေးတွေယူပြီးစူးစမ်းကြည့်ပါအဲစူးစမ်းကြည့်လို့ရှိရင်စူးစမ်းမှကျွန်တော်ကစာဝဲရှိမှစာကြက်တာလေဒါသဘောပေါက်ကျွန်တော်ကအဲ့အစင်ပဲရှိတယ်ဒီလိုဒီလိုလုပ်ခဲ့ရတာအဲဟုတ်လားအဲ့တော့တာဝန်လေးတစ်ခုလေးယူပြီးပြောကြဆိုကြပါနော်ကျွန်တော်ဒီမှာလည်းပြောဖို့တွေဟုတ်လားလမ်းတွေဖွင့်ပေးထားပါတယ်အားလုံးဝိုင်းဝန်းပြောကြပါလက်တွဲလေခေါ်ရပါအဲ့လိုလေခေါ်ရင်ပြောရင်းနဲ့ပေါ့နော်အဲတကယ်ကိုဒီညံချမ်းသာတွေကိုခန်းစားကြမှာဖြစ်ပါတယ်အဲ့တော့အခုဓမ္မပြောခြင်းမှာကအဲသူတို့လုံရင်းကြရင်းနဲ့ပေါ့နော်အဲဒီလိုဟိုလေးတွေဖြစ်လာတာပေါ့နော်အဲတကယ်ဝမ်းသာဖို့လည်းကောင်းတယ်ဆရာဂုံလဲဂုံယူတယ်ဟုတ်လားဒီဟာလေးတွေကိုလည်းကြံတဲ့လူတွေပါဟိုလက်ပွားစေခြင်းနဲ့မျှစေခြင်းနဲ့ရိုးရိုးလေးနားထောင်တယ်လည်းမဟုတ်ဘဲနဲ့တို့လည်းနိုင်နေပကတ်နေပြတို့ဘာလေးပြောပြမယ်ဘာလေးမျှဝေပေးမယ်ဘာလေးဝင်ဆွေးနွေးမယ်စွာလေးတွေလုပ်ကြည့်ပါအဲ့လုပ်ကြည့်ရင်တို့တက်လာမှာဖြစ်ပါတယ်ဆရာပြောချင်တာအဲเนาะဒီအခွင့်အရေးတွေကိုဆရာအခုအများကြီးပေးနိုင်တယ်ဒီ Zoom မှာပြောချင်တာဟုတ်လားအဲ့တော့ဟိုကိုယ့်ရဲ့တိတာလေးကိုခဏခဏပြောမှဆရာပြောပြမယ်အသေးရွယ်ကြီးလာလို့ရှိရင်ခဏခဏပြောမှကြားမှအဲဒီစိတ်ထဲမှာသဘောပေါက်လာတော့ကိုကိုရင်ကလည်းငါဒါလေးတော့ပြောဦးမယ်ဆိုပြီးတော့ကြိုးစားမှကိုကိုတိုင်းကိုပိုင်ရတာတော့ဘယ်အသက်ကြီးတော့အဲ့လိုကျွန်တော်တို့နိုင်ငံကလေအသက်60လောက်ဆိုလူကြီးဖြစ်နေဟိုအနောက်တန်းလူကလေအသက်60မှာစလဲရမှာသူကအဲကျွန်တော်တို့နဲ့ကျမ်းမာရေးစောင့်ရှောက်မှုတွေပါနေစိတ်နေစိတ်ထားတွေပေါ့ကျွန်တော်ကအသက်60ဆိုဖိုးဖိုးဖြစ်နေအဲသူကစိတ်60တမကဘာပတ်မှာအဲ့ဒါဟိုကကျွန်တော်တို့လူမျိုးတွေမှာအားနေနေတာကျမ်းမာရေးလိုက်စားမှုတွေအားနေတယ်အဲ့ဒီလိုတက်တက်ကြွကြွပေါ့နော်ပြောဆိုနေထိုင်တတ်တဲ့အလေးချင်းနေအားနေတယ်အဲ့ဒီဟာတွေအခု Zoom မှာနော်အခုအသက်60ပြီမဲ့လေပြန်ပြီးတော့အသက်60ကျော်တွေကိုယ့်အိမ်မှာဖိုးကြီးဖိုးကြီးမလုပ်ကြပါနဲ့ Zoom ထဲမှာ Zoom ထဲမှာပြန်ပြီးတော့မင်္ဂလာဆောင်ကြပါအောင်လို့ပြောပါကြည်ချင်တယ်နော်ဒီအသက်60ကျော်မှ Zoom ထဲမှာမင်္ဂလာထက်ဆောင်ကြပါအောင်မင်္ဂလာတရားတွေကိုပြောကြဆိုကြနော်ကိုကိုကိုမင်္ဂလာထက်ဆောင်ကြအောင်အဲကြောင့်မလို့အခုဟလာဒီမင်္ဂလာမောင်မေရီကနေမင်္ဂလာဆောင်တာလေးပြောနေတယ်လေဆရာတိုက်တော့ပါတယ်အသက်60ကျော်တဲ့အဖိုးကြီးဖွားကြီးများနော်အဖိုးကြီးဖွားလို့မလို့မနဲ့ဇူးနဲ့မှာမင်္ဂလာတွေထက်ဆောင်ပေးကြပါအောင်လို့ဆရာတိုက်တော့ပေးပါတယ်ကဲဟုတ်ပါပြီကိုဆိုင်ရေကဲဆက်ပြီးတော့ဆောင်ရွက်ပေးပါဦး
ดูอ่ะเซบีอ่ะเมเอ็กซ์ก็ตัวนี้เนาะเมเล็บพั่วลาออกมาดูเล็บพั่วลาออกมาเสียออกมาซ้ายตัวเล็บพั่วเลียวคลีฤกูซาติเชปี้ไปมั้ยเนาะโอเคป่ะแล้วตะคู่อ่ะไอ้ไม่ไปกินมาเสียอี้ပြောတာป่ะเนาะซูนเนี่ยมามิงลาส่งญาบ่าวสู้ตะเฉิงอ่ะกบามาชื่อบาเลยกบามาชื่อได้ซုံด้วยอะหญ้าจี้โอตะคาเลยส่งเลยโหเว้ยเสียยังขึ้นมีเนาะอะคู่จม้ารู้ธรรมลันอ่ะนี่ပြီးတော့เลยเนาะซะไล่ได้มิงลาส่งซูมิงลาwedding ceremony บ่เนาะด่าอะลุหมู wedding บ่ဟုတ်တော့ပါဘူးမင်္ဂလာဆောင်ရပါလို့ပြောချင်ပါတယ်နောက်ကလေးတွေပေးတဲ့ဟိုလက်ဖွဲ့လေးမပေးခင်မှာပေါ့เนาะဆရာကြီးပြောတဲ့စကားနဲ့ပဲနည်းနည်းလေးပြောရင်ဆရာကြီးကတာဝန်ယူကြပါလုပ်ကြပါဆိုကျွန်မတို့ဒီဓမ္မပြောခင်မှာတံမိုးမဖြတ်နိုင်လေးတစ်ခုရလိုက်ပါတယ်အရင်ကဆိုတော့အိုးကိုတိတာလေးကိုမျှဝေမယ်ဆိုတဲ့စိတ်နဲ့မျှဝေပေးလိုက်တာပဲဒါဆိုတို့တာဝန်ကြည့်ပြီးလို့ထင်နေတာဒါပေမဲ့ကလေးတွေနဲ့ကြတော့အဲ့လိုမဟုတ်တော့ကျွန်မတို့လေကလေးတွေကိုကြတော့မိခင်စိတ်တက်မွေးပြီးမျက်ရှုရတဲ့နာလို့မျက်ရှုအရင်တစီစီရှုတတ်တာအဲ့တော့ခံယူတဲ့ကလေးတွေရဲ့ level ကိုကျမတို့သိလာစိုးစိုးကကိုဆိုင်ပြောလိုက်တော့ဆရာရေအနတ္တဆိုတော့ကိုဆိုင်သားတွေသမီးတွေလို့နော်ဟိုဝင်းလဲတို့သားသမီးတွေလို့ဇင်မွန်တို့သားသမီးအနီးတို့သားသမီးတွေလည်းတကယ့်ကိုဓာတ်ခံကောင်းညာလားမသိအရန်ကိုဆရာကျမတို့သာကြီးမိုင်းဖြစ်ပြီးဆရာပြောတာကိုဝင်းတယ်လို့လို့မဝင်းတယ်လို့လို့ကလေးတွေအကုန်လုံးအနတ္တဆိုအနတ္တကိုဒိန်းဒိန်းဒိန်းဆိုချတော့လောဘဆုံးဆိုလောဘဆုံးတော့အဲ့တော့ကိုဆိုင်ကလည်းအနတ္တကိုအဆုံးရောက်မှမှကြောက်လို့အတိုင်းရှင်နဲ့ထိန်ရတော့လို့ဝင်းလဲသမီးဆိုလေလောဘဆုံးလိုက်တာဆရာကြီးစုပ်ဝီးတစ်ခုလုံးပေးမယ်ဒါဆိုဝင်းလဲသမီးပဲလားမဟုတ်ဘူးလေဘာလို့လဲဆိုကြံတဲ့ကလေးတွေကကျမတို့ကပေါ့နော်ဓမ္မလန်ကအလူခံနေဖြစ်မှကြောက်လို့တတော်မီတို့ရေမေမေဖေဖေတို့မမေးဘူးဗျမမေးဘူးဗျကျွန်တော်တို့ကမုတ်ဖုံနဲ့ပေးတာဗျဆိုတော့ကိုကိုကိုရက်တီတာလေတကယ်ကိုရောက်တော့ကျမတို့ကသူတို့ကလေးတွေဖြစ်တဲ့တကြောင်တခါတည်းရန်ကြာကျမတို့စကားအရင်စဉ်းစားရဆရာရဲ့ကလေးစားတော့လောဘလုံးဝမရှိပြန်တော့လေလောကမှာရက်တီရအောင်မယ်လေအဲ့ဒီအချိန်မှာကျမတို့က choice of words ဆိုအရင်ယူရတယ်အဲ့ဒါတွေလေကျမတို့ကိုတိုးတက်စေတဲ့နီးပါးเนาะဒါတစ်ခုပေါ့နောက်တစ်ခုကခလေးတွေကိုကျမတို့ပြုစုပြောထောင်တဲ့ပုံပေါ့เนาะဒါလူကြီးတင်နှမ်းမှာလေအဲ့ဒါတွေလေအများကြီးသိတင်တယ်လို့ share လို့ကျမတို့တင်ပါတယ်ကျမတို့ကဘာလဲဆိုရင်အဲ့ဒီခလေးတွေကိုပြုစုပြောထောင်လိုက်ကျမဆက်ဆချင်းအချိန်ကိုလေးစားတတ်တာလေကျမတို့တင်ပေးတယ်ဒါကြောင့်မို့ဆက်ဆချင်းဆို7 down 9 night down နာနဲ့ဖွင့်အဲ့ဒါမျိုးနောက်တစ်ခုလှုပ်တဲ့အခါမှာလေဆရာပြောတယ်လေအရင်အရေးကြီးတယ်တဲ့ဖရားမှာတမန်တင်ကပေါ့ဗောနော်တင်ကပပေါ့နော်ဒါပေမဲ့ခလေးတွေကိုကျမတို့ကတော့အလောက်ထိတော့မဟုတ်ပေမဲ့လေအဲ့ဒီလိုကိုယ်တိုင် sensitive တဲ့အရာလေးကိုကျမတို့ပြောထောင်တယ်အဲ့ဒီမှာပဲတကယ် IT ကကိုဆိုင်တို့ဇင်မွန်တို့ကိုငိမ့်တို့ရဲ့ဂျေစုတွေပေါ့နော်အဲ့လိုလုပ်တဲ့အချိန်မှာကျမတို့ breakout session လေးဆိုတာလုပ်တယ်လူကြီးမှကြတော့ကျမတို့က level 2မှဆိုမှာပေါ့၃ယောက်၁ယောက် guardianship လိုမျိုးလုပ်တယ်လို့ကျမတို့ကနေ့စဉ် daily guardianship လုပ်ပါတယ်ဆရာအဲ့လိုလှုပ်လိုက်လို့တွေ့တဲ့အချိန်ကျတော့ကျမတို့ကသူတို့ကိုညံဖွင့်ပေးတယ်။ခလေးတွေဆိုတာမြန်မာနိုင်ငံရဲ့ spoon feeding နဲ့ပဲကြီးခဲ့တယ်။အဲ့ဒီကာချောင်းကျမတို့အရင်ဖြည့်ရမယ်။ကျမတို့ကလေ block တူးနေမဖြည့်နိုင်လေဆရာ။မြေချမ်းကြီးတည်းမှာပြိုးကျဲတယ်လို့။အဲ့တော့သူတို့ကဘာလို့ရလဲဆိုတော့တောင်းတမီးမီးတို့ရေဆရာတွေဟောတဲ့ခေါင်းစဉ်ကြီးပဲ။ဆရာတွေဟောတဲ့အကြောင်းအရာကြီးပဲသိရင်လည်းမရသေးဘူးနော်။တောင်းတမီးမီးတို့ကတကယ့်နိုင်ငံကိုဦးဆောင်အောင်မယ်လို့ဆိုတော့ကဲအမြင်ကျရမယ်ဆိုပြီးတော့ဟို observation မှာနော်။ဒါဆိုဒီနေ့ခေါင်းစဉ်ကြီးကပါကောင်းစင်တရားပါလေသူတို့ကပထမတော့မသိဘူးဆရာကြီးကျမတို့ကကုလန်ကြောင်ရအောင်မွေးပေးရတယ်ဆိုပါဆိုကန်ကန်ကြီးအချိုးတောင်ဝန်တည်သူမျိုးနဲ့ဒါဆိုဟောတဲ့ဆရာမဘာတူလဲအဲ့လိုမျိုးလေးတွေသိအောင်မဆောက်ပြီးလို့ရှိရင်အဲ့လိုမျိုးလုတ်ပြီးလိုက်တဲ့အခါကျတော့အခုခလေးတွေကကိုဆိုင်နောက်နောက်နဲ့ကိုနော်ကိုငိမ့်နဲ့ဝင်းလဲကိုပြန်ပြီးလက်ဆောင်ပေးလိုက်တဲ့မင်္ဂလာလက်ဖွဲ့ကခလေးတွေရဲ့ feedback ပါဆရာအဲ့ဒီလိုမျိုးပေါ့နော်ဖရားရဲ့အဟောနဲ့သုံးသက်ဆင်ကျင်တက်အောင်လဲပြီးတော့ကျမတို့ကလေးတွေကဘလောက်သုံးသက်ဆင်ကျင်တက်လဲဆိုလိမ္မာရာလက်တအားလိမ္မာလာအဖွင့်မှာလေးဆရာတကယ်တသက်တာအမောပြေပါတယ်ဆရာလူကြီးရနေတော့လေးဆရာဒီဘက်နည်းနည်းပြန်ဝင်လာကြည့်ပါတခါလားလေးစဝင်လာနေမင်္ဂလာပါရှင့်ဆိုသူတို့ရဲ့ပြုံးရှုနာနဲ့ကျမတို့တသက်တာအမောပြေပြီအကုန်လုံးလမ်းသွားပါတယ်အောင်မျိုးမင်းဆိုလဲဒီတိုင်းပဲအခုဆိုပို့ဆိုးတာမင်္ဂလာမောင်ပဲတွေ့တော့သူကမင်္ဂလာပါဆောင်ကျင်နေပြီတဲ့အဲ့ဒါနဲ့ကလေးတွေကသူတို့ကျမတို့ကအဲ့လိုတွေအစုံတင်လိုက်တဲ့အခါကျတော့လေရိုးသားစွာတယ်ပြောတယ်ဆရာရဲ့အမားကိုအမားပြရမယ်အနီးတို့ကလည်းပြောတယ်မလင်ရဘူးကိုယ့်ရဲ့သမီးလေးတွေဆိုအမှန်အမားဝန်ခံရင်ချီးမွမ်းပေးတယ်ဆိုအဲ့မှာကလေးလေးတွေကလည်းရိုးသားဟာတီချာကြီးဓမ္မပြောခင်းရောက်တဲ့အခါတော်တော်အရင်ကလင်တတ်တယ်အခုတော့မလင်တော့ဒါပြင်ရောက်တာနဲ့ဒ
ทีนี้สูบากาวตังลุดเดบากาวตังลุดเดสอลุยเปียวจ้าเสียคลียอกจาลีคลีรีดอมาลีอเมียววัยลุดเดสุเรอเส้นนี่บานาพยาชิโคราโรพยาตอกตอยกัตตารุสาธมิอกงปาลาตะคาพยาชิโคราเนี่ยตะไยเนี่ยกายกันวสิกันมโนกันตองกุลุงเนี่ยก้าวมุสุราเลยตรุตรุติตัวเนาะอะล่ะปีเดะคาจาโรตะตารุวูโลติเชยลุเปียนเมจินเอลุนโกวะดีโลမျိုးเล่งมาบีดาล่ะซอตะโชยีกันเมยกันกองเนဟုတ်တယ်တဲ့ติเชยยีတဲ့นโกวะတော့เล่งมาတယ်ဒါပြင်မင်းတဲ့ဓမ္မပြုတ်ခင်းရောက်တာတော့တိုးတက်လာတာဗျာလဲဆိုတော့ဆရာရဲ့အဲ့လိုမျိုးလေးနေဒါပြင်မကောင်းမှုဆိုတာလေးတဲ့ตารุလေးတဲ့စိတ်ထဲမှာတော့ပြစ်မှားမှုတော့မလွတ်တော့ဘူးเนาะအဲ့လိုမျိုးလေးတွေပြောတော့လေအဲ့ဒါလေးတွေကကိုဆိုင်တို့เนาะနောင်နောင်တို့ကိုငယ်တို့မဝင်လဲတို့အတွက်တံမိုးဖြတ်လို့မရတဲ့မင်္ဂလာလက်ဖွဲ့မဟုတ်ဘူးလားရှင်ဟုတ်ပါတယ်ခင်ဗျာဟုတ်ကျေးဇူးတင်ပါတယ်ဟုတ်အားလုံးပဲပါဟုတ်ပါတယ်အကုန်လုံးအတွက်ပါဆရာကြီးကလည်းဒါလက်ဖွဲ့ကျွန်တော်တို့ကောင်းကောင်းလေးပေးပြီးပါဟာကြီးနော်တူတူပဲအဲဒါဆမကြီးဆန်းဆန်းလည်းပေးသွားပါတယ်တူတူပဲဓမ္မပြုကင်းကဒါရင်သွင်းငယ်တွေကလည်းကျွန်တော်တို့အမြဲပေးပါတယ်နော်ဒါမင်္ဂလာလက်ဖွဲ့လေးတွေနော်အဲ့ဒီမင်္ဂလာလက်ဖွဲ့လေးတူတူပဲဒါကျွန်တော်တို့ရဲ့ဓမ္မမိတ်ဆွေတွေကလည်းဒါကျွန်တော်တို့ဒါမင်္ဂလာလက်ဖွဲ့လေးပေးတဲ့အနေနဲ့ဒါဆွေးနွေးပေးပါလို့ဒါတောင်းဆိုပါတယ်ဖိတ်ကြားရပါတယ်အခုဆိုရင်တော့ဆမတော်တီတီကဒါကျွန်တော်တို့မင်္ဂလာလက်ဖွဲ့လေးပြီးတော့မယ်တဲ့ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဆရာနဲ့တကွာဓမ္မမိတ်ဆွေအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့ကုသနှုတ်ခွန်းဆက်တာပါတယ်အန်တီတီယာဓမ္မလက်ဖွဲ့လေးပြီးမှာပါပထမဆုံးတော့သမီးတို့အားတို့ဟာဒီဓမ္မပြိုးခင်းလေးမှာဆရာဆရာမတွေလုပ်တယ်ဆိုတော့သူပဲချီးကျူးပါတယ်ဘာဖြစ်လို့လဲဆိုတော့တရားတွေပြောရတာကလေးတွေပြောရတာလောက်မလွယ်တာမရှိဘူးအန်တီတီတော့မှလည်းကလေးဆိုတာမရှိတော့လေဒါလေးတွေကအော်သမီးတို့ကတော်တော်ဟလာကျွမ်းကျင်ကြတယ်ဒါလေးတွေကိုတွေ့ရတဲ့အတွက်ကြောင့်သမီးတို့ကိုချီးကျူးပါတယ်မတ်ဆန်းဥဆောင်နဲ့เนาะဓမ္မပြိုးကင်းကဆရာဆရာမတွေကိုဘယ်ကျေးဇူးတင်ပါတယ်အဲ့တော့အန်တီတီကဘာလက်ဖွဲ့ပေးမလဲဆိုတော့ဟလာအထုပ်ကိုအခုဖောက်တော့မယ်เนาะလက်ဖွဲ့အထုပ်ဖောက်တော့မယ်ဘာလို့ပြောချင်တာလဲဆိုတော့ဒီလိုဆရာကုနာပြောသလိုပဲဟလာကိုကဓမ္မအသိလေးတွေကိုမျှဝေတယ်ဆိုတာကခုမှလည်းလွတ်မြောက်တဲ့ချမ်းသာလေးရတယ်ဆိုတာလေးကိုဒါလက်တွေ့လေးနဲ့လည်းပြောပြချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့အခုအန်တီပီတို့ကလည်းအခုဒီမှာ Zoom နဲ့ပေါ့နော် level အမျိုးမျိုးကိုကိုကပြန်ပြီးတော့မျှဝေရတယ်။ပြန်မျှဝေတဲ့အခါမှာဟလာ level ဒီသူ့လို့ရှင်သူ့လို့ဆိုရင်တော့ဘလောက်မျှဝေပေးရမယ်ဟလာဒီအဆင့်ဆိုရင်တော့ကိုကဘလောက်ပေးရမယ်ပေါ့နော်ဒါမျိုးလေးတွေအမျိုးမျိုးစဉ်းစားရင်းစဉ်းစားရင်းနဲ့ကိုပါအကျိုးရှိလာတာနော်သူတို့ပြောဖို့ရာအတွက်ကိုကပြင်ဆင်တဲ့အခါမှာလေကိုကလည်းပို့ပြီးလွတ်မြောက်တယ်လွတ်မြောက်ပြီးတော့ညံဖြစ်လာတယ်ညံဖြစ်လာတဲ့အခါမှာကိုကညံဖြစ်တဲ့ဟာလေးကိုကိုကလည်းပြန်ပြီးတော့ချရေးထားရတာကို့မှာညံမှာထင်ရှားလာတဲ့ဟာလေးပြီးလို့ရှိရင်ဒါလေးတွေကိုလည်းသူတို့ပြန်ပြောပေါ့နော်ဆိုတဲ့အခါမှာဒါကိုကအနတ္တအကြောင်းအကျိုးပေါ့နော်အဲ့တော့အနတ္တအကြောင်းအကျိုးဆိုတဲ့အခါကျတော့သမီးတို့သားတို့ဟာညံ့ညံ့မျှဝေလို့ရှိရင်ညံ့ညံ့လွတ်မြောက်တဲ့ချမ်းသာရမှာဖြစ်ပါတယ်အဲ့တော့အန်တီတီယာဘာလေးကြံ့ကြံ့ပြီးချင်တာလဲဆိုတော့ဟလာကို့တသက်လုံးမင်္ဂလာတွေဆောင်းနေကြပါပြောကြရင်လည်းညီကုန်းချုပ်ပါတယ်ဟုတ်ကဲ့ပြည့်စုံပါတယ်ဒီမှာတည်တယ်ဆရာလေးမတည်လဲမင်္ဂလာဆောင်တော့နော်ဟုတ်ကဲ့ပြည့်စုံတင်ပါတယ်ဆရာမတည်ရေပါရမဆိုင်ရင်ကျမကမင်္ဂလာဆောင်ရတာတော့အချိန်ချိန်ပါပဲအားလုံးကိုညံနဲ့ချစ်နေရတာပါဓမ္မမိတ်ဆွေဟုတ်ကဲ့ပါညာခုအဲကျမနီးလေးကလည်းသူလည်းသူကိုယ်တိုင်လည်းပေါ့နော်ဒါလက်အဲမင်္ဂလာဆောင်မယ်ထို့တူပဲမင်္ဂလာလက်ဖွဲ့တွေလည်းပြန်ဖွဲ့မယ်ဆိုပြီးတော့ခုလက်ထောင်ထားပါတယ်ကျမနီးလေးဟုတ်ပြောပါဦးဟုတ်ကဲ့အရင်တည်းကဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါရှင်အဲသူတို့ဆောင်သွဲတွေကြီးပဲမင်္ဂလာဆောင်လို့ဘယ်ရမလဲနော်ကိုယ်တွေလည်းဝင်ပြီးဆောင်ရတာပေါ့နော်ဒီတိုင်းမတ်တော်လည်းဝင်ပြီးဆောင်လိုက်ပါအောင်အမရေဟုတ်ကဲ့ပါဒီနေ့ပေါ့နော်ဒီဓမ္မမိတ်ဆွေတွေရောဒီဆရာဆရာမတွေမျှဝေသွားတာဟုတ်ပေါ့နော်အရင်ပဲကျေနပ်ပါတယ်ပီတိလည်းဖြစ်ရပါတယ်အဲကျမလည်းပေါ့နော်ဒီကလေးတွေကိုသင်ကြားရင်းနဲ့ကိုယ်စိတ်ထဲမှာလည်းရင်သွင်းဖြစ်လေးတွေလည်းနည်းနည်းတော့ရှိရပေါ့နော်အဲ့ဒါလေးကိုနည်းနည်းတော့ဝင်ပြီးမျှဝေချင်တာဖြစ်ပါတယ်အဲ့ဒါလေးကဘာလဲဆိုတော့ကျမဒီပေါ့နော်တင်တန်းလေးကိုစပြီးလုပ်ကြရတယ်အခုချိန်ထိပေါ့နော်မျက်ရည်တစ်ခေါက်ကျခဲ့ဥပါတယ်အဲ့
อะไรเนี่ยมาเลยโซลูชันคุณอาการที่เชื่อพี่อัดลูกเว้ยจะมาเราฟีดแบ็กไปไล่เด็กใช่ไหมเนาะจะมาเราฟีดแบ็กไปไล่เด็กใช่ไหมที่เจ้าหน้าที่บ้านเดียวกับพี่อัดลูกเลยสุดแล้วเนาะคุณอาการบ่เนาะที่เชื่อนี่ลูกพี่อัดลูกมีเว้ยบ่เนาะจะมาเราตาลีเดียวกันเนาะที่ลูกมีว่าบ่เนาะสิ่งไหนต่างแบบเป็นมาเราผู้สูงเลยสักอะไรจะพี่อัดลูกใช่ไหมมีบ้างไม่ยิ่งจ้าละตัวเสียสักเอาเสียมาพี่อัดไหนเนาะเลยข้าจ้าเลยก็เลยตู้จีวีวันนั้นปีที่ดิพี่พี่ออกมากูไรกูรามาตีไล่ดาบเนาะปีที่เนี่ยยี่ลี่ดิจ้าหนีได้เฉยมาเช็ดเช็ดแม่กูอ่ะนั่งลงเปลี่ยนตัวไล่ได้โอ้จีเซนดิปีที่สุดอะไรกะคุณอะไรกูได้มาสี่เนี่ยมหกผู้จีเซนดิโลอายุเนี่ยเจสุพี่ไล่ได้เฉยมาเจ้าได้สายเนาะเลยดิปีที่เลยอ่ะไม่ใช่อันนี้แต่บ้านเนี่ยบอกละลาเวอ๋อปีที่สุดอะไรสี่เดลเลยเจ้าลุยอะไรไม่ใช่เลยเปล่าลุยอะไรไปอ๋อพี่ดีสุดละเจ้าโจมยาลีบาละไปที่พี่ดีเลยพี่ตัววีแต่ลงเกมลาเราบุบเนาะอ๋อทีโรเล่เนาะเพื่อนยาไรฮะชอบเปล่าหนีเลยสุดเลยฮะเลยที่มีบ้านฟิปเป้ไปไล่เด็กเชยมาไปจะมาเลยที่พี่ดีเลยเลยจะมาทาริโอบอนะลงตัวไล่ไหนเฮเลยบอเนาะไอพี่เจ้าบอเนาะที่กูยังยังตัวเดียจะเราคลีเดียวพี่ไล่เด็กบอคลีเดียสิงคอร์ดเนี่ยปัจจัยเบียวมาสิงคอร์เลยสุดละพาเล่บอเสียสุดเบียวมากูยังยังตัวนี้บ้างนี่แหละค่ะจ้ากูยังยังตัวเปลี่ยนเปลี่ยวแล้วบ่เนาะอ่ะเมย์ไม่ลากว่าสุดเบียวมาทีลูกกูทีลูกมีบ่เนาะสิงคอร์เลยสุดละแบบเชลเลนส์คอร์ดเอาแต่สิงคอร์เลยลูกคอร์ดบ่ได้สุดละไอ้ค่ะจ้าเรากูใส่เทมาจ้าเราเช็ดเช็ดต้องแต่ไล่ด่าพาวต้องแต่ไล่พาสิงคอร์เลยสุดละก็ก้าวในเนี่ยมาเลยแต่กูเชลเลนส์อยู่แบบนี้เนี่ยสิงคอร์ลุยอะไรไปมาก้าวในเนี่ยนี่เนี่ยเลยเชลเลนส์นี่เนี่ยเลยแต่สิงคอร์ลุยอะไรไปอ๋อที่สิงคอร์เตยสุดละจะกระลงลีตะลงกับบ่เนาะอ๋อถ้าบ่เนาะอนัตตะเว้ยตัวอ่ะต้องอยู่ในปอมาเว้ยมูติภิยอมาถ้าอาจารย์ญาติเนี่ยกล้วยตัวดาเว้ยบ่เนาะอ๋อถ้าเนี่ยหาเลยอาจารย์โชเว้ยสกะลงสรว่าตะเกยชื่อดาบ่ห่มกูบ่เนาะกูดาริโอแล้วนิลงต้วนแต่ละเลยตรุกะลีดิมีได้ปอมามูติภิยอมากูญานเนี่ยปูภิยอมาซินซ้าดาดิตั่วลาดาบ่เนาะคลีดิมีโลษิ่งฉะชิ้นเปลี่ยนผีอ่ะซินซ้าฉิ่งลงว่าไม่ชื่อချက်ချင်းပြန်ပြောဖြစ်ရတယ်မဖြစ်နိုင်လို့ကလည်းမဖြစ်ဘူးဆိုတော့ဒီသုံးသက်အားကြီးကခလေးတွေအမေးဖြေလို့ရင်းနဲ့ကိုတိုင်ကပို့ပြောမှာအတိုးတက်လာတဲ့ကျေးဇူးတွေလည်းရရှိပါတယ်ပေါ့နော်အပြီးကြတော့စာရေးရတာလည်းဟိုပါပေါ့ဆရာပြောသလိုပါပဲကိုတိုင်တာဝန်ယူပြီးရေးကြည့်ပါတဲ့ရေးကြည့်တဲ့ခါကျတော့လေဟိုကိုလည်းစဉ်းစားလိုက်တယ်စာရေးတုန်းကလေတော်တော်လေးကိုစိတ်ညစ်ပါတယ်ဘာလို့လဲဆိုဒီစကလုံးလေးသုံးလိုက်ရင်အကလေးတွေနားလည်ပါမလားဆိုတော့စိတ်မျိုးဖြစ်ခဲ့တယ်ပေါ့နော်။ဟာကလေးတွေတောင်မတင်ကျင်တော့ဘူးလို့ဘာပဲဘသူ့ပဲတင်ကျင်တယ်ဆိုလူကြီးတွေပဲပြောကျင်တယ်ပေါ့။လူကြီးတွေဆိုလို့ရှိရင်ကိုပြောချင်တာအကုန်ပြောလို့ရတယ်လူကြီးတွေကနားလဲတယ်ပေါ့နော်။ကလေးတွေကတော့နားမလည်နိုင်ဘူးပေါ့နော်။အဲ့လိုလေးကိုကစဉ်းစားမိတယ်ပေါ့နော်။ဟာဒါပေမဲ့ဆရာရဲ့ဒီလိုပေါ့မမနာကိုချိုးနှိမ်တယ်ဆိုပြီးတော့မှဒီမင်္ဂလာတုပ်ကြီးကိုရေးတဲ့ခါကျတော့စိတ်ထဲမှာဘလို့ပေါ်လာလဲဆိုတော့အဲ့ဒီမမနာကိုနှိမ်ချတယ်ဆိုတဲ့မှာကလေးတွေကိုဘလို့ပြောမလဲဆိုတော့ဒီပေါ့နှင်းချလေလေကို့မမန္နာကိုနှင်းချလေလေအမြင့်ရောက်လေလေပဲဆိုတော့အဲ့ဒါလေးကခေါင်းထဲမှာပေါ်လာတဲ့ခါကျတော့နီးရဲ့ခေါင်းထဲမှာဘာပေါ်လာလဲဆိုတော့ဒီကလေးတွေစီးတဲ့စီးစော်လိုမျိုးနှင်းရောက်စီးလို့ရတဲ့ဓာန်လေးပေါ့ဒီလိုလေးတယောက်ကချိုးနှိမ့်လိုက်တယ်ဆိုရင်တယောက်ကအပေါ်ရောက်သွားတယ်ပေါ့နော်ဓာန်လေးကဒီလိုနှုတ်လိုက်လို့ရှိရင်တယောက်ကအပေါ်ရောက်သွားမယ်ပေါ့အော်ဒါပေမဲ့လောကမှာကြည်လေလို့ရှိရင်ကလေးတွေတော်တော်များများကအမြင့်ကိုတော့ကြိုက်ကြမှာပဲอ๋อだใบแม้นึ่งช่าผู้กูတော့นึ่งช่ามาเว้ยกูอ่ะอเมียนยောက်နိုင်มั้ยဆိုတော့อ๋อถ้าอนัตตะပဲโลกอเมียนเนี่ยជីไล่รู้ရှင်เนาะฮะอเมียนกูใจเนี่ยอเมียนกูเว้ยตั้วมั้ยဆိုတော့เอสั่นจีนแม้กูเว้ยตั้วจีนเนี่ยอัตตะပဲตะเกราโกนึ่งช่าไล่ตาเนี่ยเอาดีตาขึ้นมาပဲอ๋อดั้นဆိုတာဒီလိုပဲဘာလို့လဲဆိုတော့กูอ่ะนึ่งช่าผู้จูတော့อ้าไส้ยะอ้าไส้ไล่ตาเนี่ยโหพวกก็อเมียนก็อนัตตะตะโบอ่ะนี่แหละตู้ตะโบตู้ส่องดิอะติขึ้นมาပဲဆိုပြီးတော့ဒီစာကိုတော့မရေးရသေးဘူးဒါပေမဲ့ခေါင်းထဲမှာတော့ဒီလိုမျိုးအကျိုးတရားတွေကသူ့ဘာသာသူအစ်စ်တွေဖြည့်ပြီးတော့မှဟောနားလေသဘောပေါက်တယ်ဆိုတော့ယေရှုတွေအများကြီးရရှိလာပါတယ်အဲ့ဒီအတွက်ကြောင့်မလို့လဲပေါ့နော်ဆရာဟိုပေါ့နော်အရင်ယေရှုတင်ပါတယ်ဘာလို့လဲဆိုတော့ဒီလိုမျိုးပေါ့နော်ဟိုရေးတအောင်တွေးတအောင်ဒီလိုမျိုးတာဝန်တွေပေးတဲ့ခါကျတော့လေကိုယ်တိုင်လည်းဒါတွေကို challenge ယူပြီးတော့ရေးရတဲ့ခါကျတော့ပို့ပြီးတော့ဉာဏ်တွေပွင့်လာပါတယ်လို့အဲ့ဒီအတွက်ဆရာကိုကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဓမ္မမိတ်ဆွေတွေများအားလုံးလည်းဒါဓမ္မများဝေရရှိတဲ့အသည့်လေးတွေကိုများဝေတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်မန်နီရေနော်အခုလိုမျိုးဒါလက်ဖွဲ့လေးကိုဒါပြည့်ပြည့်စုံစုံပြောပြပြီးတော့နော်လက်ဖွဲ့သားတာကိုလည်းကျေးဇူးတင်ပါတယ်အဲဆရာမတွေ့လဲဟိုပြောပြပြီးတော့လက်ဖွဲ့ပေးပါဦးဆရာမတွေ့လေဟုတ်ပါဆရာကြီးနဲ့တကွာဆရာမများတမမိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်ဒီနေ့ပြောသွားရဲပေါ့နော် GPK မောင်နှမတစုပေါ့နော်ဒီမှာမင်္ဂလာ
ส่งจ้าเราปอดีมาที่ว่ามาส่วนว่ามาปอดเนาะส่วนว่ามาก็ใช้น้ำน้ำเองก็ยิ่งจะเว้นเลยปอดเนาะแล้วมิงลาส่งเนี่ยป่วยลีมาจะมาเลยมิงลาสกาลีเจ้าจ้าก็ยาเลยด้วยทุเบจิสุจะมาเลยลูกเจ้าจะมาเลยปอดเนาะแล้วที่นี่ก็มิงลาสกาลีดีปอดเนาะเจ้าจ้าเราปะแล้วเสียอี้เนี่ยที่มิงลาขยาลีปอดไอ้มาจะมาดูว่าที่รบะโดดะมองหาสมาที่มิงลาสูเรหานี่มาดูซาบีโร่ท่านี้เออเสียอี้เนี่ยปอดเนาะขยาลีอันนี้ดีมากมาดูโอปีโร่ตีเขียร์เลยปอดเนาะที่มิงลาสูเรเจ้าเนี่ยปอดเนาะแล้วจะมาดูปอดที่ทีพีเกจะมามองหน้ามาลีดีปอดเนาะจะมาดูที่กลีลีดีกูเออเหนียวเวจ้าเลยปอดเนาะอารมณ์เลือดเวจ้าเหนียวเวจ้าเลยถ้าเสียอี้เนี่ยปอดที่เนี่ยอะไรเสียอี้อ่ะบางทีก็เลยสูโร่โอ้ที่วิปัสสนาที่อะไรอยู่ปอดเนาะกลีลีดีกูย้อนลุชีปอดเนาะเลยกูปูเนี่ยน้าเลยไหนอันนู้นเลยสูรอปอนอกลีนี่ก็ตัวนี้เออใส่เทมาที่ปอบเจ้าไล่ลูกชิ้นตัวว่าพามาตีบีโอที่นี่ตายเยอะดีเลยปอแล้วพอตัวนู้นอ่ะด้วยคนไหนเนี่ยยันนี่เลยที่เขาเรียนสี่เลยปอเนาะไอ้เราวิปัสสนาที่ยาลีดีกูกลีนี่อุศยาก็เจ้าพี่อาจารย์เนี่ยลูกขนาดมารู้จ้าเลยปอจ้าเลยค่ะจ้าเราจะมารู้เลยที่กลีนี่กูบลูมิวลีวิปัสสนาที่ยาลีดีกูถ้าเจ้าจะมาเล่นปอเลยอันนู้นมิวลีจะว่าเออใส่เทมาเนี่ยที่ลูมิวลีเราสี่เลยปอเออที่พวกนี้ทราบดีว่าจะมาดีก่อนเนาะปาวิ่งไปยากแค่ไหนก่อนเนาะปาวิ่งไปยากแค่ไหนค่ะมาจะมาบ้านนี้จริงๆก่อนเนาะที่พี่มีเลยส่วนเลยค่ะจะมาจะมาดีย้อนเส้นในเทมาก่อนเนาะที่ก้าจะเลยยากที่ติดเนี่ยก่อนฮัลโหลเลยส่วนเลยค่ะจะรอจะมารู้ว่าก่อนเนาะเง่งๆกันนี่ค่ะที่ตัดด่านเนี่ยเป็นจริงอยู่แก่ละก่อนเนาะเนี่ยส่วนพี่อาโก้ที่ตัดด่านเนี่ยเป็นจริงอยู่แก่เลยจะมารู้ที่พี่อาก้าก่อนเนาะเขาจะแก่ละก็ที่ติดเนี่ยยาจีจะคู่ก่อนเนาะจะมารู้ที่กูกูไรต้องจะส่งเพื่อนไหนเนี่ยติดเนี่ยยาจีจะคู่กูเขาจะแก่เลยจะมารู้มันติดแก่เออทีนี้เว้ยกูว่าเลยเสียสิยาวมาทานี่กูจะมารู้ตีแก่อะไรปอนน้อทีนี้ตัดทานเนี่ยเว้ยตัวแก่ละปอนน้อที่ทานาเราเนี่ยเว้ยตีลาเราเนี่ยเว้ยจะมารู้ตีแก่ละที่พี่อาเนี่ยปัญญาเยจิวมันตีแก่เลยขาดจ้ารอจะมาทานี่กูรอปอนน้อกลีดีกูที่ปัญญาเยจะคู่ปอพี่อาเขาแก่ละถ้าปัญญาเยจะคู่เว้ยสุรานี่กูรอตีสี่เชนเลยปอนจะมาเห็นสี่เชนมาปอนน้อเออที่ปัญญาเยโซลูชันบาลเลสโซลูชันกูที่ปอกูกูไรปอนน้อต้องแต่ส่งเพื่อนไหนเนี่ยกูดูอากูดูคุยช้าไหนเนี่ยปัญญาเยปอนน้อที่กูวิบ้าเลยอะถ้ามาเก้ามือลบย้อนามิวกูกูไรเล็กขนาดย้อนามิวมาหกเพนเนี่ยกูกูไรบ่ถ้าก้าที่เขามาเก้าหน้ามาที่เจ้าจูลีเนี่ยกูบอกน้อนั่นลงทุนไปหรอกกูต้องได้ไหนเนี่ยหามิวบอกน้อที่ลมิวนี้เสมาสโลเชนเลยที่กูตัวตีอาลีดีกูกูเป็นลมิวสองปีหรอกลงจ้ามันเลยสูเรหานี่ดีบอกตัวสิ่งที่มาถ้านั่นลงน่าเลยมาสิ่งเหมือนตัวสีเรหามิวบอกน้อไอ้ตัวมาเลยที่เจ้าเลยลีดีกูมาดูตัวยาวเลยตัวนี้กูบอกน้อกูตัวอากูตัวลีดีกูตัวคุยท่าลาเลยพี่เราเนี่ยเสมาสูรุษเนี่ยที่ศิรนาลีดีเนี่ยพอเนาะที่ลูกจะลาเลยพอเนาะแล้วพี่เราที่เจ้าชู้ลีดีอยู่เลยตัวอู่ไรพอเส้นซาบีรอถ้าต้องจะลาลาลีดีอยู่เลยจะมาดูถ้าพอจู้จีชู้ลีดีย้ายย้ายไปเลยพอเนาะที่เที่ยนี่มาถ้าจะเลยโอ้จะมาดูดีเลยพี่พอเนาะที่จู้ซาอย่างชู้เล่นนั่นเองแล้วพี่เราที่เสียเนี่ยพอเนาะพี่เสียเนี่ยที่ศิรนาลีดีอยู่พอเนาะเนี่ยไงจะมาดูเลยพอจะอาทำยาพอเนาะพี่สวดขึ้นยาเลยลูกจะมาดีเนี่ยเลยลาลีดีอยู่จีนุสิกที่ยาวเลยลูกไอ้เราจะมาดีบ่เนาะที่ฮาลีเนี่ยประเทศปีโรจะมาเหี้ยที่เปียงเล่มูลีบ่เนาะที่กลีนี่กูจะมาจ้ารอนี่กูมาตีเล็บย่อเลยบ่เช่นเขาก็เลยเช่ามาอีจูอ่ะย่อเลยบ่จะมาลูกจะมาจ้ารอบ่เนาะกลีนี่เนี่ยโอ้ด้วยจงมาชิวบ่เนาะกลีนี่ด้วยจงมาชิวเลยขาจ้ารอโอ้กลีนี่กูเปียงอ่ะเมย์สโลเชนเลยกูอ่ะเนี่ยโอ้ไม่เปียงแต่ผู้บ่เลยไอ้ลูกไม่เปียงแต่จ้ะไม่เปียงแต่แต่ขาจ้ารอโอ้กลีนี่กูเราถ้าเสียนะเราโกมาเปียงชิวทำให้เลยกลีนี่กูเปียงอ่ะลาจ้ารอบลูมิวได้จ้าบ่เนาะบลูมิวเลยสารไม่ตีบ่ไม่ตีเนี่ยขาจ้ารอจะมาดีซาลีซาอีเนี่ยขามาดีเซน่าจังลีบ่ซาอีเนี่ยขามาสโลเชนเลยที่กลีนี่กูเปียงไม่ได้จ้าบ่แต่ตัวบลาที่ตัวเปียมันเลสุรากาแค่แค่ส่งพี่นี่เราจะมาช่วยยาเราเนาะฮัลโหลเลสุรอยู่ที่นี่อุปยมเลสุรุสิยถ้าโอกุติราลีอุปยมอะไรอยู่ไหมบ่เนาะก็เลยนี่จ้ารอบลาใจถ้าตัวเปียมันเลถ้าเลี้ยตัวเด็กเองเนี่ยมาอยากพูดยาบ่เนาะถ้าเลี้ยใช่ยังแล้วยูมูเนี่ยบ่เนาะจะมาดูดีถ้าโจซาบีรอถ้าลูกจียาเราบ่เนาะลูกจีเด็กขามาด้วยจงลีเลยย้ายยาเราบ่นี่ตัวเย่พ่อมาเลยมาที่แค่กูเปล่าเลยบุยาด้วยกูจะมาว่าจู้ซ่าละเช่นเดียวกันเนาะที่บอกว่าบ่เนาะที่ knowledge จะคู่เรียนมาหกบุตัวพ่อว่าอู่ถ้าบ่เนาะ transform ที่พูดที่สุดเราจะมาลุมาเลยเราลีอาศัยยาบ้าเลยที่เที่ยนี่พี่มาเลยจะมาก้าบาลีด้วยจงนี้ดีป
เนาะกูเยบัวเลยมาบาลีเอเจ้าเล่ล่ะดิเสรณาลีโหจะมาปูพี่รอน้าเลยน่ะไอ้เสรณาลีก็บ่เนาะกูว่ารอดีไตต้วนเนี่ยดิเสียแล้วเปล่าเลยจะมาแล้วนี่เสร็จมาดิ nlm ต้วนเนี่ยป่ะเสรณาลีอ่ะไตต้วนนี่เลยลงนี่เลยกูပြောล่ะเลยอ่ะเสรณาไตต้วนโหดาลงนี่เลยပြောนี่เลยป่ะตรุก็ပြောได้คามาแล้วจะมาอ่ะดิเสรณาลีอ่ะดิบลูမျိုးต้วนอ่ะดิเนี่ยถั่วหลามันกูไม่ติดกูกูๆๆดิดิเสรณาเยต้วนอ่ะดิโหแล้วดิตะอากูตรีท้ามิเลยป่ะเนาะดิเสรณาเยอ่ะเนาะไอ้นี่กูอ่ะบาดิจะมาตรีท้ามิเลยสรอกอ๋อป่ะดิดิตันเตียมาบ่เนาะดิเสรณาเยต้วนอ่ะดิเนี่ยกันดิโหมี่ยวพี่รอดิแกนีเนี่ยดีโหลမျိုးตบวะพี่ตบวะป่อดีแกนีเนี่ยต้วนหนีจ้ะเลยสรเซนาเนี่ยต้วนอ้าโอ้ไอ้หลองที่โกนี่จม้าอ่ะดีตบวะป่องล่ะเลยป่อดีเซนาเนี่ยตบาวะโอ้ป่อเนาะจม้าโหดีนี้เสร็จมาลงนี่ล่ะนี่กุตุรีลงๆอากุฎีๆลงๆป่อเนาะดีเสรณาเนี่ยต้วนอ้าฤาตะอากุดีจี้มาเลยป่อถ้าจังเลยดีตันเนี่ยมาดีป่อเนาะจ้ะเสรณาเจ้าหมู่จม้าโหอ่ะตะคาเนี่ยบวาฤามาตะคาเปลี่ยนเปลี่ยนပြီးတော့ဒါရနေတယ်ဒါကံနေမြောက်နေတယ်ဆိုတာချစ်ကိုจม้าဒါလေးကိုပေါ့ပို့ပြီးတော့နားလေလာတယ်จม้าဒီလေလူကြီးတန်းนี่มาလဲเสรณาเจ้าหมู่ကိုပြောတယ်ဒါပေမဲ့လေဒီကလေးဟာကိုလုံရတဲ့အခါလဲကိုကလဲအားလဲဆိုက်ရတယ်လုံရတဲ့အခါကျတော့ဒါပို့ပို့ပြီးတော့จม้าတို့မှာအများကြီးပေါ့เนาะဒီအတွေ့အကြုံကြီးလဲရတယ်ကျမတို့ဒီစေနာတလုံးကိုလည်းကျမပို့ပြီးတော့နားလည်ခွင့်ကြီးရလာတယ်ပေါ့နော်အဲ့ဒါလေးကကျမဒီမှာပေါ့နော်သူတို့စေနာလေးနဲ့ပြောပြီးတော့ပြောရတဲ့ပေါ့နော်ဒီအတွေ့အကြုံကနေပြီးမှကျမရဲ့အကျိုးမြတ်ပေါ့နော်အဲ့တော့ကလေးတွေကလည်းနေ့စဉ်မှာဒီစေနာလေးတွေထားပြီးသူတို့လုံးတက်တယ်သူတို့ရဲ့အပြောင်းလဲလေးတွေကုသိုလ်အကုသိုလ်လေးတွေကိုသူတို့ပေါ့နော်သဘောပေါက်တယ်ပေါ့နော်သူတို့အကုသိုလ်တွေမလုံးတော့ဘူးကုသိုလ်လေးတွေလုံးဖြစ်သွားတယ်ဆိုတော့ကျမတို့မှာအရန်ကိုဝမ်းသာပီတိတွေဖြစ်ရပါတယ်လို့အဲ့ခါကျတော့ပေါ့နော်ဒီကျမမောင်နှမဒီပီကေမောင်နှမတဆုလေးပေါ့နော်ဒီနေ့ပြောတဲ့အခါမှာလည်းကျမမှာလည်းဟိုနားထောင်ပြီးတော့ပေါ့နော်ပြုံးပြီးတော့သဘောတူကြရနေတာပေါ့လေဘာလို့ဆိုတော့ကျမအဲ့လိုရင်ဘတ်တူပေါ့နော်ရင်ဘတ်တူမောင်နှမတဆုလေးပေါ့နော်ဒါတွေကကလေးတွေကိုစေတနာတွေထားတာကအတူတူပဲအားလုံးကဒီမလျော့သောစေတနာတွေမြတ်တာတွေနဲ့ပေါ့နော်အားလုံးကကလေးတွေကိုရစေခြင်းနဲ့ဆန္ဒတွေကအားလုံးအတူတူပဲရင်ဘတ်တူမောင်နှမတွေပေါ့နော်အဲ့တော့ဒီသူတို့ရဲ့ရင်ဖွင့်စကားလေးတွေကိုကြားတဲ့အခါလည်းကျမပြောချင်တာလေးတွေသူတို့ပြောပြီးနေတယ်ပေါ့နော်အဲ့ဒါအတွက်လေကျမကတကယ်ကိုပီတိဖြစ်ရပါတယ်လို့အဲ့တော့ခါကြတော့ပေါ့နော်အခုနောက်ဆုံးအနေနဲ့ကဘာပြောချင်လဲဆိုတော့ဒီမြတ်စွာဘုရားရဲ့ဂျေဇူးပေါ့နော်ဒီဆရာရဲ့ဂျေဇူးတွေကိုကျမတို့တွေကပေါ့နော်ဒီဒီပီကေဘောင်းသမားတွေကလက်တွဲပြီးတော့ဆရာမကြီးဒေါ်ဆန်းဆန်းလာရဲ့ဥဆောင်မှုတွေကျမတို့တွေကတခါလေညီညီညွတ်ညွတ်ပေါ့နော်ဒါလေးတွေကိုကလေးတွေကိုဒါမျှဝေခွင့်ရခဲ့တယ်ဒါဆိုကျမတို့ဘဝမှာအတွေ့အကြုံအသက်ကြီးတစ်ခုပါပဲဒီဒီလိုမျိုးအတွေ့အကြုံလေးတွေကိုကျမတို့ဒီကနေပြီးမှစုပေါင်းပြီးတော့ဒါကလေးတွေကိုပေါ့နော်ရှေ့လျှောက်ပြီးတော့လက်တွဲပြီးတော့ကျမတို့တွေအတူတူပဲပေါ့နော်ဟိုလက်တွဲပြီးတော့ဒါကြိုးစားကြပါစို့လို့ကြောချင်နေကျမရဲ့ PT စကားလေးကိုဒီမှာပဲညီလုံးချုပ်ပါတယ်ဆရာကြီးနဲ့တပါဆရာဆရာမများအားလုံးမင်္ဂလာပါလို့တော့ဆက်ပါကဲကျေးဇူးတင်ပါတယ်အမမတွေ့ရင်ဟုတ်ဟုတ်ကိုဆိုင်ရင်တခုလေးပါတီချာရရဲ့ DPK မှာအနည်းအမ်းပတ်မိုးတဲ့မတ်ကျူလေးပါမှလည်းနည်းနည်းပြည့်စုံမယ်ထင်တော့မတ်ကျူရေအနည်းငယ်လေးပါနော်နည်းနည်းလေးတော့ဝင်ပါပြီပါကျန်တဲ့လမ်းထောင်လာတဲ့သူများကိုလည်းတောင်းပါပါတယ်မတ်ကျူလေးခဏလေးပါဝင်ခွင့်ပြုပါလို့ဟုတ်ဆရာမကြီးကျူခဏဆရာမကြီးကျူစီပါလားခင်ဗျာမတ်ကျူရှိပါလားရှင်မရှိတော့ကိုဆိုင်ပုံမှန်မပြန်လို့လိုက်သူကတမကျူအောက်ဟိုပါဖြစ်တိုင်းတယ်เนาะဟုတ်ကဲ့ခုခုဟုတ်တယ်နော်ဟုတ်ကဲ့အခုလက်ထောင်လာတာတော့အဲကျွန်တော်တို့ရဲ့ DPK ရဲ့ဟိုပါဗောနော်တကြံမိုးမင်းသမီးလေးဒါမမပြုံးစင်ဖြစ်ပါတယ်ဆင်မမမပြုံးစင်အမီးလုပ်ပြီးတော့ပြောပြပါခင်ဗျဟုတ်ကဲ့ပါကိုဆိုင်ရေကျေးဇူးတင်ပါတယ်ရှင်ဒီဆရာကြီးနဲ့တကွာဇွန်ဓမ္မကိုဝင်ရောက်လာကြတဲ့ဓမ္မမိတ်ဆွေအားလုံးမင်္ဂလာပါလို့ကျွန်မဒီစားစွာကာရာပြုနှုတ်ဆက်ပါတယ်ရှင်ကျမတို့ဒီ DPK ပေါ့နော်ဟိုမင်္ဂလာဆောင်မယ်မင်္ဂလာအောင်မယ်မင်္ဂလာဆောင်မယ်ဆိုတော့ကျမတို့ကလောကဝိရာဩဘာလေးလောက်ခွင့်ရင်ကောင်းမလဲပေါ့နော်ကျမစဉ်းစားမိပါတယ်အဲ့တော့ခုတော့နော်ဓမ္မတွေနဲ့လက်ဖွဲ့ရတော့ကျမကလည်းဟိုဓမ္မလေးနဲ့ပေါ့နော်ကျမတို့ရဲ့ကြိုးစားချက်ရက်လက်ကလေးပေါ့အဲကျမတို့ဒီပထမဆုံးသင်တန်းမှာပေါ့နော်ကျမတူလေးနှစ်ယောက်ပေါ့လက်ပတာကိုတွားရင်သိပါတယ်လက်ပတာတရားပွဲလို့ရင်စေနာဘလဘွားနဲ့နော်အက်ခန်နဲ့မိပြတိုက်ကဟိုမောင်လေးနဲ့ရောင်းမလေးပေါ့နော်သူ့ရဲ့သားလေးနှစ်ယောက်အဲ့တော့သူ့ရဲ့သားလေးအငယ်ကောင်လေးက TTPK တင်တဲ့အောင်တက်ပြီးတော့ဘယ်လိုပြောလဲဆိုတော့
ตัวพงเนี่ยแหละมีอยู่มีบ้างตาก้าเลยตาเล็กกูเชิงใกล้เลยด่าเนาะตาใหญ่ไม่รู้ขาเลยยืดเลยด่าพี่เลี้ยบอยู่อ๋อตุ้มยาตะกูไม่ตายบุ๊สเลยตาไม่ทุกเลยเด็กอะไรก็จะรับบ่เนาะดีลูบ่เนาะกายกรรมเนี่ยมันจุลุ่มไปไหมตาวัสดุเนี่ยบ่เนาะมโนกันเนี่ยบ่เนาะใหญ่ไม่สูงอยู่มโนกันเนี่ยจุลุ่มเลยเด็กด้วยตามาอักขุดุพิลาบ้าบ้าสูงตุ้บ้าบ้าแล้วมีบ้าเลยแล้วตุ้บ้าบ้าเลยตาเอ๋ตาก้าบ่เนาะทีกายกรรมเนี่ยมันลุ่มเลยเด็กด้วยตามาอักขุดุมันพิบ้าบุ๊ลูกนั่นคือว่าจะตัวบ้าเลยสูงตาก้าเลยงาบัดตีเราสาวเนี่ยเลยตัวตาทีพี่เกิดบ่เนาะทีนั้นตาเรียกงาบัดตีเราตัวมีสาวเนี่ยไอ้ที่มันตัวทำไมซ่าเนี่ยจีจีเนี่ยทำไมซ่าบ้างล่ะตาเนี่ยโอ้สิ่งด้านเนี่ยซ่าเนี่ยบ่จีจีรู้บ้านเห็นเฉลยส่วนจม้าดูไม่ทำไมเปลี่ยวอะไรด่าวเนาะโอ้ตาจีจีรู้ยันนี่จะมาซ่าบุ๋มลูกถ้าสุดตาจีจีอ่ะสิบแปดที่ละสามนะบ่เนาะอะไรลุงยูรีไม่ทำไมเนี่ยตัวเปลี่ยวอะไรจม้าไม่ว่าอุตายลูกไม่ว่าอุตายบ่เนาะโอ้จีจีอ่ะบ่เนาะยันนี่จะมาซาบิเมจ้าซันจอลีรอซาบาเลยบ่เนาะไอ้ลูกมีเปลี่ยนผีไล่บาเลยอ่ะนะเวจม่าเนาะดาดีคลีฤบ่เนาะโหบลูแลโหตู้ตะลาเลยตม่าบ่เนาะกูเนี่ยตินจ้าหมู่ดีเนี่ยดาลีโหหญ่ไปดาบาพี่รู้สิบ่เนาะจม่ารู้ดีโหดีบีเกบ่เนาะโหเนี่ยโหกูเนี่ยโหดีบีเกลีโหตินยีเนี่ยบ่เนาะจม่ารู้เนี่ยมောင်น้ำมาฤบ่เนาะมောင်น้ำมาฤอ่ะดีโหไปเปล่าจะสู้จ้าบ่เนาะเปล่าเนี่ยเดียวบ่เนาะโอ้เจตนาดีเนี่ยบ่เนาะอาจารย์ปิ้วจ๋าเนี่ยไอ้หลูอาจารย์ปิ้วจ๋าไอ้คํามาจารย์เราอ่ะอ๋อกูยี้ท่าได้ฮะตีนยุ่นๆเนี่ยนี่ตีนยูดิอ๋อดาริยาบ่เนาะเนี่ยเนี่ยผุชะเป็ดสวยสิทธิ์ท่ามาตะคะเลยชิชิอยู่เนาะจารย์เราอ่ะโหบลูบอกเลยเสียยี้ပြောๆท่าได้ฮล่ะโหเนี่ยงาสุดะโลภอ่ะอี้ซုံးมั้ยสุดาโหแซกก็ပြောดาပြောดิโกไรงาตะเกอโหไม่ติบ่าวไอ้โตจารย์เราอ่ะบาเลยสออ๋อจีซางาโหပြောดาสุดะปกโกตัตตวะอยู่ပြီးတော့ชิชิโหตะคะเลยขันซ้าไล่ย่าดาบ่เนาะอ๋อดีโลเว่ပြောเนอ๋อเสียอี้ပြောดุโลอ่ะดีโลเว่ผิดผิดมั้นติสุชิชิงกาเรดีเนกเตเนบ่เนาะอะหลีปอปี้ฉุบมาเวงาก็ပြောดาบ่หมอกตาตูรุนอกกวยกะมุเสดนาลีบ่อ๋อเสดนาเนตูอ่ะดีโลမျိုးပြောดาบาล่ะลูเมียนไลตาเนจม้าเยโลบัดติบ่เนาะดีดอฮนินิโอตะคาเรเสดนาลีเนอซาโทไลตาเสดนาลีอ่ะตะคาเรเป่ตัวเรเสียอี้ပြောเรเนาะจม้าโรอ่ะบาเลอักขุตุกุตุเนเป่ดาโจม้าโรอ่ะโหตะเกบ่เนาะစံပြတဲ့အတွေးခေါ်တွေပေါ့နော်ချက်ချင်းဓာကြီးကိုတိလိုက်ရတဲ့အခါမှာမယုံကြည်နိုင်တယ်လို့မျိုးဖြစ်ကြပါတယ်အဲ့တော့တကယ်ပဲဆရာကြီးပြောတယ်လို့ပေါ့နော်ဘာလဲဆိုတော့ဒီတန်ပြားကိုတွေးမှနော်ခုနကဆရာကြီးမိန့်ရှိသွားပါတယ်တန်ပြားကိုတွေးမှဓာဖြစ်တယ်ဆိုတာမှန်ပါတယ်ကျမတို့ရဲ့မဖြစ်နေတဲ့ဒီလောဘပေါ့နော်လောဘကိုခုနအကုသူကုသူဆိုတဲ့စေနာနဲ့ဖယ်ပယ်လိုက်တဲ့အခါမှာဒီလောဘအကုသူပယ်သွားတာပါပေါ့နော်တကယ်တော့လေဒီဖြစ်နေတဲ့လောဘအကုသူကိုခုနစေတနာสุดเนี่ยกุตุเนี่ยเนาะเผ่ไล่ลูกดาเจตนาบาเลยกุตุผิดตัวอ่ะครับเออดีปอเนาะจมารุดีปกโกตัตวะอยู่ท่าเราเผ่ไล่ไปเซนาลิเนี่ยเมียนไล่แต่คํามาจมารุอ่ะยังกูคาเลยกุโซลูชั่นปอเนาะ DBK มังมาริอ่ะยังแม้ฉิๆคิงๆเปียวๆชินๆเนี่ยจมารุอ่ะเสร็จเล่ด้วยพี่ปอเนาะจมารุเนี่ยตินนั้นอ่องเงินอ่อเนาะคุณน่ะโหส่งแยกพี่แล้วน่ะโหปอเนาะจมารุตินจ้าได้คลีดีเปียงเล่นลาได้ธรรมะอติลีတွေကိုမျှဝေရင်းနဲ့မင်္ဂလာလက်ဖွဲ့ရင်းနဲ့ကျမရဲ့เนาะပြောကြစေမျှဝေချက်ကလေးကိုသုံးသပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်โอเคကျေးဇူးတင်ပါတယ်မမပြည့်စုံเนาะโอเคအဲခုဆက်လက်ပြီးတော့လက်ထောင်လာတာတော့အဲဆရာရွှေထွန်းဖြစ်ပါတယ်ဆရာရွှေထွန်းဒီစားစားတစ်ဖိတ်ခေါ်ပြလေအနန္တဘာဒါမေးစင်ရမင်္ဂလာပါဗျာကျွန်တော်ကတော့ချီးကျူးချင်တာကချီးကျူးပြီးတော့လက်ပွဲချင်တာပါဟုတ်ပါဘူးဆရာဒီကလာမောင်နှံနှစ်တွဲပေါ့เนาะဒါတည်းမကပါဘူးဒီဓမ္မပြုကင်းတဏ္ဍမှုမမတော်မဆန်တဲ့တစ်ဖွဲ့လုံးပေါ့နော်တကယ်ကိုဒီဆရာရဲ့ရွေချက်တစ်ခုဖြစ်တဲ့မျိုးဆက်သစ်အမွေပေးဖို့ဆိုတာလေကပြင်ပြင်ဖြစ်ပေါ်လာတာပေါ့နော်ဒါကဒီတဲ့မျိုးဆက်သစ်ဆရာလည်းမရှိတော့ဘူးပေါ့နော်ဟိုကလေးလေးရဲ့စာပြီးတော့ကျွန်တော်တို့ကတော့အရင်ဒီမှာပရာသုံးထုတ်တာကတော့ဝိသနာပြုကင်းမန်းလေးမှာကျတော့ဝိသနာခြေခံတင်နှန်းဆိုတော့ဆရခဲ့ပါသေးတယ်ဒါပေမဲ့ဒီလိုအများကြီးမပေးနိုင်ပါဘူးကျွန်တော်တို့ကဒီမှာလူ50လောက်မလေးမှာလည်းဟိုအများကြီးမပေးနိုင်ဘူးပေါ့နော်ဟိုဘယ်လိုတော့စခဲ့ကြပြီဗျာမျိုးဆက်သစ်အမွေပေးတာဆိုတော့ဒီမင်္ဂလာဆိုတာကလည်းဒီမြတ်စွာဘုရားကိုယ်တိုင်ဟောရတာ38ပြာမင်္ဂလာတစ်ခုတကလောကီမင်္ဂလာလည်းတကဆက်တစ်ခုဆိုတော့တသက်ရှိသေးတယ်ဆိုတော့အာမမဘာဝဝိယဟာတို့ဒီနေပြလေလပြတဲ့မင်္ဂလာတို့ဘာလို့ပေါ့လေဆိုတော့လောကီမင်္ဂလာ72ပါးလည်းရှိတာ
าบอกว่าดินยาเราถูกเมลาชีเรนเนลีบาเว่บาสรอเมลามาวนานกว่าเลยจะดีสิกูยังลุยดีเดียเมลาชีเด็กขาจาโรเสียบอกว่ากูเลยกับยาลีเลยบ่เนาะเราบาสรอนามเมลาสรอดีแต่มาบอกว่ายาวเดียเสียเสียมาดีกว่าเนาะเราบาสรอสงอะกูยังกูเป็นชินีปีอะสรอชิจูบกันบาสรอแต่ป้ามาเที่ยวแล้วเป็นน่าอะไรตัวนี้กูนะกูกูเนี่ยเนี่ยเจ้าหนุ่มเยอะเลยบ่แล้วก็มาดีบ่โอ้ป้าพี่ด้วยมึงอะไรอยู่ในใจอะไรสิ่งที่ตัวไอ้ปะนะแล้วสรุปโอ้ตัวกูจูมีอาบอะไรฉันรู้ด้วยพี่ผมสุนีเนี่ยทำไมรู้ด้วยกันเลยที่ลุงมือเลี้ยงยาปะนะไอ้ตัวเลยมันตาบ่เลยสรุปโอ้สั่งเลยพี่ด้วยกูเลยไปคุ้นเสียกับพี่น้องมาสรุปเอาเมียออกมาบ่ดิจูกูอยู่บ้านเลยพี่จะจันทร์เล็บกวาดกันเลยพี่จะมาเลยเจสุติมาเลยโอเคว่าเสียเจสุติมาไอติมาเลยเสียชุดนึงโอ้โหท่าอยู่โอ้โหแต่มาพี่ยังมีด้านฮัลโหลอ่ะเจสุติมาเลยเสียชีวิตเจสุติเสียชีวิตโอเคแล้วเล่าท่านอะไรรอเสียมาลิซิมอ่ะจะมาเลยโอเคมาลิจะไปบ้านเนี่ยเอว่าเสียอีนี่ตัวเสียสมามีอารมณ์น่าท่องดีใจแต่มาไม่สวยงามอารมณ์มีมาบ้างสมมติเราว่าที่ recently อะไรปะเนาะรับเพลย์บอร์ดที่ทำมาพิวกันอะไรรับเพลย์กูเหงาวิจนาบ้าที่อัปเปอร์เซนต์ตรงอ่ะแต่มีเรื่องเดียวกันในปีรอปะเนาะตัวจังมาเลยปุ่มมีเปลี่ยนเวทีชีเอคามาปะเนาะแต่มีบางปุ่มนี้พิมเลยสุดตู้นั่งลงได้เลยสิ่งเหมือนตัวอะไรปะเนาะแต่ที่รอบอ่ะโดดมหาบอลีที่อยู่เลยเนี่ยน่าเลยพิมตัวโดดจีเอจ้าจีสุดปุ่มมีเรื่องจังกูพิมพ์ยาไปจบยาบีเลยค่ะมารอที่เสียอีกแบบยาลีบ่เนาะมิงลาบากับยาลีอยู่ยุสุบยาบาร์เลยแต่เสียเสียมาเลยอารมณ์กันเลยตัวเอเยลีเนี่ยน่าเลยบีรอบ่เนาะที่กับยาลียุสุบยาบีรอบยังไม่หุ่นเนี่ยค่ะมาลีที่ปัตมาสุลียาชีเลยฮาลีรับเพลียวเลยลีอารมณ์กูเหงาวิจนาวาเช่สมมติอารมณ์บ่เนาะที่ปัตมาทารียาเลยยังกูมิงลาชีบาร์เลยทีนี้เสียกูซายโนเสียมานาวเสียนิ่งจ้ะเสียมาเลบโนอารมณ์พี่ว่าอะไรเลยยินเสียงวิ่งไปดีทารีอันนี้เลยโอ้มิงลาลีพี่นี่เลยสุดเลยฮาลีเนี่ยอันนี้เลยมิงลาสังจาวามะลูกพี่ยินเนี่ยนี่ก็ชอบไปเช่นเจสุจิมาเลยโอเคเจสุจิมาเลยทำไมเดี๋ยวเล็บเฟลีวะโอเคเจสุจิมาเลยนั่นแล้วทางนั้นอะไรเซมัสชูบิสูบจะไปเลยโอเคอันนี้เราพี่เราพูดว่าโอเคอารมณ์เจสุติมาเลยนิงลามาเมลีเดียวชิจูจินาบ้าจังมาเลยสยามัดยาวบาร์เลยจังเนี่ยตัวลีเดียร์เราเงยบีโรโอบีโรเลยย่อสูนัยจ้าเลยตัวซาลูจาราบ้าจังมาเราตลาเราเน่าจ้าบีมาวินเนี่ยขาจ้าเราชิจูตาตาลีดีพี่โอเนี่ยเราจังมาเสกเทมาลีโอเอลเราพี่โอมาลาบ่เนาะจังมาเนี่ยเราชิจูมาพี่โอเดาพวกเลี้ยเลยชิจูมาพี่โอเดาพวกเนาะแม่ลีปัจจุบันเราลูลูลาบ่เนาะมานาเดียร์ราบ้าเราจะเส้นอะไรได้กันบ้างโอ้ก็สก้าเอาจริงชูจูตาตาพี่ว่าเลยว่าดิคลีบีอะไรดิชูจูตาตาพี่ว่าเราเราส่งคลับที่พี่ตัวเลยส่วนเนี่ยคลีบีไอ้ที่บ้านเสียเป็นมาเป็นพี่ว่าเราตุ๊ดมีเลียเลยไอ้เราไปไอ้มาเช่าพี่ว่านี่เด้อเลยเสียมาเลยลีดังกูจูโคบีอ๋อเลยสุดเลยโอ้ทารีเนี่ยน้าวเป็นตัวจ่าเลยปนะแต่แกว่าจะมาเรามาหน้าจ่ายเลยดีเด้อน้าวจะเล่ามาเชิญท้าบ่าวตุ๊ดยังไม่ได้เลยอยู่ที่พี่บีเนี่ยจ้าจ้าเลยเดินบีเดินมาจะมาเราเนื่องteachers ว่าเราเกลี่ยสนุกเวลีบอกที่แบกลีบยันดาวเนี่ยยันดาวเนี่ยขาจะเรามาพอตัวกูปีที่พี่โดมาเลยจะมาเลยเป่าอินคุยมาเราง่ายเลยวันต่อมาเลยเสร็จเลยจูซาบานเนี่ยดีเทลเลยก้าวลงไปเนี่ยจะมาเราคุณ level 2เล่นดูนี่บาบีแต่พี่แม่ level 1โอเล่แล้วเช่าเลยว่าบาเม่นักเรียนดูที่เดียวเนี่ยนักขอไปย่อเลยเอาสุดอ๋อจะมาเราเดินลงมาเนี่ยมาตั้งในงานลงมาจะมาเนี่ยเสียมาเนี่ยถ้าเราเราสุดอ๋อมาตั้งในงานลงมาคลีดอารมณ์ดีเชียงคายเอาลูกตัวลูกเชียงเนาะจะมาเราได้มีด้วยใช่ปุ๊ยยามชิโร่นากะไหนกันดอยพี่ตัวมาบ่เนาะเก้าโมงเนี่ยนากะไหนกันดอยที่ชาวนี้จะได้อาป่าวงานเลยลูกซาบาร์เนี่ยจะเอางานเป็นงานที่จะเสียเอาเลยที่สุดยัยเกี่ยมาเลยมาเราอารมณ์ชูซาบาร์เนี่ยติดเลี้ยวเลยมิงลาแล้วพ่อเลี้ยปีดาวจะมาเราเลยมิงลาแล้วพ่อเลี้ยได้ยานีบาร์เลยที่สุดมิงลาสาวว่าบาร์เลยใช่ที่สุดเกี่ยมาเลยโอเคที่สุดเกี่ยมาเลยสมาชิกผู้สูงอายุโอเคเราเล่าท่านนั้นแล้วมันเนี่ยอุปบาร์เลยคุณเนี่ยมันเนี่ยมาแอมบูเลนต์เราบีรอบเดียวไม่บาร์โอเคจะมาเนี่ยอุปบาร์แล้วจะมาแล้วจะมาเลยอุปต้องเชื่อเราแต่ในนี้เรียนดีหรอแล้วไปสิโอเคมาเลยนะอุปบาร์จะมาเลยจะมาอุปบาร์เลยก่อนเนาะเออบางคนเนี่ยสุดสุดคงไม่ได้เยอะอ่ะแต่มามีได้เยอะอะไรแต่มาขาดตัวน้าวเงินทองคงไม่ได้
จะรู้สึกยังไงบ้างเนาะแต่ในจมารีผู้ผู้ประพาร์ติสิเพชันนี่ตัวพี่ก็ชิดตัวเองนะบ้างเนาะจมาร์โยบายสะสมนี่บ้างเนาะไอ้ข้าจะรู้จมาร์ไปรู้ตัวลูกเจนเดรสตัวเช่นมาจังหวะนี้ว่าตั้งแต่ยังโตยาวหาโตเร็วกว่าเลยโตได้กว่าข้าจะมีวิญญาณยังไม่รู้ไปดูใครเลยแค่เช่นไปเลยเช่นเออมีปูซาเยอะหลังเลยอ่ะฮะดูว่าผลลัพธ์อะไรตาบอดมาเยอะไปเนี่ยแค่น้องก็ไอ้นี่ก็ผลลัพธ์เลยบ้าจังอันนี้ลดขนาดเลยไอ้น้องก็ไอ้ตาผลลัพธ์มาเลยบ้าจังลดขนาดเลยตู้ตู้เนี่ยจะยังนี่ดีกว่าเนาะไอ้ลูกเลี้ยงปูนี่ก็ขนาดยัดใส่มาเยอะมากไอ้เราพี่ต้องยอมพี่ตัวต้องพี่บอก it's enough ก่อนเนาะไอ้พี่ก็เช่นก็เออเขาเป็นเมนูเรียกว่าอะไรมาเนี่ยทำไมถึงแก่ปงเนี่ยหรอดูกล้วยสิเสียมาสักวันเออปงตัวมาต้องเชื่อเราตัวแยกตัวอีกต่างหากเราเชื่อหน้าบ่เนาะแต่สุดรู้ดีฮะแต่ข้าวหุ่นเยอะเช่นนั้นใส่ดีเนี่ยอะไรโอเคเนาะแต่เราอยู่เลยมาแล้วพูดยังไงเราแล้วพูดจะคุยอะไรบ้างเลยส่วน the way of asking questions ก่อนเนาะแล้วก็เช่นที่เราปงมีอะไรที่ว่าดีตัวเช่นนี่ก็มีหรอนี่ก็ไม่เหมือนสุดเลยใช่ไหมนี่แม่เนาะไอ้ตาหน้าเราเนาะอารมณ์เนี่ยเที่ยวเที่ยวกูเราไม่มาเนาะไอ้รู้จักว่าไอ้สุดสุดโอ้หน้าทำเพราะว่าเมาหนี้เย่พิวพิวเย่หนี้เย่เต้ายาวกูไม่เหมือนแต่ตาหน้าไอ้เต้ายาวเป้ตัวเส้นยาวตัวเนี่ยหน้าทำแต่เนี่ยรู้เรื่องเราเราเนี่ยไม่ใส่เราเราเนี่ยมาเบาสุดเลยเช่นเราเด็ดเราจะมามีเลยอ่ะตัดรูปมีมาคู่มีมาพอคุณเล่าเลยอ่ะจะมาช่วยมาช่วยอ๋อดีรู้ยังมีไหมเนาะคือตามมาบอกนะแกจะเป็นมาเลยthe way of asking question จะมาพาเลยเนาะแต่พี่รู้จริงตุ๊กอารมณ์อารมณ์น่าทำดีก็ตุ๊กอ่ะน่าทำได้เจ็บเล็กเจ็บตัวแล้วคู่มาเลยมีแต่ข้าใจเลยอ่ะมีดีก็แค่ตาดีมีไหมแต่พี่รู้จริงยังทำได้ดีมีอ่ะไหมเขาเชื่อมาเลยโน้อันนี้เลยผมมาที่นี่เจตนาเต็มเลยไอ้ที่เราเนี่ยพัฒน์เลยตัวที่เราเรียนอยู่เนาะไอ้อะไรเนี่ยเพียงพี่ก็ชงงพี่ก็มีได้ก็เก่าเหมือนจะทำอะไรเจ้าเด็กเขาพี่เชื่อมาลูกมีต้องบอกเราเต็มแม่สารนับบอกเราเก่งพี่ก็เราจะบอกว่าไอ้นี่เนาะพ่อเรียกพ่อเรียกเจ็บเรียกมีมีเรียกไอ้ลูกเนี่ยพัฒน์เด็กคนนี้เรียกจำบูราคุณดูย้อนเลยเนาะเออคือสิขนาดเลยซึ่งอะไรเนาะสิขนาดเลยใจฉันว่าจะมีเลยสิคุณว่าดูซึ่งทำไมแต่พี่ว่าซึ่งทำไมจะมาคุณว่าเดี๋ยวเราอยู่ที่บ้านเออที่ต้องดูก่อนเนาะซึ่งนั่นแหละซึ่งนี่เนี่ยใส่หน้าดีกว่าเนาะเอ้าเดี๋ยวยกย้ายอะไรโอเคเจสุไม่ได้มาเลยเจสุไม่ได้มาကျွန်တော်တို့မတရားပါတယ်เนาะဒါလေးလည်းကျွန်တော်တို့ပြင်ပြီးတော့အကောင်းဆုံးဖြစ်အောင်ဆောင်ရွက်တော့ပါမယ်။ဒီလိုလည်းဒီလိုမျိုးကောင်းကောင်းကြည့်ရှုမှုပါလေ။နော်ပြီးတဲ့အတွက်လည်းကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါမယ်။အဲ့တော့ဟိုလက်ထောက်နားတာတော့မရှိတော့ဘူး။ပြီးတော့ကျတော့ကျွန်တော်တို့ဒီအချိန်နဲ့စိတ်ပြီးဖြစ်တဲ့အတွက်ဒါကျွန်တော်တို့ဒီတရားပွဲလေးဟိုပိတ်သိမ်းတော့မှာဖြစ်ပါတယ်။ဒါမှမဟုတ်ပိတ်သိမ်းခင်မှာကျွန်တော်လူရှင်အဲဒီဆက်ဆက်ရှုတော့ဟိုဟာရှိတယ်ရှိပါလားเนาะကျွန်တော်ပထမဆုံးပင်စာရိတ်တာလက်စက်မီအလူရှင်တွေဖတ်ကြပါမယ်နော်ကျွန်တော်ဒီပင်စာဥချွေမှုဥက္ကဋ္ဌပါနော်မတ်တက်ကငွေလိုတယ်ပြောတဲ့နောက်မှာပဲလူတွေကတပတ်တွင်းမှာအများကြီးတက်လာတာတွေ့ရပါမှန်တာပေါ့မှာပထမဆုံးလူတာကတော့ဦးအေးမောင်ဒေါ်နေနေသားကိုအောင်လင်းအေးမိသားစုစိန်စုစိန်တဲ့ကနေပြီးတော့နှစ်သိန်းကျက်လူပါရမှာဒေါက်တာဖြိုးစောကိုဒေါက်တာရင်မွန်တို့ကလည်းမင်းလားနှစ်ပတ်လည်းအလူအနေနဲ့တစ်သိန်းကျက်လူရမှာဒေါက်တာကြည်စုရောတီတာရေရန်ကုန်မြို့ကလည်းတသိန်းကျက်လူတန်းပါတယ်။ကိုညံလင်းပေမန္တလေးတမလန်ကလည်းတသိန်းကျက်လူတန်းပါတယ်။မချယ်ရီကိုမန္တလေးတမလန်ကလည်းတသိန်းကျက်လူတန်းပါတယ်။ဆက်လက်ပြီးတော့မဆန်တို့ကတည်ယူတော့ဆွဒီတက်စမီပရိသတ်မင်းတပင်ကို3သိန်းလုံးလူတာပေါ့နော်။မတန်အလူကနာလေးတဲ့အများကြီးပါ။မိခင်ကြီးဒေါက်ခင်စိန်ပူထားပြီးတော့ဥက္ကမောင်ကြီးတဆန်သလမိသားစုမှ3သိန်းကျက်ပရိသတ်မင်းတပင်အတွက်ပေါ့နော်။တွန်းရွှေဒေါ်လရင်ဝင်းright ism ပိသားစုပိသားမင်း3မိနစ်တော့ကိုသိမ့်ချက်ပါဦးမျိုးလင်းတော့စုံနန္ဒာဦးမ
ูโรมามามิดาจูอาปีเดียวเป็นนับเป็นชาวเดนจามาฮะเกนีอูตาจอพามากาจูเนปีนี้เด็กตัวเปลืองเงินเสนบียูซียูซูบีโรอุตเตนโซจันอุตเตนซันจอทอมเมมิวส์โซนยอจะไปสมิดาจูอาปีเดียวเป็นเด็กต้องเดินจันดูแลน้าบาร์เอสเลบีโรจันโรเอแต่มาพอ new generation level 2ทีนั้นดูทีนั้นได้สุดพอมีรอเลยเอสเอ็มลูกเด็กก็คู่เดินเจ้ายังคงทำมาอุ่นเด็กก็สั่งเลี้ยงติดต่อจันทร์นะครับสลับไปอู่เว้นไหนดมีมีแต่เช้าเนี่ยพี่เมื่อหลังนี้ไปเลยด้วยสังเกตุตอนนั้นเราเนี่ยเสร็จมาวันนั้นด้วยแต่เช้าเนี่ยพี่ด้วยทำมาอุ่นเด็กก็ต้องเดินเจ้าเนี่ยเสร็จตอนนั้นเราเนี่ยเสร็จมาใจเอามาดมีมีเนี่ยสูงมีนี่เต็งจะรู้ได้ไหมสลับไปเนาะวิกิยิทุกข์เห็นเด่นแต่ถ้าเสียตลอดนั่นเราเนี่ยเสร็จเต็มอ่ะสตุลาบีจีซูวีเนาะตมีตัวเอเวนถ้าเป็นมันสิ่งที่หลายตายานี่ตัวมันยังคงทำมันได้ตัวเต็งจะรู้ได้ไหมเนี่ยยังคงมีมีอะไรกูมันนี่แหละกูไม่สู้มั้งไม่เข้าวันไลน์ตามมีก้อนมันด้วยอะไรยังคงทำมันได้งาเต็งจะงาเต็งจะสู้มีนี่แหละงาเต็งจะรู้ได้ไหมเนี่ยฉะนั้นยังคงทำมันแล้วล่าสุดจีเอพีตัวมีมีเองอ่ะจันทร์สาดตัดติ้งนั่นต้องเจ้ามาดูวันนู้นเซลล่าตัดติ้งจะรู้จักมาเลยอารมณ์ตาลุกคนนี้จะไปสกันเนี่ยทีนี้ธรรมะสกาวันลีพี่เต๋ธรรมะพี่กี้มาวันนี้ไหมมิงลาสาวเนี่ยไม่สุดเลยธรรมะสกาวันลีมาอุสังสุนิพราบาร์เนาะมาธรรมะสวัสดิการทศเสียใจแต่อุสุนิเนี่ยดีกว่าแพเนลิสต์เนี่ยพี่จ๋าเนาะกูยินดีดูมาเว้นเลยเอากูใส่เสื้อเวทแล้วนั่นนู่นเนี่ยดีกว่าที่ป่าวันสุนิจ้าเดินเสียมาดีดีเสียมานี่มาด้วยๆเราเข้มยงเซนเสียชูทงเสียมาลิซิมอเสียมาชูบิสูดมยมยาอุดอป่าวันนรูโฮสเดนิพี่จ๋าเลยแต่แม่โมโมไคกูต้องเซนนู่นเนี่ยดีกว่าแม่ต้องเซนอูกูฟิลเล่ซาเดโฮสป่าวนู่นเลยแต่จริงๆทูเบติชิป่าจังพี่จ๋าดูบาร์เลยทีนี้สกาวันลีกูแต่จันรูพุทธตาเนี่ยสี่เดือนติดถือต้องยังยิ่งสูบีด้วยไปเต็งจ้าบ้างพุทธตาเนี่ยสี่เดือนติดถือพุทธตาเนี่ยสี่เดือนติดถือพุทธตาเนี่ยสี่เดือนติดถืออาตุอาตุอาตุนั่นกูมอง